ားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဆရာအောင်သိရဲ့အနာဂတ်ကိုမကြောက်နဲ့ဆိုတဲ့စာအုပ်လေးကိုဖတ်ပြသွားမှာဖြစ်ပါလိမ့်ခင်ဗျာအနာဂတ်ကိုမကြောက်နဲ့ကုသိုလ်ကံဆောင်မလို့ထောင်ကြကျွန်တော်အကြောင်းကိုတူတူပဲပြောလိုက်ရပါအောင်မြည်ကျွန်တော်ဖခင်ကဒုဗမာစီယုံးဝင်တခင်ညီမောင်းနဲ့ကျွန်စာကျွန်မာကြီးဆိုတဲ့အတန်တွေမုံမုံနေချိန်မှာကျွန်တော်ကစတုဒ္ဒရန်အောင်လာခဲ့သည်ကျွန်တော်တို့ခေတ်ကတမ်းမြင့်ကျောင်း၃မျိုးရှိသည်မြန်မာစာမအပကျန်ပါတာအလုံးကိုအင်္ဂလိပ်လိုကြီးတင်သောမစ်ရှင်ကျောင်းကြီးများကဲ့သို့သောအင်္ဂလိပ်ကျောင်းအင်္ဂလိပ်မြန်မာနှစ်ဘာသာသင်အထက်တန်းကျောင်းအလုံးကိုမြန်မာလိုကြီးတင်ရသောတိုင်းရင်းမြန်မာအထက်တန်းကျောင်းဤ၃မျိုးတွင်ကျွန်တော်အဖေတခင်ညီမောင်ကကျွန်တော်ကိုမြန်မာအထက်တန်းကျောင်းတွင်သာထားခဲ့သည်တခင်စိတ်ကြောင့်လည်းဖြစ်နိုင်သည်အင်္ဂလိပ်မြန်မာနှစ်ဘာသာသင်ကျောင်းကျွန်တော်တို့မြို့အခေါ်အင်္ဂလိပ်ကျောင်းကငွေကုန်ကြေးကျအတန်ငယ်ပိုများသောကြောင့်အင်္ဂလိပ်စီပွားရေးကြနေချိန်မှလည်းဖြစ်ကောင်းဖြစ်လိမ့်မည်။တိုင်းမြန်မာထက်တန်းကျောင်းတွင်အင်္ဂလိပ်စာကိုပိုပါလာအဖြစ်သင်ချင်းသင်မသင်ချင်းနေသင်ပေးနေသော ABC ဘာသာလောက်နံမည်ဖတ်တတ်လောက်ကိုတော့တက်ခဲ့ပါသည်။ကျွန်တော်တက်ခဲ့သောအင်္ဂလိပ်စာအခြေခံလောက်ကိုစာဖတ်သူသိထားအောင်ပြောလိုက်ပါဦးမည်။ He, She ဆိုတာမျိုးတွေလောက်ကိုကျွန်တော်သိနေသည်။သို့သော Do, Does စသည်တို့ကိုဘယ်သို့ဘယ်နေရာမျိုးတွင်သုံးရသည်ကိုကျွန်တော်လုံးဝမခွဲခြားတက်ခဲ့။အတွေ့အကြုံအမှတ်အသားလေးတွေကြောင့်မြင်းကြောင်ကျွက်ငှက်စသည့်စကားလုံးများလောက်ကိုတော့အင်္ဂလိပ်လိုသိနေသည်ဆိုပါစို့ကျွန်တော်အင်္ဂလိပ်စာအခြေခံကထိုများသာဖြစ်သည်စစ်ကြီးပြီးတော့ထိုစဉ်ကတက်ကြွသောလူငယ်တိုင်းလွတ်လပ်ရေးလှုပ်ရှားမှုကြီးတွင်ပါဝင်ခဲ့ကြသည့်အတိုင်းတက်ကြွသောမောင်သင်းသည်လည်းပြည်သူရဲဘော်အောင်သင်းဖြစ်သွားပါလေလို့သည်နောက်တော့ပါတီဝင်စည်းရုံးရေးတွေဝင်လာသည်တွင်ဆိုရှယ်လစ်ပါတီဝင်ဖြစ်သွားလေသည်ဒီခါကြတော့မှအင်္ဂလိပ်စာတက်လိုက်ခြင်းဒီမှာဖြစ်ဖြစ်လူနေတော်သည်သို့တော့လူပြိုရွယ်လဲရောက်နေနိုင်ငံရေးနဲ့လဲရောက်နေဘလို့လုတ်ပြီးတင်းနေနိုင်တော့မှလဲဒီတိုင်းပဲမျောပါနေရတော်သည်မမီတာလေးတစ်ခုကိုပြောလိုက်ပါအောင်မည်နောက်ပိုင်းမှာရန်ကုန်ဘက်နိုင်ငံရေးတင်းနှံတွေပါရင်တက်ရောက်လာတော့တက္ကသိုလ်ကိုမြင်တိုင်းတက္ကသိုလ်ကျောင်းသားတွေကိုတွေ့လိုက်တိုင်းဆရာငယ်ချင်းဝမ်းနဲ့ကြည်ခွဲချင်းဖြစ်ခဲ့မိသည်1949လောက်တွင်ပြည်တွင်းတောင်းကျမ်းမှုကြီးအချိန်ဟုမြင်လာတော့ကျွန်တော်ကတရက်မျိုးတွင်ခရိုင်စည်းရုံးရေးမှုအဖြစ်ရောက်နေသည်တရက်ကိုရောင်စုံတပုံတွေကတင်ပိုက်တော့ကျွန်တော်စာတီတောင်တွင်းကြီးတို့ပြန်လာခဲ့သည်အမှန်ကရန်ကုန်ဘက်ကိုဆင်းလိုက်လျင်ကျွန်တော်ကောင်းကောင်းကြီးလွတ်နိုင်ကြောင်းကျွန်တော်သိသည်သို့သောကျွန်တော်နိုင်ငံရေးကိုစိတ်ပြည့်နေပြီလွတ်လပ်ရေးလှုပ်ရှားမှုတွင်ပါဝင်ရင်းခရိုင်ကရန်ပါတီနိုင်ငံရေးကြီးရဲ့ထဲရောက်သွားသည့်အဖြစ်မှယုံထွက်ခြင်းပြီးထို့ကြောင့်တောင်တွင်းကြီးတို့ပြန်လာခဲ့ခြင်းဖြစ်သည်ဒီကကတောင်တွင်းကြီးမျိုးကိုရဲဘော်ဖြူများကတင်ပိုက်ထားသည်ကျွန်တော်တို့ကိုလည်းဘာမှအနောက်ရှေ့မှာပြပါလွတ်လပ်စွာနေခွင့်ရပါလိမ့်နောက်ပိုင်းတွင်တော့သူတို့စစ်စင်ရေးနိုင်ငံရေးအခြေအနေပြောင်းလာရလာမသိကျွန်တော်တို့ကိုခဏလောက်လိုက်ခဲ့ပါဟုပြောပြီးလင်ဖမ်းပြီးထောင်ထဲထည့်လိုက်ပါတော့သည်ကျွန်တော်တို့ဆိုဒီမှာအားလုံး၈ယောက်ဖြစ်သည်ဂျန်လူများကိုစည်ရင်ထိုးပြမနေတော့ပါကျွန်တော်ဘဝအတွက်ကျလက်ပြောင်းကြီးကိုဖြစ်သွားစေသည့်တောင်တွင်းကြီးတခင်ကျော်စိန်မှာဒူဖမ်းခံရပြီးထောင်ထဲပါလာခြင်းဖြစ်ပါသည်ပထမတော့ကျွန်တော်တို့လည်းလက်ဖြန့်တစ်ပတ်ပဲပြန်လွတ်တော်မလို့လို့ထင်စားမိကြသည်နောက်တော့မမျောလင်းတော့ပါဒီလိုနဲ့ထောင်ထဲတွင်အင်္ဂလိပ်စာကိုသခင်ကျော်စိန်ထံမှသင်ပြရပါတော့သည်သခင်ကျော်စိန်ကစိတ်မဖြစ်မိကပင်ဆယ်တန်းအောင်လာခဲ့ပြီးစာဖတ်လဲဝါသနာပါလီတော့ဘုသူဒ္ဓအတွေ့အခေါ်အလွန်ပြည့်စုံသူဖြစ်သည်သူတင် जा ပေးသည်များကိုကျွန်တော်ကလည်းစူးစမ်းပန်းစားမှတ်ယူသည်တခုရှိသည်ကထောင်ထဲတွင်ဆရာတစ်ဘက်မခွဲမခွာဒူနေရသည်ဖြစ်လေတော့မေးစရာရှိရင်လှမ်းမေးလိုက်ရုံပဲဖြစ်သည်ပြင်မှာဘဲယူရှင်ဆရာနှင့်တင်းတင်းမရနိုင်သောအခွင့်အရေးကြီးကိုရနိုင်သည်ဟုဆိုနိုင်သည်အပြင်တွင်ဖြစ်နေသောနိုင်ငံရေးစစ်ရေးအခြေအနေအရကျွန်တော်တို့မှလည်းမကွေးထောင်ပြီးထောင်တရက်ထောင်စသည့်အားဖြင့်မကြာခဏပြောင်းရပါသည်အချို့နေရာများတွင်အခြေအနေအရစာတင်ခွင့်မရပါသို့တော်လည်းစာတင်ခွင့်ကလေးနည်းနည်းရလိုက်သည့်ကျွန်တော်ကသိယူခဲ့ပါသည်ဤသို့နှင့်ထောင်ထဲတွင်9လခန့်နေခဲ့ရာ4လလောက်ခေါင်းဆောင်တင်ခွင့်ရခဲ့ပါသည်ကျွန်တော်လည်းဆယ်တန်းပြထန်းစာလောက်ကိုလွယ်လွယ်ကူကူဖတ်နိုင်သည့်အခြေထည်အောင်ရောက်သွားခဲ့သည်ထောင်ပြင်ရောက်လာတော့အင်္ဂလိပ်သတင်းစာတွေကိုအကြောင်းအရာအလျောက်တော်ကြီးဖတ်နိုင်လာကြအောင်တွေ့ရပါသည်ကျွန်တော်နဲ့ထောင်နေဘက်များကဤမြလောက်သောအချိန်ကလေးတွင်ဤမြလောက်တက်မြောက်သွားသည်ကိုတန့်တော်ပြောကြပါသည်စင်စစ်ကျွန်တော်ကညံကောင်းလို့မဟုတ်ပါချောင်းနေသောစိတ်နှင့်ဆန္ဒပြင်းစွာကြိုးစားခြင်းထောင်ထဲတွင်ထက်ထားလိုက်သောကြောင့်အခြားထွေထွေရရဘာကိစ္စမှမရှိဘဲအချိန်ပြည့်လုံနေနိုင်ခြင်းစသည်တို့ကြောင့်ဤမြမြန်မြန်တက်မြောက်ခဲ့ခြင်းဖြစ်ပါသည်ထို့နောက်ကျွန်တော်ဆယ်ရန်အောင်တက္ကသိုလ်ရောက်မာဝိဇာအောင်တက္ကသိုလ်မှာဆရာဖြစ်နောက်ပြီးစာရေးဆရာဖြစ်1949ခုကရဲဘော်ဖြူတို့ဤဖန်ဆီးခြင်းကိုသာမခံခဲ့ရရင်
ကျွန်တော်ဒီအဖြစ်မျိုးဒီအဆင့်မျိုးကိုရောက်မလာနိုင်ဟုကျွန်တော်မကြခဏတွေးမိပါသည်ထို့ကြောင့်ကုသိုလ်ကံဆောင်မလို့ထောင်ကြားဟုဆိုလိုက်ရခြင်းဖြစ်ပါသည်ဘေဒင်သဘောနဲ့သာပြောလိုက်ရမည်ဆိုလျှင်ဇာတာညှိုးကျမဆိုးခိုက်မှုထိတ်ခတ်ကြိုးချီအချုပ်အနှောင်ခံရသည်ဟုဆိုရပါတော့မည်တေယုခွာစာကြီးကျွန်တော်မှတ်သားဘူးသောတေယုပညာရှိကြီးလင်းယူတန်ဤပုံရင်ကလေးတစ်ခုကိုထည့်ရေးပေးရပါဦးမည်။တခါကရွာလေးတစ်ခုတွင်တရုတ်ဘူကြီးသားဖားနှစ်ယောက်ရှိကြသည်။သူတို့ကမြင်းမွေးသည်။တနေ့တွင်တော့မြင်းနှကောင်ပြောက်သွားသည်။အိမ်ကြီးချင်းတွေကတရုတ်ကြီးကိုတနာကြသည်။စိတ်မကောင်းပါဘူးဗျာ။ခမရကန်ဆိုးရှာတယ်။ဘာဖြစ်လို့ကန်ဆိုးတယ်ပြောတာလဲဗျာ။ခမရမှာမြင်းနှကောင်ပြောက်သွားတယ်မဟုတ်လား။မြင်းနှကောင်ပြောက်သွားတာနဲ့ကန်ဆိုးတယ်လို့ခမရဘာကြောင့်ပြောနိုင်တယ်လဲ။ဤသို့လေလုံးလက်ချာပတ်လိုက်နေလေတော့အိမ်ကြီးချင်းတွေကလည်းကွာစာကြီးဆိုပြီးဘာမှဆက်မပြောကြတော့ဒီလိုနဲ့တပတ်ဆက်ရဲ့လောက်ကြတော့မြင်းဆိုဒီမှာအဖော်ခင်တတ်သည့်တရားဖြစ်ကြသည့်အတိုင်းပျောက်သွားသောမြင်းပြန်ရောက်လာသည်ရောက်လာတော့တကောင်တည်းမဟုတ်မြင်းရင်းတကောင်မှပူပါလာသေးသည်ဒီတော့အိန္ဒိချင်းများကခမရကန်ကောင်းတယ်ဗျာဘာဖြစ်လို့လဲခမရမှမြင်းတကောင်တိုးလာတယ်လေမြင်းတကောင်တိုးလာနဲ့ကန်ကောင်းတယ်လို့ဘာကြောင့်ပြောတာလဲရှင်းဤတိုင်းပဲကွာစာကြီးကိုဆက်မပြောတော့ဒီလိုနဲ့နောက်နေ့ရောက်လာတော့မြင်းရင်းကိုသားဖြစ်သူကစီကောင်းခြင်းဟာမြင်းဘော်ကလင်းကြပြီးခြေချိုးသွားသည်နှင့်ခြေတော့ကလေးထွက်နေဖြစ်သွားရှာသည်အင်းကြီးချင်းများကစိတ်မကောင်းကြခမရကန်ဆိုးတယ်ဗျာဘာဖြစ်လို့လဲခမရမှဒီသားတယောက်ပဲရှိတာခြေချိုးသွားတာကိုကျုပ်သားခြေချိုးတာနဲ့ကန်ဆိုးတယ်လို့ဘာကြောင့်ပြောနိုင်တယ်လဲရှင်ကြီးတိုင်းကွာစာကြီးကိုဆက်ပြီးဘာမှမပြောကြတော့ရှိဒီလိုနဲ့တနေ့တော့ပြည်내ချင်းစစ်ဖြစ်ကြရာပြည်내ဧကရကတနေ့လုံးရှိရဲအောင်တမန်သူလူငယ်မှန်သမျှစစ်ထဲလိုက်ရမည်အမိန်ထုတ်ပြန်ခေါင်းငင်သွားရာသူသားကလေးတယောက်သာခြေတော့ထွန်းနေဖြစ်နေသောကြောင့်ချမ်းသာရခဲ့သည်ဒီတော့အိန္ဒိချင်းတွေကတေယုကြီးကံကောင်းတယ်လင်းတန်ကကံဆိုးသည်ကံကောင်းသည်ဆိုသောအချက်မျိုးကိုများသောအားဖြင့်အချိန်ကဆုံးဖြတ်သည်ဟုဆိုလိုကြောင်းသိသာပါသည်လှသလောက်အတွေးပါသောပုံမြင်ကလေးမျိုးကျွန်တော်အလွန်နှစ်သက်မိပါသည်ညောင်လောင်ပုံနာကြီးတခါတော့ပုံနာကြီးတယောက်သည်မျက်စောဖျားထံရောက်လာပြီးသူအသက်ဘလောက်တွင်တည်ရမည်တည်ပြီးနောက်ဘေဘွားတို့ရောက်မည်ဆိုသည်ကိုဟောကြားပေးပါရန်လျှောက်ထားတောင်းပန်လေသည်မြတ်စွာဘုရားကလည်းမိတိအရွယ်တွင်တည်မည်တည်ပြီးနောက်ဤမီတော်တော်၌မြောက်ကြီးဖြစ်လိမ့်မည်ဟုမိန့်တော်မူလိုက်သည်တရားမီအသက်ပိုင်းခြားကိုလွန်ကြီးပါလေမတည်သေးသောအခါပုံနာကြီးကဘုရားရှင်ထံပြန်ရောက်လာပြီးဘုရားမင်းနိုင်သည့်အသက်တွင်မတည်ပဲရှိခဲ့ကြောင်းလျှောက်ထားပြန်သည်ဒီတော့ဘုရားရှင်ကအသင်ပုံနာငါဟောလိုက်ပြီးသည့်နောက်တင်မိတိရာများကိုပြုသည်နီအရှင်ဘုရားဟောလိုက်သည့်အတိုင်းနောက်ဘဝတွင်မြောက်ဖြစ်သွားသည့်ရှိသောချမ်းသာစွာနေထိုင်ရန်ထိုတော်ကြီးတို့သွားပြီးလေရေကန်များကိုတူပါသည်ချုံမြင်သောဒီပင်စားမင်းများကိုလည်းစိုက်ပြူထားပါသည်ယခုဆိုလျှင်ထိုတော်ကြီးမှာအလွန်သာရလျက်ကြီးငဲ့တရဝပေါင်းတို့ပျော်မွေ့ရာတော်ကြီးဖြစ်သောရောက်ရှိနေပါမူဗျာအသင်ပုံနာတင်ယခုတိုင်တင်အသက်ရှင်လျက်ရှိနေသည်မှာထိုကုသိုလ်ကြောင့်ဟုမှန်လောဤဝတ္ထုကိုထောက်လိုက်ရင်အတိတ်ကံကိုလည်းဒီစုပ်ပံကထိုက်တင်သလောက်ပြုပြင်နိုင်စွမ်းရှိကြောင်းထင်ရှားပါသည်တရောင်းသားမောင်နှံတနေ့တော့မြတ်စွာဘုရားသခင်၏ကျောင်းတော်ဆွမ်းစားစေရအနီး၌ဆွမ်းကျင်ဆွမ်းကြံကလေးများကိုတောင်းယူရန်စောင့်နေသောတရောင်းသားမောင်နှံကိုဘုရားရှင်ကမြင်တော်မူ၍ပြုံးတော်မူသည်ရှင်အာနန္ဒာကလျှောက်ထားမြင်တော်အခါဘုရားရှင်ကချစ်သားအာနန္ဒာဤဇနီးမောင်နှံသည်ငဖက်မိဘမှရသောအမွေအားဖြင့်ဂရေ82တွဲကျွဲဝသောဇနီးမောင်နှံတို့ဖြစ်ခဲ့ကြသည်ပထမအရွယ်တွင်လော်ကီချန်သာကိုလူ၍အားထုတ်ခဲ့သည်ရှိသောဤနေပြည်တွင်ပထမအဆင့်ကျွဲဝသောတတိယမောင်နှံတို့ဖြစ်ခဲ့လျာ၏လောကုတ္တရာချန်သာကိုလူ၍အားထုတ်သည်ရှိသောလင်သည်အရဟတမက်ကိုဆိုက်၍မယားသည်အနာဂါမိမက်ကိုဆိုက်ရ၏ဒုတိယအရွယ်တွင်လောကီစီဝါကိုအားထုတ်သောဤနေပြည်တွင်ဒုတိယအဆင့်ကျွဲဝဆုံးသောတတိယမောင်နှံဖြစ်ရ၏လောကုတ္တရာစီဝါကိုအာထုတ်သောလင်သည်အနာဂါမိမက်မယားသည်တက္ကတာဂါမိမက်ကိုစိုက်လျာ၏ဒုတိယအရွယ်လွန်စားတွင်လောကီစီဝါကိုအာထုတ်သောတတိယအဆင့်ကျွဲဝဆုံးသောတတိယမောင်နှံဖြစ်ရ၏လောကုတ္တရာစီဝါကိုအာထုတ်သောလင်သည်တက္ကတာဂါမိမက်မယားဖြစ်သူသည်သောတာပတ္တိမက်ကိုစိုက်လျာ၏ယခုကအခါလွန်လည်ပြီဖြစ်သောကြောင့်ရေခမ်းခြောက်နေသောအိုင်နာ၌ငေးမှိုင်သောပြိုင်ဦးမောင်နှံမှာဖြစ်ကြလေပြီအနန္ဒာဤဝတ္ထုကိုတေချာသုံးသက်ကြည့်လိုက်ပြီဆိုလျှင်အတိတ်ကပါလာသောကောင်းမှုကုသိုလ်ကံကိုပြစ္ဆုတ်ပံကံကမြင့်နိုင်ကြောင်းသိသာလှပါသည်သ
တို့မောင်နှံ၏အတိတ်ကုသိုလ်ကံကြီးမားလိုက်ပုံမှာအံ့ဩလို့မဆုံးနိုင်အောင်မျိုးဖြစ်သည်စဉ်းစားကြည့်ပေါ်လက္ခဏာချမ်းသာလိုချင်ရင်မဲ့ပို့ကိုရနိုင်သည်ဆိုတော့ဒီမြကြီးမြင့်သောပညာဉာဏ်ပါရမီမှာမန်းအောင်လောက်ပေးဘူးလားပိစုံပံကံကအဟုတ်မဟုတ်လေတော့ထိုထိုသောဘဝပါရမီတို့မှာတည်ရည်သွဖြစ်သွားလေတော့သည်အစီမဆိုင်ဟုဆိုခြင်းလဲဆိုပါတော့လင်းယောက်ျားအဟုတ်မဟုတ်သောကြောင့်ဇနီးတဲ့ဘက်ကပါလာသောပါရမီလေးပင်ပြုတ်ပြုတ်ပြုံသွားရှာလေသောကြောင့်လင်းထက်မယားကိုပို့လို့တော့ကျွန်တော်ကသနာနေမိသည်ထို့ကြောင့်ကျွန်တော်တပည့်မကလေးများကိုလင်းရင်းမကောင်းရင်ကိုမပါလာရာလေးတွေခုသည်။စီးစိန်နာမကပါရမီပါပြုတ်ပြုတ်ပြုံသွားတတ်သည်ဟုဤနိပတ်တော်ကလေးကိုတာရကပြု၍သတိပေးမိလေရှိပါသည်။ကျွန်တော်ကလူငယ်တွေအတွက်အားကျွမ်းတဲ့စူးစားပန်းစားရည်ရည်တီကိုစာဖတ်သူများသိနေကြပြီဖြစ်ပါသည်။ထို့ကြောင့်လူငယ်များပဲသို့တစ်ချက်လောက်လှည့်ပြီးပြောလိုက်ပါရစေကုန်။ကျွန်တော်ကိုခွင့်လွှတ်ကြပါ။ယနေ့ចောင်းသားငယ်များဆရာကြီးပြီးမိုးနေ၏အတိတ်တွင်အလွန်လုံးလို့မရအနာဂတ်တွင်အလုံးလုံးလို့မရဣစုပ္ပံမှာသာအလုံးလုံးလို့ရလေသည်ဟူသောစကားကိုမှတ်မိကြပေလိမ့်မည်ထင်သည်ထို့ပြမကပြစုပ္ပံသည်အတိတ်ကံကိုလည်းထိုက်တင်သလောက်ပြုပြင်နိုင်သည်အနာဂတ်ကိုလည်းပုံလောင်းနိုင်သည်ဟူသောအချက်ကိုလည်းခိုင်ခိုင်မာမာယုံကြည်ထားသင့်သည်ဝိတုတဘုတ်၏ရှေ့ဖြစ်မိဇလံကိုစာမျက်နှာကျော်ဖတ်လို့ရနိုင်တော်လဲဘဝတွင်စာမျက်နှာကျော်ဖတ်လို့ရနိုင်သည်မဟုတ်ဣစုပ္ပံသာလျှင်ကိုယ့်လက်ထဲမှာရှိသည်မိဘဝအချိန်တွေမှာဆင်းရဲနှွမ်းမကောင်းနှွမ်းမနေပါလိမ့်မည်လူမှုရေးအဆင့်နေမကောင်းနေမနေပါလိမ့်မည်အတိတ်ကံရဖြစ်လာရသည်ကိုဘာမျှမတတ်နိုင်ဟုသဘောထားလိုက်ပါသို့သောကိုတတ်နိုင်သည်ကပိစုံပံဖြစ်သည်ယနေ့ရေကမောကပြုမှုလိုက်သောကိစ္စတစ်ခုသည်နောင်သောအခါခြေခွဲစရာသို့မဟုတ်ထိတ်လန့်စိုးရင်စရာဖြစ်ခြင်းဖြစ်လာတတ်သည်ယနေ့ထိတ်လန့်စိုးရွံ့ရသောပြဿနာတစ်ခုသည်နောင်သောအခါဝမ်းမြောက်ရှိမှုရသောအဖြစ်ထွက်ခြင်းထွက်နေတတ်သည်လွယ်လွယ်ဥပမာတစ်ခုကိုပေးလိုက်ခြင်းသည်မင်းလေးတယောက်ချစ်သူနဲ့ခိုးရလိုက်ပေးမည်ကိုမိဘတွေသိသွားသောကြောင့်မလိုက်ဖြစ်ငိုလိုက်ရသည်မှာနေနေညညတဘွားလုံးသွားပါပြီပေါ့နောက်နှင်းနှဲငယ်ကြားလိုက်တော့ထိုစဉ်ကမတော်တဆများခိုးရလိုက်မိသွားခဲ့လေဟုပြန်တွေးမိပြီးအမလီဖျားမပဲလို့ထိတ်လန့်ရင်တုံမိတာမျိုးတွေခဏခဏတွေ့ရသည်ထို့ကြောင့်အချိန်နှင့်ခစ်တွေကိုလွန်ဆန်ပြီးမရက်တည်နိုင်သောလူဘဝတွင်အနာဂတ်ကိုစဉ်းညံနှင့်လှမ်းမြော်ပြီးပစ္စုပန်ကာလကိုဖိုးတန်အောင်လုပ်နေရန်သာလိုအပ်သည်ထို့ကြောင့်အနာဂတ်ကိုကြောက်နေစရာမလိုဒီဝိဒ္ဒဇတန်မိုးထားရမည်မှာပစ္စုပန်သာဖြစ်သည်ဟုလူငယ်များအားစကားဆိုလိုက်ရပါသည်ကျွန်တော်ကွန်ပျူတာကျွန်တော်စာရေးလေ့ရင်ကွန်ပျူတာနဲ့ရေးလေ့ရှိသည်ပထမတော့လက်နှိပ်စက်နဲ့ရေးခဲ့သည်အခြားကြောင့်မဟုတ်လက်နှိပ်စက်နဲ့ရေးသောအခါကာဗွန်ထိုးပြီးရိုက်လိုက်ရင်စာမှုလက်ခံကျန်နေရသည်နောက်အခါစောင်းမများကိုစု၍စာအုပ်ထုတ်မည်ဆိုလျင်ပင်ပန်းပန်းပြန်လည်စုဆောင်နေစရာမလိုတော့ဘဲကိုစီမှာအလွယ်တကူရှိနေသည်တခါတည်းရန်မဂ္ဂဇင်းတိုက်တွေကလည်းပေးလိုက်တော့စာမှုပျောက်သွားတတ်သည်ထို့သူဖြစ်သည်ကတော့အလွန်နှဲပါသည်ထို့ကဲ့သို့ပျောက်သွားလျင်လည်းကိုထံမှာလက်ခံရှိနေလေတော့ထို့စာမှုကိုထပ်ပေးလိုက်ရင်ဖြစ်သည်ထို့စဉ်ကမိတ္တကူဆက်တွေကလည်းမရှိသေးလက်နှစ်ဆက်နှင့်စာရေးသက်ဆန်းနှင်းလောက်ရှိလာတော့ကကျွန်တော်ကွန်ပျူတာနှင့်စာရေးချင်လာသည်ကွန်ပျူတာနှင့်ရေးချင်သည်မှအခြားကြောင့်မဟုတ်စာပိုက်ကြီးတစ်ခုလုံးကိုနောက်ပို့ရှိပိုလုပ်ချင်တာလုပ်လို့ရသည်ချုပ်ချင်ရင်လည်းဖြုတ်ပစ်လိုက်လို့ရသည်ဂျာထဲမှာစာထိုးရိုက်လို့လည်းရသည်စသည်စသဖြင့်ကွန်ပျူတာ၏ကောင်း64ရက်တွေကိုကြားနေရစာထဲမှာဖတ်နေရသောကြောင့်ဖြစ်သည်ကွန်ပျူတာနှင့်စာရေးချင်နေသည်မှာဖြစ်ဖြစ်လူနေတော့လဲကွန်ပျူတာကိုကန်ကြည့်ဘူးကိုဝေးစွာနီနီကကပ်ပင်မမြင်ဘူးခဲ့သည်ထိုစဉ်က PC ဟုအတူခေါ်သောတဘို့သုံးကွန်ပျူတာဆိုပြီးမှမြန်မာပြည်တွင်မရှိသလောက်ရှားနေခြင်းဖြစ်သည်ထို့သောအချိန်မျိုးတွင်ကျွန်တော်ကကွန်ပျူတာစိတ်ယူထားနေမိခြင်းဖြစ်သည်ကံကောင်းခြင်းတော့ထိုစဉ်ကဗြိတိသျှတအမတ်ကြီးကိုမြန်မာစာမြန်မာစကားသင်ပေးရခြင်းဖြစ်နေသည်ကျွန်တော်ကမြန်မာငွေစာအချိုးကြီးအင်္ဂလိပ်ငွေပေးရန်ပြောတော့သူကသဘောတူသည်ဥပဒေကခွင့်မပြုဘဲအင်္ဂလိပ်ငွေကိုဘယ်လိုလုပ်မှလဲဟုသူကမေးသေးသည်တအမတ်ကြီးပဲတင်ထားပေးပါတအမတ်ကြီးအင်္ဂလန်ကိုပြန်တဲ့အခါကျွန်တော်ဖတ်ချင်တဲ့စာအုပ်ကလေးတွေဝယ်လာပေးဖို့ဖြစ်ပါတယ်ဟုကျွန်တော်ကပြောလိုက်တော့သူကလည်းလူလူလလပင်တင်ထားပေးသည်ဤသို့အပြင်ကျွန်တော်စာအုပ်တွေဖတ်နေခဲ့သည်တခါတွင်တော့ဖြင့်သူကလည်းအင်္ဂလန်မပြန်ဖြစ်တော့ကြောင်းကျွန်တော်မှာအင်္ဂလိပ်ငွေအတော်လေးစုမိရသားဖြစ်နေသည်ဤတွင်ကွန်ပျူတာယောဂကတိတတကြီးတက်လာပါတော့သည်ထိုစဉ်ကတာမတ်ကြီးကိုယ်တိုင်ပင်လင်ကွန်ပျူတာမရှိသေးဒီတော့လန်ဒန်ရှိကျွန်တော်မိတ်ဆွေတူတန်ကွန်ပျူတာရှာဝယ်ပေးလိုက်ရန်မှားရသည်ကန်ဆိုးချင်တော့သူကိုယ်တိုင်လည်းကွန်ပျူတာကိုကောင်းကောင်းကိုင်မှုသည်မဟုတ်သေးထို့ပြင်တဘုံသုံးကွန်ပျူတာတွေကလည်းအခုလိုအဆင်မပြေသေးဘူး။သူဝယ်ပေးလိုက်တာက Imstress ဆိုတဲ့အတိုင်းသုံးလို့မရ System Disk ကို
ဆက်နိုးသည့်ဓာတ်ပြားလေးရှိမှလုပ်လို့ရသည်နောက်ပြီးမြန်မာစာလည်းရိုက်လို့မရအင်္ဂလိပ်စာပဲရိုက်လို့ရသည်ကျွန်တော်မှမြောက်အောင်ဒီရသလိုကွန်ပျူတာကြီးကိုတကန်ကန်ဒီကြီးကြီးနဲ့ပဲအာသာဖြေနေရတော့သည်ကျွန်တော်ဝယ်ပြီးလို့6လလောက်ပဲကြာလိုက်ကွန်ပျူတာတွေကတရရအစင်မြင့်လာလိုက်ဒီမှာနောက်ထပ်6ဆင့်လောက်တို့ထိုးတက်သွားတော့သည်နောက်တော့မြန်မာပြည်မှာလည်းကွန်ပျူတာတွေဒလဟောဝင်လာတော့သည်ကွန်ပျူတာသင်တန်းတွေကလည်းမိုးပေါက်လိုက်တယ်လို့ပြောလာသည်ကွန်ပျူတာနေရာတကာမှာကွန်ပျူတာတွေဖြစ်လာတော့ကျွန်တော်လည်းထိုးစဉ်က586ဆိုပြီးကွန်ပျူတာလေးတစ်လုံးနောက်တော့ဝင်လိုက်အောင်ပြီးအားခဲပြီးပိုက်ဆံစုလိုက်မိပြီးကျွန်တော်အားခဲနေစင်ပါပြီကွန်ပျူတာတွေရဲ့အဆင့်တွေကလည်းစင်ကဲတက်နေပြန်သည်တို့နဲ့ကျွန်တော်တပည့်မောင်နှံတို့ဤကွန်ပျူတာစတိုးဆိုင်တို့သွားကြည့်သည် 586 လေးတစ်လုံးနောက်ဝယ်ချင်ပါသည်လို့ပြောလိုက်တော့တပည့်တွေကဆရာကွန်ပျူတာဝယ်ရင်အမြင့်ဆုံးကိုဝယ်ထားပါ 586 တွေဘာတွေကိုပြန်လှည့်ကြည့်မိနေတော့ဟိုးဝေးကြီးမှကြံရိတ်ခဲ့ပြီခုနေဆရာဝယ်ထားလိုက်ရင်နောက်ပိုင်းမှာဆရာစိတ်ညစ်နေရလိမ့်မယ်။နောက်ထပ်လာတဲ့ software အခုပစ္စည်းတွေကိုဆရာသုံးလို့ရမှာမဟုတ်တော့ဘူး။ဒီတော့အမြင့်ဆုံး Pandian 133ကိုသာဝယ်ထားလိုက်ပါ။ကျွန်တော်စင်နာနဲ့ပြောနေတာပါတဲ့။ဈေးကိုမြည်ကြည့်လိုက်တော့ 3,000 နဲ့ဒီမှာရင်ကွန်ပျူတာယူဒုက္ခရောက်ပါလိမ့်တော့ဒီ။ကျွန်တော်မှလက်ထဲကင်ထားသည်က 586 လေးဝယ်နိုင်ရင် 3,600 လောက်ပဲရှိသည်။ငါမတက်နိုင်ဘူးကွာ။ငါမှ 3,600 ပဲရှိတာလို့ပြောလိုက်တော့ဆရာယူသွားလိုက်ကျန်တဲ့ငွေနောက်မှရှိဘူးပြောပြီးယူလိုက်တော့ကိုရှိတဲ့ဘက်ကစီရနာတလဟောလိုက်ပြီးဆရာမထူးဘူးလေဆာပရင်တာပုံလေးဆက်ပါယူသွားငွေကိုနောက်မှရှိ8000ပဲကြားတယ်ဟိတ်ကောင်လေးတွေလာကြစမ်းကွန်ပျူတာရောပရင်တာပါယူသွားဆရာအိမ်ကိုလိုက်သွားပြီးဆင်ပေးလိုက်ကြစမ်းဒီမှာရင်တပည့်တယောက်ကအားပေးသေးသည်ဆရာကြီးကွန်ပျူတာဆိုတာဝယ်ပြီးရင်ရှုံးကြီးလို့တွက်ထားရမယ်တဲ့သူပြောတာမှန်သည်ဝယ်ပြီးတာနဲ့နောက်မော်ဒယ်အစ်တေထွက်လာလိုက်တော့ကိုပစ္စည်းကပြလိုက်တယ်ပို့ရတော့မလို့လို့ဖြစ်သွားတော့သည်ပြန်ရောက်ဖို့အကျိုးစားပါလိမ့်နေဒီနေ့ဆက်ပို့လောက်တောင်းရတော့မည်မဟုတ်ဤသို့နှင့်ကျွေးတသိန်းကျော်နှင့်ကွန်ပျူတာပိုင်ရှင်ကြီးဖြစ်လာတော့သည်ကျွေးတသိန်းကျော်နှင့်ပြန်လာသည်ဆိုတော့အင်္ဂါမိမကရန်ထောင်ပါလိတော့သည်ကျွန်တော်ကဟေးမိမငါပြောမယ်တေချာနာထောင်မင်းရောငါရောငငယ်ကဆင်းရဲခဲ့ဦးတယ်ငါပိုက်ဆံမှုကြီးမဲ့မောဘူးဆိုတာမင်းသိတယ်ဒါပေမဲ့ငါမြေးတွေကိုကွန်ပျူတာနဲ့ကြည့်ပြင်းစေရမယ်မြေးတွေကိုကြည့်ပြီးဝယ်တာလို့ပြောလိုက်တော့မိကိုရေးနဲ့တက်လိုက်တယ်လို့ဘွားကြီးညင်ကြသွားလေသည်ကျွန်တော်ကလည်းကွန်ပျူတာနဲ့ပတ်သက်ပြီးဘွားဝယ်ချင်းဒီဟာလုပ်ချင်းဖြစ်နေတော့အင်ရှင်မနဲ့နှုတ်ဦးသဘောတူဂရိစာချုပ်ချုပ်ရသည်စာအုပ်ထုတ်၍ရငွေကို3ချုံ2ချုံခွဲရမည်ငွေတရာရလျင်သူ60ကျွန်တော်40ပေါ့ဤသို့အားဖြင့်အစုအကူရက်စရေးကိုယာယူနိုင်ခဲ့သည်တကိစ္စပြီးတော့တကိစ္စတက်လာပြန်သည်ကွန်ပျူတာကိစ္စပါပဲကျွန်တော်ကွန်ပျူတာပန်ဒီယံ133ကိုဝယ်ပြီးလို့3လလောက်ရှိတော့ပန်ဒီယံ166ပေါ်လာသည်အဲ့ဒီနောက်3လကြာတော့ပန်ဒီယံ200ဆိုတာပေါ်လာသည်နောက်6လတနည်းလောက်ရှိတော့ပန်ဒီယံ2ဆိုတာပေါ်လာသည်တိတ်ကြလိုက်သည်မထင်ပန်ဒီယံ3ဆိုတာပေါ်လာပြန်သည်ယခုအီစာကိုရင်းနှီးချိန်တွင်ဘာရီများထပ်ပေါ်နေပြန်ပြီလဲကျွန်တော်မသိတော့အဲ့ဒါကျွန်တော်တို့တိုင်းပြည်တွင်းအတွက်သာပြောနေခြင်းဖြစ်သည်နိုင်ငံတကာကွန်ပျူတာတွေအကြောင်းကိုမပြောသည်မပြောတာကပြောဖို့မပြောတတ်လို့မပြောခြင်းဖြစ်သည်ဒီကြားထဲတွင်ကျွန်တော်က Pandian 3ကို CD Writer တက်ပြီးလိုချင်နေသည်ဈေးကိုစနေနာကြည့်လိုက်တော့၄သိန်းလောက်ရှိသည်ကျွန်တော်စိတ်တွင်ကွန်ပျူတာပညာရပ်ကိုဖိပြီးလိုက်စားခြင်းသည်လေ့လာခြင်းသည်သင်ယူခြင်းသည်စာရေးရဖတ်ရအလုပ်တွေများလုံးသောကြောင့်ကွန်ပျူတာစာအုပ်တွေကိုဖတ်ပြီးလုပ်ကိုင်နေရသည်ဒီရွယ်ကြီးမှာသင်တန်းတွေကိုပင်သွားတက်လိုက်ခြင်းသည်ကိုယ့်ကိုယ်မနဲ့ဆုံးမပြီးအောင်ထားရသည်သင်တန်းမတက်ချိန်ပိုင်းနေပါမီလားကွန်ပျူတာတွေအင်တာနက်တွေကြောင့်လူလောကကြီးတစ်ခုလုံး၏နေနီးထိုင်ဟန်ဘဝစံနေတသက်ခါအောင်ပြောင်းသွားတော့မည်ဆိုသည့်စကားမျိုးတွေကိုကြားနေရသည်ကွန်ပျူတာနှင့်အင်တာနက်ပေါ်လာသောကြောင့်ကျောင်းဆရာမများ၏အခန်းကဏ္ဍဘာလျားသွားတော့မည်ဆိုသည့်စကားကိုနားရှင်းအောင်ကြားနေရသည်မဟုတ်လားကျွန်တော်ကကျောင်းဆရာတယောက်ဖြစ်သည်ယူဇက်တဲ့လူငယ်တွေနှင့်မပြတ်ဆက်ဆံနေသည်ဒီတော့ကျွန်တော်ကဘူတုဒအရာတွင်သူတို့ရှေ့ကပြေးမနေနိုင်တော့မှသူတို့နှင့်တန်းတူလိုက်နိုင်ခြင်းသည်ဒီလိုမှနားရှိနေတော့ကျောင်းဆရာမအောင်တင်တယောက်ဒုက္ခရောက်သွားစေသောစကားတစ်ခုကိုပြောလိုက်ရပါဦးမည်ကွန်ပျူတာ software ကကုပစ္စည်းတွေတီထွင်လုပ်ဆောင်နိုင်မှုကြောင့်ဂရေ80ကျော်ဝသောတထေးကြီးဖြစ်သွားသောမစ္စတာဘီဂိတ်အကြောင်းကိုစာဖတ်သူလည်းကြားဘူးလိမ့်မည်ထင်ပါသည်။သူကတက္ကသိုလ်ပညာကိုဆုံးခန်းနိုင်အောင်ပင်မသိ။ကျောင်းထွက်သွားသည်။ပြင်းလို့မဟုတ်ပေချင်တချင်လို့မဟုတ်ငွေဆေးစွဲနေလို့မဟုတ်ကျောင်းသင်ပညာရေးစနစ်ဟာအလွန်နှေးလွန်သည်။ဗာမုဒ္ဒလေးတွေကိုလင်းနဲ့ငါးမိုးလောက်တင်နေရလေတော့ဘဝကအချိန်တွေကိုယူလွန်သည်။ထို့ကြောင့်ကိုဘာသာကိုလုပ်တော့မည်တဲ့။အခုတော့ဖြင့်သူကကဘာပေါ်တွင်ချမ်းသာဆုံးတထေးစည်ရင်ဝင်ဖြစ်နေလေပြီ။ယခင်တထေးများကကုံလာယုံလာ
ကတော့ပါရဲ့ပြဲနေအောင်ကြိုးစားခဲ့ရသည်သူမဟုတ်လျင်လဲငွေရင်းငွေနည်းတွေနဲ့စက်ရုံကြီးတွေနဲ့လုပ်ခဲ့ရသည်သူကတော့အုံနောက်ကိုပဲအားကိုးသည်သူတို့ပြောရလဲတတ်ပညာတစ်ခုတည်းနဲ့တထေးကျော်ကြီးဖြစ်လာခဲ့ရသည်ပညာခေတ်ဆိုတာဒါပဲလားဟုလည်းတွေးနေမိသည်ဂေါရမမြတ်စွာဘုရားကပညာအဓိကဘုရားဖြစ်သည်ထို့ကြောင့်ပညာထွန်းကားလိမ့်မည်ဟုသောစကားကိုလည်းသတိရမိလိုက်သည်ပညာခေတ်ကြီးတို့ရောက်လာပြီထို့ကြောင့်အောင်တင်မင်းကကလေးတွေကိုရပရရဲ့တင်ပေတက်ယုံကလေးနဲ့ဆရာလုံးနေမှာလားဟုကိုကိုပြန်မေးနေရသည့်ဖြစ်သောရောက်လာနေပါပြီ။ကျွန်တော်ကွန်ပျူတာ Pentium 133G ကိုစိတ်ပြက်လက်ပြက်ကြည့်လိုက်ရင်ရှေ့မှာကျွန်တော်ចောင်းဆရာလုတ်စားဖို့စားပေါက်မလွယ်တော့ဘူးထင်ပါရဲ့ဟုလည်းတွေးပူနေမိပါသည်။ရှင်ဘီရင်ပါပဲ။ဝေဒာမဂ္ဂဇင်းကကျွန်တော်အားဆောင်းမတစ်ဆောင်လောက်ရေးပေးပါရန်ပြောလာသည်။ကျွန်တော်ကဝေဒာလိုမဂ္ဂဇင်းမျိုးအတွက်ရေးစရာအကြောင်းအရာကျွန်တော်မှမရှိကြအောင်ပြောပြသည်။သူတို့ကဆရာရေးချင်တာကိုရေးပါ။ဘာကိုပဲရေးရေးထည့်ပါမည်ဟုပြောပြသည်။အခါခေါက်လာ၍အခါခါတောင်းပန်ခဲ့သည်။အထူးဖြင့်ဝေဒသမီးမျိုးကဇွဲကောင်းလာသည်။ထို့ကြောင့်သာလျှင်ဤဆောင်မကိုရေးဖြစ်ခဲ့ခြင်းဖြစ်သည်။ဤသို့သောဘေးတွင်မန္တရားသိတိစသောစာဆောင်များတွင်ကျွန်တော်မရေးချင်။လူငယ်တွေကိုလည်းထိုစာဆောင်မျိုးတွေကိုဖတ်ပြီးဘေးတွင်ဟောရာနားထောင်ကချမ်းသာရနုနုဖြစ်စေခြင်း။ဘေးတွင်ဆရာဟောလိုက်တိုင်းရှောက်လို့၍မှမှယွင်ယွင်ဖြစ်နေခဲ့လျှင်ဘေးတွင်ဆရာကသူကြောင့်ဖြစ်ရသည်လို့ဘယ်တော့မှတောင်းယူလိမ့်မည်မဟုတ်ကြောင်းစသည်တို့ကိုပင်တခါကကျွန်တော်ရေးခဲ့ဘူးသည်ထိုဆောင်ပါကိုနမီကြီးပေးတင်ဆရာတယောက်ကနမီဝတ်နှင့်ခပ်ပြင်းပြင်းတုံ့ပြန်ရေးသားခဲ့ကြောင်းကြားလိုက်ရသည်သည်ကျွန်တော်ကလှုပ်ရှုပ်ခံပြီးရှာဖတ်မနေတော့ပါပြန်ပြီးရေးနေစရာမလိုဟုယူဆသောကြောင့်လည်းဖြစ်ပါသည်ကျွန်တော်ကိုယ်တိုင်ပေးတင်မမေ့စုမဟုတ်ပါမိဖူးယုံများမကမတောက်တခေါက်ပင်ဖတ်လိုက်တွက်လိုက်လုပ်ခဲ့ပူပါသည်သည်ကွယ်လွန်သူဆရာဇဝနာကပေးတင်ကြောင်းစကားဆက်မိ၍အလင်းလီယိုပြည်သူသောစာအုပ်တို့ရှာမရကြောင်းပြောရာကျွန်တော်မှရှိနေသဖြင့်နားလိုက်ရပူပါသေးသည်ဒိုနီဒူလက္ခဏာပညာဆိုင်ရာစာအုပ်များကိုလည်းထိုက်တင်သလောက်ဖတ်ခဲ့ပူပါသည်ဤသည်ကိုအဆန်းမှုမဆိုသင့်ပါကိုကြောင့်ကိုစိတ်ဝင်စားသူပမာရှိနိုင်ပါမည်နီလောကကြီးတစ်ခုလုံးတွင်မိမိကြောင်းလောက်စိတ်ဝင်စားစရာကောင်းသည့်အရာအပင်မှရှိနိုင်ပါမည်နီဗီဒင်းစာအုပ်လက္ခဏာစာအုပ်ကိုဖတ်ပြီးကိုစာရာကိုပြန်စစ်ကိုလက်ကိုပြန်ကြည့်လုံမိတတ်ကြသည်လူငယ်တွေထဲမှာလက္ခဏာပညာလိုက်စားသူရှိလျင်သူသည်ဖြင့်ចောင်းသူလူငယ်များကထိုသူရှိတွင်လေဝါကလေးတစ်ဖြန်းဖြန်းနှင့်မိကြအမျက်များတက်သည်မှာအဆမ်းမဟုတ်တော့ပါကိုចောင်းကိုទីချင်လို့သာပေါ့ဗေဒင်ဆရာရှိတွင်ထိုင်လိုက်မိပြီဆိုကြဲကဒီဇာတာရှင်ဟာလို့အစချီပြီးကိုចောင်းကိုကြည့်ကြားနေရသည်မဟုတ်လားဆက်ပြီးနားထောင်လိုက်တော့မွေးလက်မှလေးတန့်ရောက်ပြန်လို့တူဆုံးရွှေချင်းသည့်ငှက်ကလုံးငယ်စန်းငွေယုံပျော်ပါမင်းကစော်ဇာတာမှန်တယ်ဧဝကံဟောတော့မမားဆိုတဲ့အတိုင်းမုချကတော်ဆယ်ပါတပားအပါဝင်ဖြစ်ရမယ်ဇာတာရှင်ပါပဲလို့ဆိုလိုက်တော့နဝင်ချူပြီးခါလီများတော်မှတ်သွားလိမ့်ဦးမည်ဒီမှနဂရောပဲဖြစ်နေနေပေါ့ဆိုခဲ့သည့်အတိုင်းကျွန်တော်လည်းဘေးတွင်ကိုမိခဲ့ပူပါသည်စကားကြုံလာသည့်နှင့်တတိယလာသောကြောင့်ပြောလိုက်ရပါဦးမည်တောင်းကျန်းသူများဖမ်းသောကြောင့်ကျွန်တော်တရက်ထောင်ထဲမှရောက်နေတော့ထုံးစံတိုင်းထောင်ကလွတ်ချင်သည်ပေါ့အရွယ်ကလည်းကမန်ကတန်မိမကိုချင်သည်လေဆိုတော့ဘုလို့ဆိုသည်ပြောရမည်ထင်သည်ထောင်ထဲတွင်ပါလာသူတယောက်ကပွင့်ဖြူကအလန်နီတခင်ပိုးပါကျွန်တော်ကသူ့နာမည်ကအလွန်စီးပိုးစီးနှင်းရှိသည်ဟုပြောတော့သူကဘာဖြစ်လို့လဲကွာတဲ့ဟာခမ ्या ကိုအဖိုးလဲခေါ်ရသည်အဘလဲခေါ်ရသည်ဒီထက်စီးပိုးတဲ့နာမည်ရှိသေးလားလို့ပြောတော့သူကရဲ့ပြီးအေးမင်းတို့ကောင်မျိုးတွေအတွက်မှတ်ထားတာကွာတဲ့1984လောက်ကပွင့်ဖြူကိုစားပေးခေါ်ပြောဖို့အတွက်ရောက်သွားလိုက်တော့ဆပင်းဒစီနဲ့သူ့ကိုတွေ့လိုက်ရသည်ပြီးဖေကောင်အောင်တင်တို့မျိုးကိုလာပြီးဘာတွေတောင်ပြောမြောက်ပြောလို့အောင်လို့လဲတယ်လို့ပေါ်သွားသေးတယ်။အဲ့ဒီသခင်ဘိုးဘကဗီဒင်တော်ကလေးတွေ့တတ်သည်။ကျွန်တော်တွေ့ဟူသောအလန်ဒီကွန်မြူနတီတော်တော်များများသည့်ဗီဒင်ဝါသနာပါတီကိုတွေ့ရသည်။ဤကားစကားချက်။ဒါနဲ့ကျွန်တော်ဘယ်တော့လောက်ထောင်ကလွတ်မလဲဆိုတာကိုသခင်ဘိုးဘအားတွေ့ပေးစမ်းမှပြောတော့သူကတွေ့ပေးမိဟုပြောပြီးနေရွှေညရွှေနဲ့တော်လေးကိုကြားသွားသည်။နောက်တော့ကျွန်တော်ကစိတ်မရှိတော့သည်နဲ့ဒီနေ့တွေ့ပေးပြားဟုဇုတ်ခိုင်းမှကြောက်တဲ့မုံလေးမှကြောက်ကြောက်နေတော့ပါလေတော့ဒီကျွန်တော်ကနားမလည်နိုင်တော့ပဲသခင်ဘိုးပါကျုပ်ကခုနှစ်တက်ကရစ်တောင်မေးပဲဘယ်လိုလုပ်တွက်နေတာလဲဗျာမင်းကိုတွက်တာမဟုတ်ဘူးကွာငါစားတာငါတွက်နေတာသခင်ဘိုးပါရေပေးလိုက်ပါတော့ကျုပ်ကတွက်ပေးပါဆိုမှခမရပါတာခမရနောက်မှတွက်ကျုပ်ကအရင်တွက်ပေးဦးဒီတော့မှသခင်ဘိုးပါကမှတ်လောက်တာလောက်စကားတခုကိုပြောသည်ဖေကောက်အောင်တင်မင်းနားမလည်ပဲမပြောနဲ့ကွာဗီဒင်းဆရာစားတာနေနေတဲ့အချိန်ခါမှာဟောသည်မလွဲနေတတ်တယ်နားလည်လားဘီဒင်းဆရာတွေဘီဒင်းမဟောပဲတနည်းရရမှာအဋ္ဌံဝင်နေတယ်ဆိုတာတွေဟာသူတို့ကိုယ်တိုင်ကဇာတာနေနေတဲ့အခိုင်ကိုဟောကန်းကိုရှောင်နေတာကွာမှတ်ထားရတယ်
ကျွန်တော်မှာအသာလေးကုန်နေလိုက်ရသည်အဲ့ဒီလိုနဲ့သူစာတာကိုသူကျင်းနှံတော့မှကျွန်တော်ခုနှစ်တက်ဂရိတ်တွေကိုမေးပြီးတွေ့လေတော့သည်အတော်လေးကြာကြာတွေ့ပြီးတော့သူမဟောသေးပဲငိုင်နေပြန်သည်ကျွန်တော်ကသူ့ဟောစောင့်နေသည်ကဲဟောလေဗျာမဟုတ်ဘူးကွာငါဇွေဇွာဖြစ်နေတယ်ဘာကိုဇွေဇွာဖြစ်တာလဲမင်းစာတာအရာဆိုရင်လာမယ့်44ရက်အတွင်းမှာလုတ်ကိုလွှဲရမယ်အဲ့ဒီထက်ပိုပြီးနေရကိမရှိဘူးဒါဖြစ်ရင်လည်းပြီးရောပေါ့ဘာကိုဇွေဇွာဖြစ်နေတာလဲငါစားတာကမလွတ်နိုင်ဘူးမင်းတို့ငါတို့ကိုတပြိုင်တည်းဖမ်းတာဆိုတော့တပြိုင်တည်းပဲလွတ်ရမယ်မဟုတ်လားအဲ့ဒါကြောင့်ဇွေဇွာဖြစ်နေတာကွာဒါများဇွေဇွာဖြစ်နေရသည်လားကျုပ်က44ရက်အတွင်းလွတ်မယ်ဆိုပြီးတာပဲဗျာခမရဘာသာထောင်ထဲမှာတသက်လုံးဝနေနေဒီတော့သူကထားဆဲပါလေတော့ဒီမိပြပြောက်ပဲနေခဲ့ရမှာနောက်ပိုင်းမှာပြန်စဉ်းစားကြည့်လိုက်တော့အဲ့ဒီနောက်တလမပြေခင်ကျွန်တော်ထောင်ဖောက်ပြေးခဲ့လို့လွတ်လာခဲ့သည်သခင်ဖိုးကကြံရိတ်ခဲ့သည်နောက်ထပ်၄၅လလောက်ကြာမှသူတို့လွတ်လာခဲ့ကြသည်။တခင်ဖိုးဘဟောရာမှန်သည်ဟုဝန်ခံရမည်။ဤသို့မှန်သည်ကိုလည်းတွေ့ခဲ့မှုပါသည်။တက်တက်ဆိုင်အောင်လွှဲရာတွေကိုလည်းတွေ့ခဲ့မှုပါသည်။ကျွန်တော်ပြောချင်သည်ကကျွန်တော်ဂျာနာဘူရာတို့ကိုပြောပါမည်။တခါတော့မြတ်စွာဘုရားသခင်ထံတော်သို့ပုံနာတစ်ယောက်ကရောက်လာပြီးသူဘဲခါရင်တရားမည်။ဒေပြီးလင်ဘဲဘွားရောက်မည်ကိုရှောက်ထားမေးမြန်းသည်။ဘုရားရှင်ကဒေမီကာလာကိုမိန်သည်။ဒေပြီးနောက်ဤမီတော်တော်ကြီး၌မြောက်ဖြစ်လိမ့်မည်ဟုခေါ်လိုက်သည်ထို့နောက်ကာလအတန်ကြာတော့ပုံနာကြီးဖျားရှင်ထံရောက်လာပြီးဖျားရှင်ခေါ်လိုက်သည့်ကာလကိုလွန်လာပြီဖြစ်ကြောင်းယခုတိုင်မသေးသေးကြောင်းရှောက်ထားသည်ဒီတော့ဘရင်ကဒီတော့တွင်မှတင်ပုံနာဘာတွေလုပ်သည်တလဲအရှင်ဘုရားဟောတဲ့အတိုင်းသိရင်ဟိုတော်ကြီးထဲမှာမြောက်သွားဖြစ်မှာပေါ့ဒါကြောင့်ကျွန်ုပ်ဟာမြောက်ဖြစ်တဲ့အခါမှာချမ်းသာစွာနေရအောင်ဒီတော်ကြီးထဲမှာရေကန်တူးပါတယ်ချုံမြင်တဲ့ဒီပင်စားပင်တွေကိုလည်းစိုက်ပျိုးပါတယ်ပုံနာခုအဲ့ဒီတော်ကြီးဟာตายရပါရဲ့လားအလွန်ตายရပါတယ်ဗျာဒီပင်စားပင်ဝေးစစားနဲ့ရေကန်ကြီးကလည်းအေးမြကြည်လင်လာကြောင်းကြီးငှက်အပေါင်းတို့ပြုံးဝေးရာဖြစ်နေပါတယ်ဗျာပုံနာအဲ့ဒီကောင်းမှုကြောင့်အသင်ဟာအေးမြတက်ရှိလာသည်ကိုသိတော့ဘေးတော့လည်းဒီတော်ထဲမှာမြောက်ကြီးဖြစ်သွားခဲ့ရတာပါပဲဤဒေသနာကိုကျွန်တော်မကြာခဏစဉ်းစားကြည့်မိဘူးဒီထို့ပြင်1950လောက်လုံးကဆရာဆန္ဒရထံလက္ခဏာမိခဲ့သောဆရာပြောလိုက်သည့်စကားကိုလည်းကျွန်တော်တရိယာမိသည်လက္ခဏာကြည့်ပြီးလို့သူဟောတင်တာတွေဟောပြီးတော့မေးချင်တာမေးပါဆိုသည်နဲ့ဆရာကျွန်တော်မှာလူတော်သူတော်မတိုးနိုင်အောင်လူဖြစ်ရှုံးနိုင်တဲ့ဝေဒနာဖြစ်နိုင်သလားခမရလက္ခဏာမှမပါဘူးဒီနေရာမှာခမရတိထားမှာကကျုပ်တို့ဘေးရင်လက္ခဏာပညာဆိုတာအတိတ်ကံကိုသာဟောနိုင်တာပြစ္ဆုတ်ကံကံဆိုတာကျုပ်တို့နဲ့မဆိုင်ဘူးခမရနဲ့သာဆိုင်တယ်အတိတ်ကံမှာမပါဘူးလို့ကျုပ်ကဟောလိုက်တာနဲ့ခမရကတွေ့ကြရရှောက်လို့နေရင်တွေ့ကြရဖြစ်မှာပဲကံယုံကြည်စူးကုန်နေရင်စူးစူးမှာပဲဆရာပြောဖို့ငါပြတ်သည်ရှင်းလင်းရှင်းသည်အထက်ပါပြောခဲ့သောပုံနာကြီးစဉ်းစားပုံကိုကျွန်တော်ထပ်ပြီးစဉ်းစားကြည့်သည်သူတရားမီကိုအေးအေးဆေးဆေးပဲလက်ခံလိုက်သည်သူအေးအေးရင်ဆိုင်သည်ရှောင်းလို့တိန်လို့မရနိုင်တဲ့ကိစ္စဟုလက်ခံလိုက်သည်ပြီးမှရောက်ရှိလာမိချင်းတွေကိုအကောင်းဆုံးဖြစ်အောင်ကြံစီဖန်တီးသည်ကိုမတတ်နိုင်တာကိုလက်ခံလိုက်သည်ကိုတတ်နိုင်သည့်ဘိုင်းကိုအကောင်းဆုံးဖြစ်အောင်ကြိုးစားလုပ်ဆောင်သည်အကယ်၍ဖျားရှင်မင်းကြားလိုက်သည်ကိုကြောက်လန့်ခြောက်ချပြီးပေါတော့ကရရှောက်လို့လင်းမြောက်လောက်အဆင့်တောင်မှရောက်ရှင်မှရောက်တော်မည်ဒီထက်နှိမ့်သောဘဝတို့ပင်ရောက်ကောင်းရောက်သွားပြီလိမ့်မည်ထို့ပြင်အသက်ရှည်ရာရှည်ကြောင်းရည်တွင်းရေကန်တူခြင်းတစ်ပင်ဆိုင်ပြိုခြင်းစသည့်ဤနေရာတို့မှာဒီပုံနာကိုအခြေခံခဲ့သည်လို့ဟုစဉ်းစားမိသည်ဤသို့ပင်ဖြစ်စေဘေးရင်လက္ခဏာဆိုသည်မှာအတိတ်ကံကိုသာဟောနိုင်စွမ်းရှိသည်ပြစ္ဆုတ်ကံကံဆိုသည်မှာကိုနှင်းသာဆိုင်လျင်ဆိုင်သည့်ဥဒေါ်အချက်ကိုကျွန်တော်ခိုင်ခိုင်ကြီးယူထားသည်ထို့ပြင်အတိတ်ကံ၏အရေးကိုပြစ္ဆုတ်ကံလောက်ရကထိုက်တင်သလောက်ပြည့်ရနိုင်သည်ကိုလည်းသတိပြုမိလိုက်သည်ကျွန်တော်လူငယ်တွေကဒါကိုပဲပြောချင်သည်ပုံတော်ပုံပြောလိုက်ရပါအောင်မည်တခါကဘေးရင်လက္ခဏာကျွမ်းသောပုံနာတစ်ယောက်သည်ခီးသွားလာရင်လမ်းမော်တွင်ခြေရာတစ်ခုကိုတွေ့လိုက်သည်ခြေရာပေါ်နေသောအကြောင်းအရာလက္ခဏာကိုကြည့်လိုက်တော့မင်းအီဂရစ်တို့၏လက္ခဏာဖြစ်နေသည်ဘီဒီလူထုအခြေအနေကိုစနဲနာရန်ထွက်လာသောပြည့်ရှင်မင်းတစ်ပါး၏ခြေရာလေလောဒူဒီမဟုတ်ထီးနှန်းကိုစောင့်နေနေသောမင်းလောင်၏ခြေရာလေလောတိလိုစိတ်ပြင်းပြန်လာသောကြောင့်ခြေရာနောက်ကိုနောက်ရောက်ခံလိုက်မိသည်ခြေရာရှင်ယောက်ျားကိုတွေ့ပါပြီထိုကြောင့်ဆက်ပြီးလိုက်မိသည်သူနှင့်လမ်းကုလတ်လူပြတ်သောနေရာရောက်တော့ထိုယောက်ျားသည်အပေါ်ဆုံးသည်ပုံနာကြီးဘဝင်မကြနိုင်တော့သူအပေါ်ဆုံးပုံကအောက်တန်းကျလာသည်ဟုထင်မိသည်သို့သောခြေရာအရေးချောင်းကမဟုတ်ချမင်းအင်ဂရစ်တပါဖြစ်ရမည်ဟုညွှန်နေသည်ထိုကြောင့်ဆက်ပြီးလိုက်သွားရင်သူနှင့်ခီးသွားဖို့အဖြစ်မေးဖွယ်သည်ဒီကမိတ်ဆွေကဘာလို့လုပ်ပါသလဲကျုပ်ကဇက်ထဲကပါဇက်သမားပါဇက်ထဲမှာတော့ဘာလို့ရပါသလဲရှင်ဘရင်လို့ရပါတယ်လူငယ်တွေကိုပြောချင်တာကဒါပါပဲအတိတ်ကံရရှင်ဘရင်ပါပဲ
ကံမောင်ယိုးမှာကောင်းလေးတယောက်ကကံမောင်ယိုးတစ်ခုပေါ်မှာထိုင်ပြီးငားများနေသည်ထို့အခါလင်းကြီးတစ်စင်းကသူ့ကောင်းပေါ်ကပြန်သွားသည်ကောင်းလေးကမော့ကြည့်လိုက်မိပြီးအဲ့ဒီလင်းကြီးကိုမောင်းရတဲ့လင်းမူကြီးဖျက်ရင်ဘလောက်ကောင်းလိုက်မလဲဟုစိတ်ကူးရင်မိလိုက်သည်နောက်နှစ်ပေါင်းတော်ကြတော့ဒီကောင်းလေးကတကယ့်ကိုလင်းမူကြီးတယောက်ဖြစ်လာခဲ့သည်ဤသို့နှင့်ဒီနေ့မှာလင်းကြီးကိုမောင်းလိုက်ရင်အောက်ဖက်စီကိုလှမ်းကြည့်လိုက်တော့ကံမောင်ယိုးတစ်ခုမှာကောင်းလေးတယောက်အေးအေးလူလူထိုင်ပြီးငားများနေသည်ကိုလှမ်းမြင်လိုက်မိသည်ဒီတော့လေမူကြီးစိတ်ထဲတွင်ဒီကောင်းလေးလိုအေးအေးလူလူထိုင်ပြီးငားများနေရရင်ဘလောက်ကောင်းလိုက်မလဲဟုအားကျစိတ်ကူးလိုက်မိသည်ဘယ်မှာဖက်ခဲ့ဘူးလားလဲဘယ်သူပြောလိုက်တာလဲကျွန်တော်မမှန်မိတော့ပြီဒီเจ้าရလေးကိုပုံမြင်ခေါ်ဖို့လဲခက်ခက်ခဲ့ပါပဲဘာပဲခေါ်ခေါ်ကျွန်တော်မကြခဏသတိရမိသည်လေစီးလိုက်တိုင်းသတိရမိသည်မကြသေးမီကကျွန်တော်စာပေဟောပြောပွဲအတွက်ညင်ညူတို့လေရင်ဖြင့်သွားခဲ့ရသည်ဒီတော့လေဒါလေးကိုသတိရမိပြန်သည်မကြသေးမီကကျွန်တော်တပည့်ဟောင်းဇနီးမောင်နှံကိုပြန်တွေ့လိုက်သည်သူတို့ကတကြွယ်ဟုခေါ်နိုင်သောမောင်နှံတွေဖြစ်နေကြပါပြီပွားစီလာသောသားသမီးတွေနှင့်အတူကျွန်တော်ကိုဟိုးရှေ့ကအတိုင်းချစ်ချစ်ခင်ခင်အခန့်ကြသည်သူတို့နှစ်ယောက်ချစ်သူဘွားကအတော်လေးကိုယုံခက်ကန်ခဲ့ရှာသည်ကျွန်တော်မျက်စိအောက်မှတွင်တွေ့ခဲ့ရတာဆိုတော့ကျွန်တော်လည်းမမေ့နိုင်သူတို့ကလည်းမမေ့နိုင်ပါပဲဒီလိုနဲ့ခြေဟောင်းနှောင်းဖြစ်တွေကိုစကားဆက်မိလိုက်တော့တပည့်မလေးတကြွယ်ကြော်ကြီးကဆရာရဲ့ကျမတို့ချမ်းသာပါတယ်အဆအဆအယယာပြည့်စုံပါတယ်ဒါပေမဲ့ဆရာကကျမတို့ငယ်ဘဝကိုအားလုံးတိခဲ့ပြီးသားဖြစ်နေတာကြောင့်ပြောလိုက်ရအောင်မယ်အဲ့ဒုံကယုံခဲကန်ခဲရသလောက်မပြောတော့ဘူးဆရာကြီးအခုလေကျမတို့မှာဆရာမြင်တဲ့အတိုင်းအချွေရန်စသည့်အပြင်လူလီသည်မရှိလို့ဆိုနိုင်ပါတယ်ဒါပေမဲ့စိတ်ပင်ပန်းရတာတွေနဲ့မကမိပါဘူးလို့တော့ထင်ပါတယ်တဲ့သူပြောနေစဉ်ခိုက်တက်ပါပြီကျွန်တော်လေမှုကြီးကိုတတိယလိုက်မိသေးသည်ကျွန်တော်ကိုယ်တိုင်အဖြစ်ကိုလည်းပြောလိုက်ရပါဘူးယခုဆိုရင်ကျွန်တော်ဒီစာရေးဆရာတယောက်ဖြစ်နေခဲ့ပြီဆရာကြီးစည်ရင်းတွင်ပင်ဝင်နေခဲ့ပြီဖြစ်ပါသည်ထို့ကြောင့်မဂ္ဂဇင်းများစာဆောင်များကလည်းကျွန်တော်စာကိုမဲ့မဲ့မော်မော်တောင်းခံကြပါသည်ကျွန်တော်ကလည်းတတ်နိုင်သမျှစူးစမ်းပန်းစားရေးပေးမိတတ်သည်ဒီလိုဖြစ်လာတော့စာဖတ်ချိန်အတော်ကြီးကိုညှော့နယ်လာပါတော့သည်စာရေးဆရာတယောက်ဖြစ်မလာမီကကျွန်တော်အလုံးကိုစာဖတ်ခဲ့သည်ထိုကာလကိုလွမ်းမိတယ်လို့လူမကြခဏဖြစ်မိသည်စာရေးသူတယောက်မဟုတ်ပဲစာဖတ်သူတယောက်သာဖြစ်လိုက်ခြင်းမိသည်တပတ်မှတရက်တသက်ကိုစာဖတ်ရန်တမန်ထားရသည်သို့သောအဲ့တဲ့ကိစ္စလူမှုရေးကိစ္စဆိုတာမျိုးတွေဝင်လာလိုက်ပြန်သောအခါထိုရက်ကလေးကုန်သွားသောကြောင့်နှမျောလိုက်ရမိသည်မှလည်းမကြခဏဖြစ်သည်နောက်ပြီးစာမဖတ်ပဲရေးလို့ရှိတာနေလေခတ်တုံတုံစာရေးဆရာဖြစ်သွားပြီကိုလည်းသိနေပြန်သည်ခတ်တုံတုံစာရေးဆရာဖြစ်နေရသည်ထက်စာဖတ်သူတက်တက်ဖြစ်နေရသည်ကပိုကောင်းမှုမဟုတ်လားသူဖြစ်လေနမီလေးနေရာလေးရနေသောစာရေးဆရာဖြစ်ကိုဆွန့်လွတ်နိုင်ပါရဲ့လားဟုကိုကိုသေချာပြန်ပြီးစမ်းမေးကြည့်လိုက်တော့မဆွန့်လွတ်နိုင်ဘူးဟုတော့အဖြစ်ကိုရလာပြန်သည်လေမှုကြီးတောင်းတချက်ကိုသေချာစဉ်းစားကြည့်လိုက်ပြန်တော့သူလည်းထိုဘဝမျိုးကိုပြန်မသွားနိုင်တော့ဘူးဟုပဲထင်မိသည်ကျွန်တော်ဤတစ်ပတ်တကြွယ်မလေးပြောလိုက်သည်ကိုလည်းသေချာစွာစဉ်းစားကြည့်မိသည်ပြောမိတာပြောနေသည်သူလဲထိုးထိုးသောဘဝမျိုးတို့ဘယ်မှာပြန်လို့ရောက်ချင်မှမင်းကြီးလူကြီးတွေပြောလို့ရှိသောစကားတစ်ခုကိုပြန်ပြီးကြားရောက်မိလာပြန်သည်ငငယ်တုန်းကကံမောင်ရိုးမှငပိဖုံနဲ့တမင်းမြင်ခဲ့တာကိုပြန်ပြောမနေနိုင်ဟုသောစကားဖြစ်ပါသည်ငငယ်တုန်းကငပိဖုံနဲ့တမင်းမြင်ခဲ့တာမှန်တော့လဲယခုဘယ်မှာမြင်နိုင်ရောပါမင်းကြီးနောက်ပြီးကျွန်တော်တို့တွေကလေးဘဝကိုပြန်ပြီးလွန်လိုက်ပြီဆိုရင်ပြောစရာကောင်းသောအကွက်ကလေးတွေလောက်ကိုသာပြန်ပြီးတွေ့မိခြင်းဖြစ်သည်ကလေးဘွားကိုတေချာစုံစည်းစည်းပြန်ကြည့်လိုက်ရင်ကလေးဘွားအလျောက်စိတ်ငြိမ်ခဲ့ရတာတွေငိုခဲ့ရတာတွေနဲ့တပုံတပင်ကြီးရှိခဲ့မှုဒီကိုစဉ်းစားမိနိုင်ပါသည်ဒီလိုစဉ်းစားကြည့်လိုက်ပြီးတော့လေကံမောင်ရိုးမှဆိုတာလွမ်းယုံလောက်သာလွမ်းမှုဖြစ်ပြီးပြန်လှမ်းမှုဆိုတာမဖြစ်နိုင်မှန်းထင်မိသည်ယန္တရားအသည့်သိပ္ပံဤကျေစုဘာသာစကားကိုတွေ့လိုက်ခြင်းသည်လူသားတို့၏လောကကိုတဆင့်မြင့်လိုက်ခြင်းဖြစ်သည်ဟုဆိုကြသည်ထို့အတူဆက်ဝန်ဘိန်းကိုတွေ့လိုက်ခြင်းသည်လည်းလူလောကကြီးကိုနောက်တဆင့်ပြောင်းလဲတိုးတက်လာစေသည်ဟုဆိုကြပြန်ပါသည်ကျွန်တော်တို့မျက်မှောက်ခေတ်ကိုကြည့်ပြီးပြောလိုက်ရလျင်တော့ကွန်ပျူတာကိုတွေ့လိုက်ခြင်းသည်နောက်တဆင့်တက်သွားစေပြန်သည်ဟုပြောရတော့မည်ထင်မိသည်ကွန်ပျူတာ၏စွမ်းရည်သည်နောက်ထပ်မြင်များထိအောင်မြင့်တက်လာအောင်မည်ကွန်ပျူတာကြောင့်လူလောကကြီးမည်သို့ပြောင်းလဲတွေဖြစ်လာအောင်မည်ကိုသိပ္ပံပညာရှင်များပင်မှန်စားလို့မရနိုင်အောင်ရှိနေသည်ဟုပြောကြသည်ကွန်ပျူတာဆိုသည်ကလည်းသူ့ဘာသာသူတန်တန်လေးပြောင်းလဲတိုးတက်နေတာမျိုးမဟုတ်သူ့ကိုအမိပြုပြီး
အခြားကိစ္စအရရက်ကိုပြောင်းလဲတိုးတက်သွားအောင်စွမ်းရည်မြင့်တက်အောင်လှုပ်ဆောင်ပေးသောပစ္စည်းဖြစ်လျာကမ္ဘာကြီးတစ်ခုလုံးရှေ့လျှောက်ဘာတွေပြောင်းလဲကုန်မည်ကိုစိတ်ကူးမြင်အောင်လုပ်ပြီးမရနိုင်အောင်ဖြစ်လေတော့သည်ရှေးလူခေလူခန့်နေသည်ကလူတွေလှုပ်လိုက်သောပစ္စည်းတွေကတဆင့်ပြီးတဆင့်ပြောင်းလဲတိုးတက်လာတော့လဲလူတွေရဲ့သဘာဝကကမ္ဘာဥကအတိုင်းကျန်ရည်နေခဲ့ခြင်းဖြစ်သည်ဝိဇာသိပ္ပံစသောပညာရပ်တွေမှာတော့ရှေ့လူတွေတွေးရှိခဲ့ပြီးကိုအခြေခံပြီးနောက်တစ်ဆင့်ထပ်မံတိုးတက်လာအောင်ကြံစီလို့ဖြစ်နိုင်သည်။သမိုင်းဘာသာရပ်ကိုလေ့လာပြီးဆိုလျှင်ရှေ့သွားသမိုင်းပညာရှင်များ၏တွေးရှိချက်ကိုအခြေခံပြီးနောက်ထပ်သုတေသနပြုလုပ်နိုင်သည်။ဗကံခေအကြောင်းကိုလေ့လာသုတေသနပြုတော့မည်ဆိုလျှင်စာကြည့်လိုက်လို့သွားပြီးဗကံခေဆိုင်ရာစာအုပ်စာတမ်းတွေကိုအခြေခံဖြစ်လေ့လာနိုင်သည်။ပြီးမှနောက်တစ်ဆင့်တက်ပြီးကြံစီပြုစုနိုင်သည်။ထို့သူသိပ္ပံပညာဘက်တွင်လည်းအက်ဒီဆင်တွေ့ခဲ့သောလက်စမီလုံးကိုအခြေခံပြီးမိချောင်းတွေမိဝိုင်းတွေမျက်တောင်ခတ်မီတွေစသည့်အဖြစ်အမျိုးမျိုးထွေလိုက်နိုင်သည်ခက်နေသည်ကလူပဲဖြစ်သည်ဘသူဘဝမဆိုအစကရှိပြင်ပြန်စနေရသည်ဝေးလာလိုက်ပါပြီဆိုလျင်ကဘာဥကလူတိုင်းပဲဝေးလာရတော့သည်ဘာမျှထူးထူးခြားခြားပါမလားနောက်မှပတ်ဝန်းကျင်အလျောက်ဒုတက်လာတန်ရောင်ရောင်ဖြစ်လာသည်ဒါမှလည်းနေပုံထိုင်ပုံတွေလောက်ကိုသာပြောနေရခြင်းဖြစ်သည်ငွေကလေးကတထွေးကြီးပါလာသောလောဘဒေါသမောဟဆိုတာတွေကတော့ကဘာဥဒါနဲ့ဘာမျှမထူးဟုဆိုရတော့မှဖြစ်သည်လူသားတူကတူကိုလူအစုတစုကနောက်တစုကိုလွှမ်းမိုးလိုခြင်းဘိုးကျလိုခြင်းလူပစ္စည်းကိုတူကအနိုင်ထက်လူယူလိုခြင်းစသည်တို့မှာကဘာဥကြောက်ခဲ့လူသားများနဲ့ဘာမျှမချားဟုသာဆိုလိုက်ခြင်းမျိုးတော့သည်ကဘာဥကတော့တယောက်နဲ့တယောက်ထိုက်ချထိုက်ချပြီဆိုရင်ကြောက်ခဲနဲ့ပြကြပဲလိမ့်မည်အခုတော့ဒုံတွေဘုံတွေနဲ့ပြကြသည်လူလုံးပစ္စည်းတွေကတိုးတက်လာသလားလူကားလိုက်ပြီးတိုးတက်နိုင်လေတော့ကဘာကြီးတစ်ခုလုံးတွင်ဘုံနိုင်ကျဲနေသောအတန်ကိုတရံမပြတ်ကြားနေရတော့သည်လူသားမြင့်တည်တခါဖက်ခတ်မှုသောဟာသကလေးကိုပြန်ပြီးတရိယာမိသေးသည်လူသားစားလူရင်တူးကိုလူသားချင်းချင်းတတ်စားခြင်းမှာရိုင်းလာကြောင်းပြောတော့သူလူကမင်းတို့လည်းစစ်တွေပါတွေဖြစ်တော့တူကိုတူတက်တာပါပဲ။ဘာထူးတယ်လဲဟုပြန်ပြောသည်။ဒီတော့ငါတို့ကတက်ပြင်မယ်အသားကိုမစားဘူးဟုပြောသည်။ဒီတော့လူရိုင်းကဟာငါတို့ကအသားစားဖို့လူလိုတက်တာမင်းတို့ကအသားလည်းစားတာမဟုတ်ပဲနဲ့ဒီတိုင်းတက်တက်မဲ့လိုက်တက်နေတာဒီထက်ရိုင်းတာဘာရှိသေးလဲဟုခြေပါလေသည်။ထိုခြေပါချက်မှာဟာသားဟုဆိုရတော့လဲစဉ်းစားဆင်ခြင်စရာတွေပါနေကြောင်းစာဖတ်သူသတိထားမိပါလိမ့်မည်။တပိုင်းတစ်လျှောက်တွင်လူသားကိုတို့တက်လာအောင်လူသားမြင့်တင်ရေးလုပ်ငန်းတွေကိုဆောင်ရွက်ခဲ့သောပုဂ္ဂိုလ်များပေါ်ထွန်းခဲ့ပါသည်ဒီရင်ချက်ရှားကိုပြောလိုက်ရလျင်တော့ဗုဒ္ဓမြတ်ရှင်တို့ခရစ်တော်တို့သူတော်စင်ဘာသာရေးခေါင်းဆောင်များပြင်ဖြစ်သည်ထို့သောပုဂ္ဂိုလ်တို့ဒီကပစ္စည်းတို့တက်ရေးမဟုတ်တို့တက်သောလူသားဖြစ်မြောက်ရေးအတွက်မိဂုံရန်ကုန်ဆောင်ရွက်တော်သူများဖြစ်ကြပါမည်သည်ထို့သောဖြစ်လာခရကုန်ကသိပ္ပံဤတွေးရှိချက်များသည်ဘာသာရေးဟုသူများဤအခြေကိုလိုက်နှက်နေတကယ်သို့ဖြစ်လာပြန်သည်မရဲ့ပြီနတ်ပြီဆိုတာအဖဘုရားသခင်ကောင်းငင်ပုံဆိုတာတွေကိုသို့လို့သို့လို့ဖြစ်လာကြပြန်သည်ဒီကြားထဲတွင်သိပ္ပံဖြင့်ထုတ်လို့သောပစ္စည်းလက်နက်တွေကိုသုံးပြီးဘာသာရေးစစ်ပွဲကိုတော့တိုက်ကြခိုက်ကြသေးသည်ဆိုလိုက်တော့ဘလို့တွေဖြစ်ကုန်ကြတာလဲဟာဟုမျက်စိလဲစရာပင်ဖြစ်လာပြန်တော့သည်သိပ္ပံသိပ္ပံဟုပြောနေရတော့လဲသိပ္ပံဤတွေးရှိချက်များကိုတန်မိုးထားနေရတော့လဲသိပ္ပံပညာရှင်များကိုယ်တိုင်ကပင်လျင်ယနေ့သိပ္ပံပညာဤတွေးရှိချက်များသည်တေအကလောက်ရှိသောလေကွက်ထဲတွင်ကြာနေသည်ဘဲစည်းတစည်းများသာရှိသေးသည်ဟုဆိုလိုက်ပြန်တော့ဘာကိုဆက်ပြီးတွေးလိုက်ရမှန်းကိုပင်မသိတော့ရန်နေရအစ်စ်တခုရှိသည်ကသိပ္ပံကိုအခြေခံသောအယူဝါဒများကဘာသာရေးကိုလုံးဝပြစ်ပယ်လိုက်တော့လေဘာသာရေးကဲ့သို့ခွန်အားကောင်းသောပုထုဇဉ်ထိမ့်သိမ်းရေးရန်နေရတခုခုကိုလုံးဝပြေးနိုင်ခြင်းပင်ဖြစ်သည်ထို့ကြောင့်သူတို့၏လူဖွဲ့စည်းကြီးကြီးငယ်ငယ်တို့သည်လည်းဘေးဥပယ်ဖြစ်သွားခင်ရခြင်းဖြစ်ပေသည်ဒါမီယာစုခေတွင်လူသားအလုံးသည်သိပ္ပံရှာဖွေမှုများကိုအာယုံဆိုင်ခြင်းထက်သိပ္ပံကပေးလိုက်သောပစ္စည်းများကိုမိတို့သုံးစွဲကြရမည်ကိုအလေးနှင့်စဉ်းစားကြရတော်မူဖြစ်သည်လူသည်ဝေးလာရတွင်ကဘာဥကလူမိမချာလောဘဒေါသမောဟတွေထွေကြီးပါလာခဲ့သည်ဟုအထက်တွင်ဆိုခဲ့ပါသည်ထို့လူကိုသိပ္ပံပညာတွေကိုကြီးသာဖိတင်ပေးနေလျင်ကဘာဥလူသားကိုစွမ်းရည်ညှင့်နေတကယ်တို့သာဖြစ်နေပေလိမ့်မည်ပညာရေးစနစ်ကအစပြန်လည်သုံးသပ်ကြရတော်မူဟုထင်မိသည်အလှကိုခံစားတတ်အောင်လောကကိုချစ်တတ်အောင်လောဘဒေါသကိုနှုံးစီမိဒေယုန်ညွန်းနှံများမ
ဘာသာရများကိုအားစိုက်ခွန်စိုက်လိုချာမှသာလျှင်ပျော်စရာကောင်းသောနေခြင်းစပွဲရှိသောလူလောကကြီးဖြစ်လာပေလိမ့်မည်။ဤကုံချုပ်အဖြစ်ဆွေးရလျင်21ရာစုသည်ပုထုဇဉ်ထိမ့်သိမ့်ရေရန်နေရာကိုအပြင်အထံတီထွင်ဆောက်လို့ရမည်ရာစုကြီးဟုထင်နေမိပါသည်။ကြောညာအတွေ့ကမြူဒါဆိုတာဝယ်လိုက်လို့လက်ထဲရောက်ပြီးရင်အရှုံးပေါ်နေပြီလို့သာမှတ်လိုက်တော့တဲ့ဤဒီမှာကွန်ပျူတာလောကဤဆိုးရိုးစကားဖြစ်ပါသည်တကယ်ကိုလည်းမှန်ပါပဲဒီကွန်ပျူတာအဆင့်1ကိုတသိန်းပေးပြီးဝယ်လိုက်သည်ဆိုပါစို့ဘာမှမကြာလိုက်အဆင့်2ကထွက်လာပါလေတော့ဒီဘာမှမကြာလိုက်ဆိုတာကိုရှင်းပြလိုက်ရပါဦးမည်တခါတည်းရင်3လလောက်ပဲကြာလိုက်သည်လုံးဆုံး6လလောက်ပဲကြာလိုက်သည်ဟုကျွန်တော်ထင်မိသည်ဈေးကတော့တသိန်းနှစ်သိန်းလောက်ဖြစ်ကောင်းဖြစ်မည်ပေါ့ဆိုလိုသည်ကအစင့်တပေါ်စားကထက်နည်းနည်းတည်တည်ကလေးပဲများသည်သို့သောစွမ်းရည်ကတော့မက်လောက်အောင်ပူပြီးထက်မြက်လာသည်ဒီချိန်မှာမိမိလက်ထဲရောက်နေသောကွန်ပျူတာအစင့်ကိုပြန်ရောက်မိဆိုပါလျင်5000လောက်တောင်ပေးမိသူရှိတော့နောက်ထပ်3လလောက်ရှိတော့အစင့်3ကထွက်လာပြန်လေတော့သည်ဈေးကတော့တသိန်းခွဲလောက်ဖြစ်ကောင်းဖြစ်ပြီစွမ်းရည်ကလည်းပိုလို့ထက်လာပြန်တော့သည်အစင့်ဝယ်ယူထားသူလည်းရှုံးသွားပြန်ပါလိမ့်မည်အစင့်တသမားကတော့စကားတည်းထက်ပြောဖို့တော့မလိုတော့ပြီဒီလိုနဲ့နောက်3လကြာပြန်တော့အဆင့်4ကထွက်လာလိုက်ပြန်သည်ဇွန်ရင်ကလည်းပို့လို့ကောင်းလာပြန်သည်ဈေးကတော့2သိန်းနီးပါးဖြစ်ကောင်းဖြစ်နေသူမဟုတ်3သိန်းခွဲလောက်သာဖြစ်ကောင်းဖြစ်နေပြီဒီလိုနဲ့အဆင့်5ထွက်လာလိုက်တော့ဇွန်ရင်ကဘုံတန်းတိုင်းပြောင်းလဲတိုးတက်သွားသည်ယခင်အဆင့်တွေနဲ့ဘာမှမဆိုင်တော့ကင်မရာကိုယ်တိုင်ကပြောင်းလဲသွားသလိုသူနဲ့တွဲဖက်ပစ္စည်းတွေကလည်းပြောင်းလဲသွားသည်ထို့သို့သောအရင်ပစ္စည်းတွေကိုရှေ့ပိုင်းကအဆင့်1 2 3 4ဆိုတာတွေကကိုင်းတွင်နိုင်စွမ်းမရှိတော့ပြီဒီတော့အဆင့်တက်ကွန်ပျူတာကိုင်းထားသူကအဆင့်5ကိုတက်ဝယ်ရတော့ပြီမဝယ်လို့လည်းမဖြစ်တော့သူ့လက်ထက်ကကွန်ပျူတာကလက်နှိမ့်ဆက်တတာလောက်ပဲဖြစ်နေပြီကိုဤသို့အပြင်ကွန်ပျူတာလုပ်ငန်းလုပ်နေသူများမှာမြင့်ကိုအလျားလိုက်ကူနေရတကယ်တော့ဖြစ်နေတော့သည်ငွေဝင်လုပ်ငန်းတစ်ခုအဖြစ်လုပ်ကိုင်းနေရတော့သူတို့အဖို့အကြောင်းမဟုတ်ဝါသနာအယူထားသူများအတွက်ကတော့အဂိယဝါသနာအိုးများကဲ့သို့ဖြစ်နေလေတော့သည်ဤသို့သောပညာရတဲ့များကိုဝါသနာယူနေသူများမှာလူမမြင်သူမမြင်တပုံတပင်ကြီးပြန်ရှိသည်ပညာရဆိုသည်ကလည်းကမ္ဘာပညာရတမျိုးတည်းမှမဟုတ်ပါပဲကလားတပုံပညာရုပ်ရှင်ပညာပကြီးပညာဘဝပညာစသည်စသည်ဖြင့်ပညာရတွေစုံလင်လာသည်ထို့ဖြင့်နောက်တစ်ခုဒူးလိုက်သည်ကဘယ်ပညာမဆိုကမ္ဘာနှင့်ဆက်ဆက်လာလေပြန်တော့သည်ဒီတော့အဲ့ဒီပညာကိုကြာပေအောင်တော့ထမင်းထုတ်ကြီးနဲ့လူပါမတိုးယုံဖြင့်မာလိုက်ချင်းသည်ဆိုသောမြို့မဆရာကြီးတချင်းကိုခစ်လိုက်ရမလို့ဖြစ်လာလေတော့သည်သူတို့ဤသူအတိတ်အတွက်ထွင်သည်များနောက်သို့ကောက်ကောက်ပါအောင်လိုက်နေရရှာသောသူများသည်လည်းရှိနေသေးသည်သို့သောသူတို့လိုက်နေကြသည်ကအသိပညာလန်းအတတ်ပညာလန်းမဟုတ်စက္ကမလတရဇတ်အသိအစ်တွေတိုးနေသောလူသုံးကုန်ပစ္စည်းများနောက်သို့သာဖြစ်သည်အထူးသဖြင့်အဝတ်အစားစသောသုံးဆောင်များနောက်သို့အငမ်းများလိုက်နေကြသည်မိန်းကလေးများကပို့လို့တမန်ကြသည်ကိုလည်းအထူးပြောစရာမရှိတော့ထလိုက်သည့်လာစဉ်ထုတ်အပတ်စဉ်ထုတ်စားဆောင်များကိုလှန်ကြည့်လိုက်ရင်လဲကြော်ညာကတဝက်ကြော်လိမ့်ဦးမည်တချို့သောစားဆောင်များကတော့ကြော်ညာတက်တက်များသာဖြစ်သည်ထိုကြော်ညာများကိုကြည့်လိုက်ရင်လဲမိန်းကလေးအလှပြင်သုံးဆောင်များကထက်ဝက်ကြော်ကြော်နေရာယူထားသည်ကိုတွေ့ရမည်ဖြစ်သည်အမှန်မတင်စတိုးဆိုင်ကြီးတွေကိုရောက်သွားလိုက်လို့ထိုထိုသောပစ္စည်းများ၏ဈေးနှုန်းကိုလှန်ကြည့်လိုက်ရင်ရောက်ခမန်းလက်ခမန်းဟုဆိုရလောက်သည်ဒါကကျွန်တော်တို့လူသားမှန်ဝင်ငွေသမားများအတွက်ပြောလိုက်မိခြင်းပါမရေချမ်းသာတော်သူများကတော့ကလေးမှုဘူးလောက်သာဖြစ်ကောင်းဖြစ်နေပြီပေါ့ဒီလိုဖိုးတန်လူသုံးကုန်လှကုန်ပစ္စည်းတွေကိုမိန်းကလေးတွေသုံးချင်စောချင်လာအောင်ကြော်ညာလိုက်ကြရသည်သည်ထို့သောဝတ်စားတွေကိုဝတ်ပြလိုက်ပြုံးပြလိုက်ကိုဟန်ပြလိုက်လို့ရတော့ကိုဟန်ပြလုပ်ငန်းသည်ပင်လူငယ်လူရွယ်တို့တမက်မုံမောဖြစ်နေသောလုပ်ငန်းကြီးဖြစ်နေပါလိမ့်မည်ကုန်စည်သူများ၏အသက်လည်းကြော်ညာပေါ်တွင်တည်လာလိမ့်မည်လားမသိကြားဝတ်လုံးကြီးကြော်ညာများကိုပင်မျက်စိနာအောင်မြင်နေပြီနာကြီးအောင်ကြားနေရသည်ဒီလိုကြော်ညာများကိုလည်းအလကားကြော်ညာခြင်းလို့ပြနိုင်သည်မဟုတ်ငွေပင်ငွေရင်းတတောက်လည်းအကုန်ခံနိုင်မှကြော်ညာကောင်းကောင်းဖြစ်နိုင်ပြီဒီစည်းတွေကိုကုန်စည်ပေါ်တင်လိုက်ပြန်တော့ဝယ်သူကကြော်ညာခါကူပါပြေးလိုက်ရသည်သဘောဖြစ်လာပြန်တော့သည်သို့တော်မတတ်နိုင်ကြတော့ပြီဒီလိုတန်ညာကြီးတဲ့တွင်လဲလာမိခဲ့လေပြီဖြစ်သောကြောင့်ပြန်ထွက်ခြင်းလို့မရနိုင်တော့ပြီအထက်ဆဲုံကလည်းတမျိုးပြီးတမျိုးမယိုးနိုင်အောင်အထက်အစအဝတ်အစတွေကိုထိုးရပြီးလိမ့်မည်နောက်တစ်ဆင့်အစင်ဆန်းဆန်းတွေကိုဒီဇိုင်းထိုးရအောင်ပြီ။နောက်ပြီးတော့အင်ဂျီပုံဆန်းဆန်းတွေကိုထွင်ရအောင်ပြီ။နောက်ပြီးတော့မိန်းကလေးချောချောလှလှတွေကိုအဝတ်ခိုင်းပြီးကြော်ညာမျိုးမျိုးကိုလုပ်ရအောင်ပြီ။ဒီတော့မှကွန်ပျူတာအယောင်ရတွင်ကျင်မီမဟုတ်ပါလား။တကယ်တော့မှ
မြောင်ရလေးစိတ်မကြီးများကိုပိတ်ပစ်လိုက်ကိုသာရှိတော်သည်မဟုတ်ပါလားလုံလက်မဲ့တွေပေါ်လာပေဦးတော်မူစဘာသူတို့ခုစဉ်းစားကြည့်စေချင်ပါသည်ယခုခေတ်ပေါ်လာသောအဝတ်စအထည်စများသည်ရှေးခေတ်ကတာမန်ချီတဲ့ပိုးထည်များကဲ့သို့မဟုတ်အလုံးကိုခိုင်ခန့်သည်တက်ထရက်လိုအစများဆိုလျင်အမြင်ကပ်လောက်ခိုင်သောကြောင့်မုန်းနေအောင်ကိုဝေးရသည်ထို့သောဝတ်စမျိုးကို၅စုံလောက်ချုပ်ထားလိုက်ပြီဆိုလျင်အနည်းဆုံးနှစ်နှစ်လောက်နောက်ထပ်မဝယ်ပဲခုနိုင်လောက်မြည်ဟုထင်မိသည်သို့သောထို့ကဲ့သို့နှစ်နှစ်လောက်မဝယ်ပဲနေလိုက်ကြလျင်ထိုစိတ်ယုံကြည်များပိတ်ပစ်လိုက်ရတော်မူတာဖြစ်သည်ဒီတော့သူတို့စက်ရုံတွေကလည်းကို့မှာဝတ်စားရှိပါလျက်နဲ့ထက်ကထက်ကဝယ်ချင်နေအောင်မိမျိုးမျိုးဖြာယောင်းကြရသည်သာသူတို့ကဖြာယောင်းလိုက်ကြတော့ကျွန်တော်တို့ကလည်းကောက်ကောက်ပါအောင်လိုက်သွားကြတော့သည်သာဒီလိုဖြင့်လုပ်သမားတွေကတကယ်မလိုအပ်သောပစ္စည်းတွေကိုဆက်လက်ထုတ်လုပ်နေကြပြန်သည်အိမ်တိန်မိသားစုတစုတွေသမီးတယောက်ကဝတ်စားတွေတစ်ပုံကြီးရှိနေပါလျက်အစ်စ်ပေါ်တိုင်းဝယ်ချင်နေလေအဝတ်စားလော်လီသည်ဟုဆိုကြသည်မဟုတ်လားကျွန်တော်တို့တွေးခေါင်သည်ဆိုရှင်လဲဆိုကြပါတော့ကျွန်တော်တို့လူသားများသည်အဝတ်စားမှစ၍အဖက်ဖက်တွင်လော်လီနေကြပြီဟုထင်နေမိသည်မလိုအပ်သောဖြုံတီးမှုတွေကိုတော်ကြီးလုပ်နေကြသည်ဟုထင်မိသည်ကျွန်တော်မကြာခဏသတိရမိရာလေးတစ်ခုပြောလိုက်ရပါဦးမည်လွန်ခဲ့သောနှစ်ပေါင်း30လောက်ကဂျာမန်ကျောင်းသားတစ်ယောက်နှင့်မိတ်ဆွေဖြစ်ခဲ့မှုသည်ဒီနေ့တွင်ဘတ်စကားစီးပြီးသွားကြတော့သူကဘတ်စကားဒရိုင်ဘာ၏လက်ကိုမျက်စိမခွာနိုင်အောင်တန်တော်ကြည့်နေကြသည်ကားက V8 လို့ခေါ်ကြသည်စစ်တုံးကောင်းလို့ကာကြီးဖြစ်သည်ဇာဖတ်သူတို့လည်းသတိထားမိပါလိမ့်မည်ဂီယာထုတ်လိုက်ရင်ဂီယာပြန်ပြုတ်တက်သောကြောင့်ပြင်စားလေးနှင့်ထောက်ထားရသည်ဂီယာပြောင်းချင်ပြန်လေနဲ့ထုတ်ပြင်ချက်လေးကိုလက်နဲ့ဆွဲထုတ်ဂီယာပြောင်းဒါရီကိုမျက်စိဖြင့်ကြည့်နေသည်မဟုတ်လက်ကလိုလိုကျွမ်းကျင်စွာပြုတ်လုံနေသည်ဆိုတော့ဇာထုတ်ကျွမ်းသောမိန်းကလေးတစ်ယောက်လက်ကိုကြည့်နေရပြီးတကယ်တော့သူကအံ့ဩနေဟန်ရှိသည်ကားပေါ်ကိုဆင်းလာတော့သူကမင်းတို့မြန်မာဒရိုင်ဘာတွေကတိတ်တော်ကြတာပဲမင်းကဂီယာထိုးလိုက်ပြင်ချက်နဲ့ကျွမ်းကျင်စွာထောက်ထားလိုက်လုံနေတာကိုသဘောကျတာလားအေးအဲ့ဒါလည်းပါတယ်ဒီထက်ပိုပြီးအံ့ဩတာကတိတ်ပြီးတီးခန့်စိတ်ရှည်တာပဲဟုတ်လားဘယ်လိုစိတ်ရှည်တာလဲဒီလိုဖြစ်နေတဲ့ဂီယာကိုစိတ်ရှည်လက်ရှည်တီးခန့်ပြီးတုံးနေတာကိုပြောတာကျွန်တော်ကိုယ်တော့ဖြင့်ဒီလိုမြင်ဝဲမှာဆန်းလာပြီမဟုတ်သို့တော့သူ့ကိုဆန်းကောင်းဆန်းနေပြီလေမြူအောင်းနေလိုက်ပါလိသို့တော့သူကတွေ့တွေ့ဆဆဆက်ပြောပါလိငါတို့တိုင်းပြည်ကကာသမားတွေဟာဘရောမာဒီလောက်ပြီးမခံဘူးစိတ်မရှိဘူးနည်းနည်းလောက်ကလေးချွေရင်သွားလိုက်ရင်အတန်ကလေးညီနာလိုက်ရင်မမောင်းချင်တော့ဘူးအင်ဂျင်အစ်စ်ပစ္စည်းအစ်ကိုကောက်တက်လိုက်တော့တာပဲတကယ်လို့မင်းတို့တိုင်းပြည်ကကာသမားတွေလို့သာစိတ်ရှည်တီးခန့်လိုက်မယ်ဆိုရင်မင်းစဉ်းစားကြည့်ငါတို့ဘောက်စဝဲကွန်တွေပြီးပါကိုဘလောက်များပို့ပြီးပို့လိုက်နိုင်မလဲဒီလိုဆိုရင်ပြည်တွင်းချွေတာမှုကြောင့်ငါတို့တိုင်းပြည်ဘလောက်ပို့ပြီးချမ်းသာလိုက်မလဲဒါပဲပြောပြောမင်းတို့တိုင်းပြည်ကကာသမားတွေလို့စိတ်ရှည်တီးခန့်တာတကယ်ကိုချီးကျူးဖို့ကောင်းတာအမှန်ပါပဲ။ gain စဉ်းစားတာကြည့်ပါတော့ကျွန်တော်ကဒီလိုမျိုးမျိုးဘလို့လုပ်ပြီးရနိုင်ပါမည်နီ။တခါမျှငွေကြေးရေးစီးပွားရေးကိုစိတ်ဝင်စားခဲ့မိလို့ဒီလိုအတွေ့အမျိုးကိုရောင်လို့တော့မတွေ့မိခဲ့စဘူး။သို့တော်လည်းသူကျေးဇူးကြီးပါပြီဒီ။ခုတော့ဖြင့်ကျွန်တော်တို့ကဘာသူကဘာသားတွေလုပ်နေတာအဟုတ်မှဟုတ်ကြပါရဲ့ရဲ့လားဟုစဉ်းစားမိနေတော့ဒီ။ကျွန်တော်အတွေ့ခေါင်းနေနေတီးခန့်ပါဟုအစိုးကြီးကစကားခံထားခဲ့ပြီးကိုတရိယာစီချင်ပါသည်။ကျွန်တော်တို့အားလုံးခက်ခဲတွေလော်လီနေမိကြပြီဖြစ်ထင်ပြီမလိုအပ်တာတွေကိုအကျဲ့ချက်ပြီးလုပ်ကြီးတစ်ခုလုပ်နေကြတာများလွန်းနေလားဟုကျွန်တော်ထင်မိသည်ကဘာမကြီးကထုတ်ပေါက်ပေးလိုက်ပြီးပစ္စည်းတွေကိုလွယ်သုံးစားလုပ်လွန်တာများနေပြီသုံးစွဲလော်လီလွန်းနေပြီဟုကျွန်တော်ထင်နေမိသည်ထို့ပြင်လူတို့၏စွမ်းအားစွမ်းရည်ကိုလည်းအရေးမပါသည့်နေရာတို့တွင်လုပ်နေကြသည်မှာတရားလွန်လာနေပြီဟုထင်မိသည်သာသမီများမဟုတ်သည့်နေရာတွင်လော်လီပန်များလက်သောမိဘများကပြစ်ပေးဒဏ်ခတ်ဆုံးမတကယ်လို့သဘာဝကြီးကတူဒဏ်ခတ်တော့မြို့ကျွန်တော်ထင်နေမိပြီ။လာမည်မကြမီသောကာလတွင်ကျွန်တော်တို့လူသားတွေဒီသဘာဝပစ္စည်းတွေအလဟတမဖြစ်ရေလူတို့စမ်းရင်လို့အာမဖြုံးတီးရေစသည်တို့ကိုဝိုင်းဝန်းစဉ်းစားကြရတော့အချိန်တွေတို့ရောက်လာကြတော့မြို့ထင်သည်။ရေးနေရှက်လဲရှက်ပါရဲ့။ရေးတာရေးနေရသည်စင်ကောင်းခွေးချီလိုဖြစ်နေကြအောင်ကျွန်တော်သိနေပါသည်။သို့တော်ထို့သောလူသုံးပုံပစ္စည်းကြောင့်ရာတွေကိုတွေ့လိုက်တိုင်းဒီတွေကတာမယာစီမယာပေါ်ပေါ်လာနေတတ်တော်ကြောင့်ဒီလိုက်ရခြင်းဖြစ်ပါသည်။တခြားလူသားပြဿနာတွေ၊ကဘာပြဿနာတွေကိုပညာကြီးသူများကစဉ်းစားကြလိမ့်မည်။ကျွန်တော်တို့လက်ငယ်စဉ်းစားကြသင့်သည်ကတော့ကြောင်ရာတွေကောင်းတိုင်းပစ္စည်းတွေလှတိုင်းအပိုပစ္စည်းတွေကိုဒရက်ဆက်ဝယ်ရန်စူးစမ်းနေလင်းတော့ပိုက်ဆံရှာလို့ကိုလောက်နိုင်တော့မည်မဟုတ်။မလောက်နိုင်တော့မဟုတ်တဲ့တရားကြီးနဲ့ရှာလာမိကြလိမ့်မည်။ထို့သောဖြစ်လာလိုက်ရင်တော့ဘိုးအစားကတောက်ပြောင်ပါ၏။တွင်စရိုက်ကမှောင်မဲမွဲတည်နေလိမ့်မည်။မိကပေါင်နာတွေကမွေးပါ၏အ
တွင်စီရိုက်ကပုတ်အပ်နေလိမ့်မည်။ထူးသဖြင့်လှမဲ့သောလူလင်များလူမငယ်များသည်ကြောညာအန္တရာယ်ကိုသတိကြီးစွာထားနိုင်ကြပါစေသည်ဟုဆုမွန်ကောင်းတောင်းလိုက်ရပါသည်လက်ဆင့်ကမ်းခဲ့တော့ပညာသင်တယ်ဆိုတာပါလဲပညာသင်တယ်ဆိုတာပါလဲအီးမေးခွန်းကိုကျွန်တော်မကြာခဏစဉ်းစားကြည့်မိသည်နောက်ဆုံးတွင်တော့ပညာသင်တယ်ဆိုတာအတွေ့အကြုံလက်ဆင့်ကမ်းတာပါပဲဟုကျွန်တော်ဆုံးဖြတ်ချက်ချလိုက်သည်ဝိဇာပညာသင်တာကိုကြည့်မလားသိပ္ပံပညာသင်တာကိုကြည့်မလားဆရာကတပည့်အားအတွေ့အကြုံများကိုလက်ဆင့်ကမ်းပေးနေကြောင်းကိုသာတွေ့နေရမည်ဖြစ်ပါသည်ဈေးပညာသင်ကားမှုကိုပဲကြည့်ကြည့်ဘိဓုကပညာသင်တာကိုပဲကြည့်ကြည့်တမိုင်းတင်တာကိုပဲကြည့်ကြည့်။ဘာပညာတွေကိုပဲတင်နေတင်နေတွေ့ကြုံလက်ဆင့်ကမ်းနေသည်ဟုပဲကျွန်တော်မြင်မိသည်။ဒုဘာသာရက်ကိုတင်နေသောဆရာကလည်းဘိုးယခင်ဆရာဆရာကြီးတွေတွေ့ကြုံမှုလက်ဆင့်ကမ်းစီးမှုကတွေ့ကြုံများနေပေါင်းဆက်ပြီးလက်ဆင့်ကမ်းနေခြင်းဖြစ်သည်ဟုဆိုနိုင်ပါသည်။အတွေ့ကြုံလက်ဆင့်မကမ်းနိုင်လျင်ကဘာဦးလူသားများနဲ့စားလိုက်တော့ကျွန်တော်တို့လူလောကကြီးဤများမြင်မှတိုးတက်လာခဲ့သည်မှာလူသားတို့တွေ့ကြုံများကိုတဆင့်ပြီးတဆင့်လက်ဆင့်ကမ်းနိုင်ခဲ့သောကြောင့်သာဖြစ်ကြောင်းထင်ရှားလာပါသည်။ဤချက်ကိုဒရိစံလောကနှင့်ရှင်ကြီးလိုင်းမှတည်တာထင်ရှားပါသည်။ဒရိစံများမှာမိမိတို့တွေ့ကြုံမှုတပါးသူအားလက်ဆင့်ကမ်းခြင်းမပြုနိုင်ကြ။သူတို့တွင်ဘာသာစကားဆင်းသို့တန်ရောက်သောအတန်တင်ကြတာပြုနိုင်စွာမရှိ။သူတို့ပြောရရင်သူတို့တွင်ဘာသာစကားမရှိ။ထို့ကြောင့်မိမိတွေ့ကြုံမှုလက်ဆင့်ကမ်းခြင်းမပြုနိုင်။တရားတခု၏တသက်တာတွေ့ကြုံသည်မိမြအများပြားနိုင်ပါမည်နီ။လူမာသာလျင်ဘာသာစကား၏ကျေးဇူးကြောင့်ရှိရှိကားသောလူတွေယခုမိပတ်ဝန်းကျင်ရှိလူတွေ၏အတွေ့အကြုံကိုလက်ဆင့်ကမ်းရယူနိုင်နေသည်။ဤသို့စဉ်းစားကြည့်လိုက်သောအခါဘာသာစကားသာမပေါ်ခဲ့လျှင်ကျွန်တော်တို့သည်လည်းတရိတ်ဆန်အဆင့်ကတယောက်စီအကြောင်းလုံးဝမရှိဟုဆိုနိုင်သည်။အတန်တင်ကြတာမှအရေးတင်ကြတာတို့ဘာသာစကားပေါ်ပေါက်လာနိုင်ခြင်းသည်လူသားတို့၏အဆင့်ကိုတဟုန်လိုမြင့်တက်သွားစေခဲ့တဲ့ကဲ့သို့အရေးသာပေါ်ပေါက်လာနိုင်ခြင်းသည်လည်းနောက်တစ်ဆင့်မြင့်တက်သွားစေပြန်သည်ဟုဆိုသည်။ယနေ့တည်းအရေးသားမရှိသေးသောလူမျိုးများသည်ဒုတက်မှု၌နောက်ကျကျန်ရင်ခဲ့သည်ကိုထင်ရှားစွာတွေ့မြင်နိုင်၏။အချို့သောလူမျိုးတို့ကမိမိတို့ဘာသာစကားအရေးသားကိုချိန်ကုန်ခံကလုံမမနေတော့ပဲဖွံ့ဖြိုးပြီးဘာသာစကားကိုယူငင်သုံးဆွဲကဖြက်လန်းလာလိုက်ပြီးဒုတက်မှုကိုရှာကြံကြလေ၏။ဤနည်းမှာလည်းကောင်းသောနည်းဖြင့်ဖြစ်ပြန်လေသည်။ဒုတက်ရန်သာပဓာနာမဟုတ်ပါလား။လူတူချင်းဘဝမိဘများစကားရပါဇပ်ပါရွာရောက်ဟုသောစကားများမှာတပါးသူဤတွေ့ကြုံမှုမေးမြန်းစီမှုခြင်းအပြင်ပညာတုဒ္ဒရယူနိုင်မှုကိုပေါ်ပြနေပြီဆိုလိုသည်မှာကျွန်တော်တို့သည်သူတစ်ပါးဤအတွေ့အကြုံပညာဘုဒ္ဓတုဒ္ဒများကိုမေးမြန်းနားထောင်ခြင်းအပြင်လက်ဆင့်ကမ်းရယူပြီးမိမိလူရှိရာဗန်းနိုင်သို့အောင်မြင်စွာရောက်နိုင်သည်ဆိုလိုပါသည်နောက်ပိုင်းတွင်ရေးသားပေါ်ပေါက်လာသောအခါလူချင်းတိုက်ရိုက်တွေ့နေစရာမလိုပဲသူ၏ရေးသားတို့ကိုဖတ်ရှုလိုက်ခြင်းအပြင်သူ့တွေ့ကြုံမှုပညာတုဒ္ဒကိုရယူနိုင်ပြန်လေသည်ဒီနောက်မှာတော့ပုံနှိပ်ပညာပေါ်ပေါက်လာလိုက်သောအခါလူလောကကြီးမှာအဟုန်ပြင်းစွာတိုးတက်လာပြန်တော်သည်ပုံနှိပ်ပညာတွင်နောက်တစ်ဆင့်ပကြီးဓာတ်ပုံတို့ကိုထက်သွင်းလိုက်နိုင်သောအခါမူကစိုးပွဲရာမရှိတော့ပြီးဇာတဘုတ်အယုတ်တကွဲဟုဆိုသည်မဟုတ်လားတိုးတက်လာသောဆက်သွယ်ရေးပစ္စည်းများဒီနောက်မှာတော့ဖြင့်ရေဒီယိုတွေကက်ဆက်တွေရုပ်မြင်သံကြားတွေဆိုတာတွေစသည်အပြင်ပေါ်ပေါက်လာလိုက်ဒီမှာကျွန်တော်လည်းအကုန်မသိတော့ပါသို့တော်တခုရှိနေသည်ကထိုးထိုးသောပစ္စည်းတွေမှာဗရာဏပစ္စည်းကြီးအပြင်ရစစ်တအားဘာညာဆိုတာတွေမပါလင်ဘာမှလုပ်လို့မရခိုမဒီမှာရွှေ့ရှင်ပြောင်းရှင်လို့လည်းမလွယ်ဒီတော့ခုထက်တိုင်းစာအုပ်များကိုလက်လွတ်လို့မရသေးပဲရှိနေတော့သည်ထူးသဖြင့်ကျွန်တော်တို့တိုင်းပြည်ဖွံ့ဖြိုးစနိုင်ငံငယ်လေးများကလူများမှာစာဖတ်ခြင်းအပြင်လူရန်စေအောင်ကြိုးစားနေကြလေသည်လူလူသောစာကြည့်ရစာကြည့်တင်များပေါ်များလာအောင်ကြိုးပမ်းနေကြလေသည်စစ်ကြီးမတိုင်မီကဆိုရင်ပညာတတ်လူငယ်များကဂျေးလက်ပြုပြင်ရေးအဖွဲ့များဖွဲ့စည်းကြပြီးလေဂျေးလက်ရှိပြည်သူများကိုစာဖတ်လာကြအောင်အမြင်ကျေလာအောင်စီယုံနှုံဆော်ခဲ့ကြသည်တမကနယ်လက်စာကြည့်တိုင်းများပင်တည်ထောင်ခဲ့ကြသည်နယ်လက်စာကြည့်တိုင်းဆိုသည်မှာလူငယ်များကစပင်းများပေါ်တွင်စာအုပ်တစ်တာများကိုတင်ပြီးတရားဝင်တရားထွက်စာအုပ်များကိုငှားထားခဲ့ခြင်းဖြစ်လေသည်ဤသို့အားဖြင့်ခေနောက်ကြံနေခဲ့သောတွေးခေါ်များပယောကဆွဲနတ်ဆွဲတိတ်တပောင်ဆွဲစသည့်တွေးခေါ်များကိုပပျောက်တန်သည်များပပျောက်လေအောင်ခိမိသိပ္ပံသဘောကိုတည်တန်သည်များတည်ကြရအောင်ပညာတတ်ခိလူငယ်များကကြိုးပမ်းခဲ့ကြပူလေသည်ကျွန်တော်မြန်မာနိုင်ငံသည်ရေကြီးခင်ကလေးကပင်
ဘုံတော်ကြီးเจ้าများ၏ကျေးဇူးကြောင့်မြို့ရတော်ဗမာကျန်စာတတ်သူလူကြီးများတော်လည်းစာဖတ်အားလွန်စွာနေပါသည်မှာယခုထက်တိုင်းဆိုရမည်ထင်သည်လူကြီးတန်ပေါင်း40လောက်ရှိနေသောနိုင်ငံတွင်တစ်လ4000လောက်သာထုတ်ဝေရသောမဂ္ဂဇင်းမှာဟုတ်လာပြီထင်ရသည်ဖြစ်ရာစာဖတ်သူများသို့ဝေမျှနေပါကြောင်းသိသာလာပါသည်အထူးသဖြင့်ပညာတတ်လူငယ်များလောက၌ပင်စာဖတ်ဝတ္တနာမပါသည့်လူငယ်တွေများပြားနေခြင်းမှာအံ့ဩစရာကောင်းလာသည်ကမ္ဘာလက်နိုင်ငံသားဧည့်သည်လူငယ်များကိုသတိထားကြည့်မိသည်သူတို့သည်မိသားစီလိုက်ပြီဆိုရင်ရှုခင်များကြည့်ဖွယ်မှတ်ဖွယ်များကိုတေချာကြည့်ရှုမှတ်သားကြသည်တပုံရိုက်တန်ရင်းရိုက်ကြသည်သို့သောညပိုင်းရောက်လို့ပုံဝင်ခြင်းကိုကြည့်ခွင့်မသာတော့ပြီဆိုရင်စောက်ကလေးတို့ကိုထုတ်ဖတ်လေတော့သည်သူတို့တိုင်းပြည်ကလူငယ်တွေတိုးတက်သည်မှာဘာမှအံ့ဩစရာမရှိတော့ပေစာဖတ်ဝတ္တနာပါသူစာဖတ်တော့ဗာများထူးခြားလာပါတလေဟုမေးလင်ခြေခံအဖြစ်စာဖတ်လာတော့လူအဘွားမှလူမြောက်လာသည်ဟုသာဖြေလိုက်ခြင်းပါသည်စာဖတ်ပါများတော့ကျွန်တော်အထက်တွင်ရေးခဲ့သလိုသိပညာများလက်ဆင့်ကမ်းမှုများစွာရထားနိုင်ခဲ့သည်ထို့ကြောင့်မိမိတသက်တာတွင်ခြားသူတို့ဘဝပေါင်းများစွာကိုအနာနေလိုက်နိုင်တဲ့ကဲ့သို့ဖြစ်လာရသည်ထို့သောဘာသူများစွာတို့၏အတွေ့အကြုံများစွာကိုစီးပူးလိုက်ရသောကြောင့်လူအဘွားမှလူမြောက်လာခြင်းဖြစ်သည်ခုခင်စသောများထဲကလိန်ညာခံရသူများကိုသတိထားကြည့်လိုက်လို့များသောအားဖြင့်စာနှင့်ပေနှင့်ဝေးကွာသောသူများသာအကြောင်းကိုတွေ့နိုင်ပါသည်အစင်းနေစွာဝါနှင့်မတော်ရှာသောမိန်းကလေးများကိုကြည့်လိုက်ရင်လည်းစာဖတ်လေမရှိသောသို့မဟုတ်စာကောင်းကောင်းမဖတ်တတ်သောမိန်းကလေးများသာဖြစ်သည်ကိုတွေ့ကြမိတာဖြစ်သည်ပြည်သူများကိုဆင့်မြင့်လာစေလိုလျင်စာဖတ်သောပြည်သူများဖြစ်လာအောင်လုပ်မည်သည့်အကောင်းဆုံးဖြစ်သည်ထို့ကြောင့်လည်းဖွံ့ဖြိုးသောနိုင်ငံကြီးများတွင်ပြည်သူတွေစာဖတ်တတ်အောင်စာဥစာပေအလွယ်တကူရအောင်နိုင်ငံတော်ဆိုရကဖက်ဖက်ကကြိုးပမ်းအားထုတ်သည်လုပ်ငန်းဆိုင်ရာစာပေကျွန်တော်တို့နိုင်ငံတွင်မိမိတမူဝန်ကြောင်းလုပ်ငန်းဆိုင်ရာစာပေကိုပင်ဖတ်ရကောင်းမှန်းမသိလူတွေအလိုများသည်ယခုခေတ်မှအတန်သင့်ဖတ်လာကြသည်ရှေးခေတ်ကဆိုလျှင်ထိုလုပ်ငန်းဆိုင်ရာစာဥစာရများရှိကြောင်းကိုဝင်မသိကြပေကျွန်တော်မိတ်ဆွေဓာတ်ပုံဆရာတယောက်ရှိခဲ့ဘူးသည်သူသည်အင်္ဂလိပ်စာကိုမိမိမှမှသင်ခန့်ရဘူးသည်မဟုတ်သို့သောသူသည်ဓာတ်ပုံရအလိုဝါသနာပါသည်ထို့ကြောင့်ဓာတ်ပုံပညာရဆိုင်ရာစာအုပ်တွေကိုကြိုးစားပမ်းစာဖတ်သည်ကျွန်တော်ကဓာတ်ပုံယူထားလိုက်ပြီလို့သူစီမှာတပည့်ခံစီဝူးလိုက်ပြီးတော့မှသူသိနေသောပညာကိုကျွန်တော်တန့်တော်သိခဲ့ရပူပါသည်သိသည်မှာတုံတန်ယုံသိနေမျိုးမဟုတ်ဓာတ်ပုံသုံးဓာတုပေဒါပစ္စည်းများအကြောင်းကိုပါကောင်းစွာသိနေခြင်းမျိုးဖြစ်သည်စင်စစ်သူကြီးဓာတုပေဒါကိုသိင်ခဲ့ဘူးသူမဟုတ်တော့ကြောင်းကျွန်တော်ကပို့လို့အံ့ဩမိခဲ့ခြင်းဖြစ်သည်ဓာတ်ပုံဆိုသည်ကပကြီးပညာနဲ့ခွဲလို့ရသည်မဟုတ်ဒီတော့သူကပကြီးပညာကိုလည်းစီးပူးလိုက်သည်သည်သူလေ့လာခဲ့သည့်ပကြီးစာအုပ်ကြီးများကိုထုတ်ပြလိုက်တော့ဟိုလိုပင်အံ့ဩသွားမိသည်သည်နောက်တစ်ပတ်သူစီးပူးခဲ့သည့်ပကြီးစာဝေးစာယူသင်တန်းစာအုပ်တွေကိုထုတ်ပြလိုက်တော့ကျွန်တော်မှပညာစီးပူးတယ်ဆိုတာဒီလိုလုပ်ရပါလားဟုအလေးနဲ့နားလည်သွားမိတော့သည်မှတ်မိနေပါသည်သည်စာဝေးစာယူပကြီးသင်တန်းပို့ချသူကဥလားတဲ့လိပ်စာကအမှန်လေးဌာနလန်းရောင်လေးပင်မျိုးတဲ့တလ5ချက်မန်နီအော်ဒါနဲ့ငွေပို့ရသည်တပတ်တခါပို့ချချက်ဖြစ်သည်တပတ်တခါပို့ချချက်လာသည်လေ့ကျင့်ခန်းတွေရေးပို့ရသည်ပြင်ဆင်ချက်သွန်သင်ချက်များနဲ့တကွပြန်ပို့ပေးရသည်လေ့ကျင့်ခန်းတွေကစပွဲပေါ်ချထားသောဖဲတီလက်ပုံကိုဆွဲပို့ပါဆိုတာမျိုးတွေဖြစ်သည်သူဆွဲပို့ခဲ့သောပုံကိုလည်းပြသည်ဆရာကြီးဦးလှကမှားနေသောနေရာများကိုမင်းနီဖြင့်ပြင်ပြပေးထားသည်အလားတူပင်အင်္ဂလိပ်စာခြေခံကောင်းကောင်းသင်ခဲ့ရသည်မဟုတ်ပါဘဲလေဝါသနာပါလှသဖြင့်အင်္ဂလိပ်လိုရည်ထားသောအိန္ဒိယဗေဒင်ကျမ်းများကိုကြိုးစားလေ့လာရင်းတွတ်တွတ်ကြီးဖတ်နိုင်နေသောဗေဒင်ဆရာမိတ်ဆွေတယောက်ကိုလည်းတွေ့ဘူးသည်စာစုံဖတ်သောလူတစ်ယောက်နောက်တစ်ယောက်ကတော့စာစုံဖတ်သောလူတစ်ယောက်ဖြစ်သည်သူကကျွန်တော်ဆရာဘဝကံမှလာသောကြောင့်သူ့လိုတက်ကြွထက်တန်သည့်လူတစ်ယောက်မှာမှကိုယ်ယောဂဆက်ကတ်ခြင်းခံလိုက်ရရှာသည်ပြင်းတို့ထုတ်ပြမတာသောကြောင့်လူဘကဝန္ဒနာရင်ရှိသည့်အတိုင်းစာကိုသာလှိမ့်ဖတ်နေလေတော့သည်သူကတော့စိတ်မတိုင်မီတက်ကတူပင်ဒုတိယနေ့လောက်အထိရောက်ခဲ့သေးသူမှုအင်္ဂလိပ်စာအဖတ်များသည် Reader Digest တို့ Times တို့လိုစာဆောင်တွေကိုနှင်းစင်ကြေးသွင်းပြီးဖတ်ယူမျှမကသူမှာမစုံမလင်ရှိနေသည့် Britannia စာလုံးကျမ်းကြီးတွေကိုပါအစအဆုံးရှောက်ဖတ်နေတဲ့သူဖြစ်သည်ကျွန်တော်တတဲ့နေတဲ့ကိုသူလောက်ဘူးဒူတာပြည့်စုံတော့ဘာချောင်းရကိုမဆိုဆွေးနေနိုင်တော့သူ့လိုမျိုးလူတခါမှမတွေ့ဘူးသေးပါကိုယောဂနဲ့ပတ်သက်ပြီးအဖေများဖတ်ထားလိုက်သေးတယ်မသိစကားစက်မိ၍ပြောပြနေလိုက်ဒီမှာတာမန်ဆရာဝန်တယောက်ပင်သူ့လောက်တိလိမ့်မည်မဟုတ်ဘူးအောင်မြင်ခဲ့မိဘူးသည်တခါမှတော့ရှစ်တောင်အားရှာရင်း
ဘုရားဘာသာပြန့်နှံ့ခဲ့ပုံမူစကားဆက်မိသွားလေရာဆရာပြောပြနေလိုက်ဒီမှာစာတန်းကြီးတစ်စောင်ကိုဖတ်နေတကယ်ဆိုရင်ချစ်သွားပြီကိုကျွန်တော်ခုထက်ဒီသတိရမိသည်ထို့ကြောင့်ကျွန်တော်ကတက္ကသိုလ်ကဆရာဖြစ်စားမှုသူ့ကိုကြည့်ပြီးမိမိကိုယ်တိုင်အတွက်လည်းစိတ်အားငယ်မိခြင်းသူ့ဘဝအတွက်ကိုလည်းရင်နာမိခြင်းသူ့လိုလူမျိုးတွေတက္ကသိုလ်ဆရာဖြစ်ခဲ့လေတော့ကောင်းလေစွာဟုတောင်းတမိခြင်းစသည်တို့ကိုရင်မဆန့်အောင်ခံစားခဲ့မိသည်ကိုလည်းသတိရနိုင်မိပါသည်ယခုတော့ဖြင့်သူ့လိုလူမျိုးကိုဦးစီးစေပြီးစာဆောင်ကြီးတစ်ခုလောက်ထုတ်လိုက်ရလျင်အပင်မြကောင်းချီမိနည်းဟုသောအတွေ့မျိုးမကြာခဏပေါ်မိပါသည်ယသစာပေဖန်တီးသူများကြပြာဝုထုစသောယသစာပေဖန်တီးသူများအဖို့မိမိတို့၏ခံစားမှုကိုသာဦးစားပေးကြရပါသည်ယသစာပေကိုဖန်တီးသူသည်မိမိနှလုံးသားအပေါ်တစ္ဆာရှိရမည်သုတစာပေကိုဖန်တီးသူသည်မိမိအုံနောက်အပေါ်တစ္ဆာရှိရမည်ဟုသောစကားကိုကျွန်တော်ကိုယ်တိုင်ပင်မကြာခဏပြောခဲ့ပူပါသည်ယသစာပေကိုနှလုံးသားခံစားမှုဖြင့်ဖန်တီးရသည်မှန်တော်လဲအကြအမြင်တွေးခေါ်နက်နဲကျေပြန့်မှုရှိလျင်နက်နဲကျေပြန့်သောဘဝအတိဘဝအမြင်ခံစားမှုကိုရရှိနိုင်ရန်ခက်ခဲပါလိမ့်မည်လှတော်လဲတိမ်သောကြပြဝတ္ထုမျိုးသာထွက်လာစေရာအကြောင်းရှိပါလိမ့်မည်ကန္နဝင်ကြပြဆရာများအနေလူသူလေးပါစာဖတ်ပရိသတ်များယူတည်နေကြသောကြပြဆရာများကိုပြန်ကြည့်လိုက်လျင်စာပေကျမ်းဂန်နှံ့ဆက်လာသောသူများသာဖြစ်နေသည်ကိုတွေ့ရမည်ဖြစ်ပါသည်အတွေ့အမြင်သဘောထားကြီးမှုစာဖတ်ရာတွင်သဘောထားကြီးမှုလည်းလိုသည်ဟုကျွန်တော်ထင်မိသည်မိမိယူဆနှင့်မတိုက်ဆိုင်လျင်ရုပ်တရက်ကောက်ကငင်ကပယ်ချလိုက်တာမျိုးသည်အတွေ့အမြင်သဘောထားကျင်းမြောက်မှုပင်ဖြစ်သည်ဟုဆိုရှင်ပါသည်အထူးသဖြင့်နိုင်ငံရေးခိုင်ခနအစွဲဘာသာရေးခိုင်ခနအစိုးရတို့သည်ထိုအဖြစ်မျိုးတို့ဆက်ရောက်သွားစေတတ်သည်ဟုကျွန်တော်ထင်မိပါသည်ကျွန်တော်မှတ်မိသလောက်ကျွန်တော်တို့ငယ်စဉ်ကမက်ဝါဒလှိုင်းထားနေစဉ်ကမက်ဝါဒကိုထိပါဝေဖန်လိုက်သည့်စာမျိုးဆိုရင်ဘာဘာညာညာပြောမနေတော့ဖောက်ပြန်သောတွေးပြီးသောစသည့်တော့160နှစ်ဝိုင်းဆဲပြီးပယ်ချလိုက်ခဲ့မှုတို့ကိုကျွန်တော်မမေ့ယခုတော့ဖြင့်ထို့သို့သောသဘောထားချင်းမြောက်မှုတို့၏အမှားတင်ငန်းစာကိုကျွန်တော်တို့ကောင်းကောင်းကြည့်တိလာကြပြီဟုထင်သည်အချုပ်ကိုဆိုရသောလက်ဆင့်ကမ်းပညာကိုမယူသောတဏီအားဖြင့်စာဖတ်သူနည်းသောတိုင်းပြည်သည်တိုင်းကြီးပြည်ကြီးဆင်းသို့ရောက်နိုင်ရန်ခဲရင်တကယ်သို့လူတစ်ယောက်ချင်း၏ဘဝတွင်လည်းစာမဖတ်လျင်လူတစ်လုံးသူတစ်လုံးဘဝသို့ရောက်နိုင်ရန်ခက်သည်ဟုဆိုရှင်ပါသည်မြင်ရင်စီချင်ရာစုတစ်ဟူသောစကလုံး Y2K ဟူသောစကလုံးကိုယခုတလောထပ်ဖန်တလဲလဲကြားနေကြရသည်ဒီလိုကိစ္စမျိုးမှာအယူအမူစိတ်ဝင်စားလေးရှိကြသောအနောက်နိုင်ငံမှာတော့ဖြင့်ဘလို့ဖြစ်နေနေမသိကျွန်တော်တို့မြန်မာနိုင်ငံရန်ကုန်မြို့မှာပဲလေဒိုနစ်တကူမီညတွင်တညလုံးမအိပ်ပဲစားကြပြောကြပြီးနောက်လှလှပပမြင်သာလောက်သောနေရာကဆောင်း၍နေထွက်သည်ကိုကြည့်ကြဦးမည်ဆိုပဲဘာများထူးမှလဲဟုကျွန်တော်ကပြောလိုက်တော့ထူးတာဘောဆရာရဲ့ဒါက27ရာစုဝင်မှာထွက်တဲ့နေမဟုတ်လားတဲ့ကျွန်တော်ကဘာများမပြောတော့ပါကိုစိတ်ကထူးသည်ထင်တော့လဲထူးသွားသည်ပဲဗောပြောမိတာပြောနေရသည်ကျွန်တော်ကိုယ်တိုင်ကလည်း27ရာစုတစ်တွင်လူလောကကြီးဘာတွေဖြစ်မိလဲဆိုသည်ကိုလှမ်းပြီးမှန်းမကြည့်ပဲမနေနိုင်ဘယ်အောင်ကန်းလှမ်းပြီးစိတ်ကူကြည့်မိသည်မှာမကြခဏဖြစ်သည်နောက်တွင်ကျန်ရင်ခက်တော်မူရာစုဟောင်းနှစ်ပေါင်းတစ်ထောင်ကိုပြန်ကြည့်လိုက်တော့လူသားတို့တူးတက်လာလိုက်ဒီမှာကြောက်ခမန်းလက်ခမန်းဖြစ်သည်အထူးသဖြင့်ရုပ်ပိုင်ဆိုင်ရာအတတ်ပညာသိပ္ပံပညာတွေတူးတက်လာလိုက်ပုံမှာစာဖွက်လို့ပင်ကုန်နိုင်မှာမဟုတ်ရှေးခါကခေတ်စားခဲ့သောအင်းအိုင်ဂါရာမန်ဒီယာစသည့်ဂမ်ဘီယာပညာများကိုပညာရှင်ကြီးများကလူမိုက်လူယုံမာများလက်သို့ရောက်သွားလိုက်လျင်လူကောင်းသူကောင်းတွေကိုဒုက္ခပေးမိဆိုသောကြောင့်ထိုပညာများကိုလှည့်ဝဲထားခဲ့သည်သို့မဟုတ်လက်နေစွာလိုက်စားသောသူတော်ကောင်းများသာတိနိုင်ဖို့နိုင်လေအောင်လေးနှင့်ခက်ခဲသောဤများဖြင့်မှတ်တမ်းတင်ခဲ့ကြသည်ထိုဤများကိုရယူလို့ရင်နေရှင်လာများဥပုသ်တဲ့ဆောက်တည်ခြင်းစသောသူတော်ကောင်းခြင်းစဉ်များကိုကျင့်သုံးရသည်သူတော်ကောင်းစစ်စစ်ဖြစ်မှသာထိုဂမ်ဘီယာပညာများကိုရနိုင်အောင်စီရင်ခဲ့သည်ပေါ့ထို့သို့သောဂမ်ဘီယာပညာများကိုယုံပြီးမယုံပြီးပါထားသူတို့ထားခဲ့သည့်စေတနာအမျှော်အမြင်ကိုတော့လွန်စွာကြီးညိုအပ်သည်ဟုကျွန်တော်ထင်မိသည်။ယနေ့သိပ္ပံနည်းပညာများအကြောင်းကိုသုံးသပ်ကြည့်လိုက်သောအခါတွင်မှထိုအမျှော်အမြင်ကိုယုံကြည်အပ်ကြောင်းထင်ရှားလာတော့သည်။သိပ္ပံနည်းပညာဆိုသည်ကတော့ဘာသူတော်ကောင်းခြင်းစဉ်ကိုမှလိုက်ညာခြင်းုံစရာမလိုတော့ပြီ။
ဘလို့လူမျိုးပဲဖြစ်ဖြစ်လိုက်စားလျင်တက်မြောက်နိုင်တော့မည်သာဒီတော့လူစုတခုတွေကအီလက်ထရောနစ်စသောအစင်မြင့်ဂမ်ဘီယာသိပ္ပံပညာရပ်တွေကိုအသုံးပြုပြီးလူကောင်းသူကောင်းတွေကိုနှိမ့်ဆက်လိုက်ရသည်မှာထောင်ထောင်လမောင်ကြည်ပါလေရောဟုဆိုရတော့မည်သိပ္ပံပညာအားကိုနှင့်လောကဓာတ်သဘာဝကြီးကိုလူတွေကဇက်ခွန်စီးလိုက်ရသည်မှာအံ့ပြင်းအော်ရင်ဖြစ်တော့ပါပြီဒီချာစဉ်းစားကြည့်လိုက်တော့လောကဓာတ်မြေယာဉ်ကြီးကလည်းမလွဲတာလို့ကြောပေါ်ခွာခံနေရတော့လေငင်ခံနေပြီမဟုတ်ခုံလိုက်ပေါက်လိုက်ပရရလိုက်နဲ့ကော့ကော့ကန်ကမပြတ်လုံနေဘူးထင်မိပြီကြည်လေသူကလောကမြေကြီးပေါ်တွင်လူတွေပြည့်နေသည်ကိုမကြိုက်ဒါကြောင့်လူတွေများလာပြည့်လာရင်ကက်ယောဂကြီးတမျိုးမျိုးကိုဖန်တီး၍လူကြီးလျှော့ပြလိုက်သည်ပလိယောဂဝန်ယောဂကြောက်ယောဂဆိုသည့်ယောဂန္တရာကတ်ကြီးမှာလူကြီးရော့နေလုပ်ငန်းတွင်ထိရောက်ဆုံးလက်နေများဖြစ်ခဲ့လေသည်လူတွေကလည်းဒါကိုငြင်းခံမနေထို့သို့သောကက်ယောဂများကိုနိုင်အောင်ကိုတိုက်ခဲ့သည်ကာဝယ်ဆေးအမျိုးမျိုးကိုရှာဖွေတည်ထွင်ခဲ့သည်ဒီခုဆိုရင်ထိုယောဂများကိုကတ်ယောဂဟုပင်မခေါ်နိုင်တော့ဘူး။ဒေါက်တာမြန်ယန်ကြီးဘာများတတ်နိုင်ပါသေးသနည်း။သူကလည်းကြည်ကြသေးတာပေါ့။တတ်နိုင်သေးတပတ်ဟုပြောနေသည့်လားထင်ရသည်။ကင်ဆာတဲ့ AIDS တဲ့ဘာရီမန်ကိုမသိနိုင်အောင်ဖြစ်လာတော့သည်။ကင်ဆာတစ်မျိုးတည်းမှတော့မျိုးစိတ်တွေဟုခေါ်ရမည်လားမသိတော့ယောဂတွေကတပုံတပင်ကြီးဖြစ်နေတော့သည်။ဒီလိုယောဂတွေထဲကဘယ်တစ်ခုခုကဘယ်နည်းများကိုယ်စီရောက်လာမလဲတထိတ်ထိတ်ဖြစ်နေရသည်။ဒီလောက်နဲ့တော့အာမေယာနိုင်သေးတော့လောကဓာတ်မြန်ယန်ကြီးကငါတတ်လို့မနိုင်လောက်အောင်မင်းတို့ကစွန့်နေပြီ။ကဲဒီလောက်တော့ရှိလာတာမင်းတို့ချင်းတတ်ကြစမ်းငါလက်ညောင်းနေပြီဟုပြောလိုက်ပြီးတကယ်တော့လူသားချင်းချင်းပျော်ပျော်ကြီးတတ်နေလိုက်ကြသည်မှာတဝုံဝုံဖြစ်နေလေတော့သည်။လူသားတွေကရုပ်ပစ္စည်းတွေကိုစိတ်ဝင်စားအနိုင်ယူချင်နေကြသည်။နိုင်တဲ့နှလောက်လည်းနိုင်ပါ၏။သို့သောအစ္စတာဟုခေါ်သည့်အတွင်ရန်သူလောဘဒေါသမောဟစသည်တို့ကိုမြင်နေကြသည်။ယုတ်တရားကိုစိတ်ဝင်စားနေသည်နံတရားကိုမေ့နေကြသည်ယုတ်ကိုအနိုင်ယူခြင်း၌မွေးလျော်ကြသည်စိတ်ကိုအောင်နိုင်ရန်မေ့လျော်နေကြသည်စိတ်ကိုရင်လှသည်ဟုဆိုလျင်ခံရပါတော့မည်လာမည့်ရာစုသစ်တွင်လူသားတော်ဝါတို့သည်ယုတ်ပိုင်းလိလာရေးကိုညီငွေကြလျက်စိတ်ပိုင်းဆိုင်ရာတို့ကိုပုံမူလိလာကြလျက်မည်ဟုထင်မိသည်တနည်းအားဖြင့်အပြင်ထက်အတွင်းကိုစိတ်ဝင်စားလာကြလျက်မည်ဟုထင်နေမိပါသည်စံကြည့်ဖူးသလားကျွန်တော်ဤဆရာတောင်ရင်းကြီးသခင်ကျော်စိန်ပြောမှုဒီစကားလေးတွေအကြောင်းအရာလေးတွေကိုကျွန်တော်မကြာခဏသတိရမိတတ်သည်သခင်ကျော်စိန်သည်လူပေါင်းစုံနှင့်ပေါင်းသည်သူ့ပေါင်းသင်များတဲ့တွင်ရက်သမားလည်းပါသည်ဖဲသမားလည်းပါသည်ဘိန်းစားလည်းပါသည်ဖျားတကာလည်းပါသည်ကုံတဲ့ပွဲစားလည်းပါသည်တကယ့်ကိုလူရန်စားပေါင်းစုံအလှပေါင်းစုံနှင့်သူပေါင်းသည်သူ့ပါလျက်နဲ့ပင်သူကဘိန်းစားသည်တို့ကိုမပြောနှင့်အရက်ကိုပင်အနံ့ခံသူတယောက်မဟုတ်ချေပြစီနေသူတွေနဲ့ဖက်လက်တခင်ပေါင်းနေပါလေမပြည့်စည်ခဲ့တော့သူစိတ်ဓာတ်ကိုနောက်ခါကြားမှဒစင်းစင်းတွေးပြီးအံ့ဩမိသည်ယခုကျွန်တော်ရေးချင်သည်ကသူပြောပြခုခဲ့တော့ထုတ်ခေတ်ကသူ့ပတ်ဝန်းကျင်ကဘိန်းစားတွေတဘာဝဖြစ်ပါသည်သူငွေချင်းတွေအကြောင်းပဲဖြစ်သည်အောင်တင်းရီဒီကောင်တွေကစိတ်ကူးစိတ်ဓာတ်အကြံစီအလုံးကောင်းကြတယ်ငါကသူတို့နဲ့အတူသွားအတူစားအတူအိတ်ကိုနေခဲ့ဘူးလေညပိုင်းမှာဘိန်းရှိလာခဲ့ရင်တော်တော်နဲ့အကြတာမဟုတ်ဘူးတုံလုံးလဲပြီးသူတို့ချင်းချင်းချစ်ချစ်ခင်ခင်ကြည်ကျင်းနန္နာတိုင်ပင်နေကြတာမျက်စိကတော့မှိတ်နေတာပေါ့လေတယောက်ကိုတယောက်များအကြံပေးပြီးပြောနေလိုက်ကြတာနားထောင်လို့တော့ကောင်းနေတယ်ငါကတရင်နိုးနေပြီသူတို့ကစကားလေးတည်အေးနဲ့ပြောကောင်းနေတော့မယ်ဥပမာဆိုတော့စိန်မောင်နဲ့ဘာသွင်ကိုမင်းတိတာပဲစိန်မောင်ကတစ်လုံငန်းလုပ်နေတာဘာသွင်ကရုပ်ရှင်ဥမှာပတ်တလာတီးတယ်ကွာရုပ်ရှင်ပြတ်နေရင်သူလည်းပြတ်နေပြန်တာပေါ့ဒီတော့စိန်မောင်ကပြောတယ်ဘာသွင်မင်းလည်းဘိန်းဖြတ်တော့ငါလည်းဖြတ်တော့မယ်မင်းရုပ်ရှင်ရုံကဒီဝိုင်းကိုလည်းတန်ရုံးစင်ထားနေနေတော့ငါနဲ့ကုတ်ကုတ်ကုန်းကလိုက်ခဲ့ပြီတော့ငါလည်းတစ်လုပ်ငန်းကိုအာရုံစိုက်ပြီးစူးစမ်းလုပ်တော့မယ်အဲ့ဒီတော့ဘာတွင်ကလည်းဟုတ်တယ်ကွာငါလည်းဖြတ်ချင်နေပြီဒီဝိုင်းကလည်းမဲလောက်ဆရာမရှိပါဘူးဝါသနာလည်းပါလို့တခြားလူဆရာလည်းဘာမှမရှိလို့သာလုပ်နေတာမင်းနဲ့လိုက်ခဲ့မယ်လိုက်ခဲ့ကွာမင်းလိုက်လာမယ်ဆိုရင်ငါမှလည်းပေါ်ရတာပေါ့ဟိုမှာကတော်ထဲမှာဆင်သမားတွေနဲ့ကြီးနေနေရတာတိတ်ကိုစိတ်ပြည့်စရာညီငွေစရာကောင်းတာပဲ။သွားဆိုမနေ့ပြန်သွားကြရအောင်ကွာ။ကိုမဆင်းလုံငန်းကစားရတော့မှာ။အေးလေသွားလေကွာ။ငါလိုက်ခဲ့မှာပေါ့။အဲ့ဒီလိုကွာအောင်တင်းရ။အပေးကြီးကိုကိုက်နေတာပဲ။ဒီလိုစကားပြောလိုက်ကြတာ။နိုင်ပြန်နှစ်ချက်။သုံးနိုင်ထိလောက်အောင်။ရောက်သွားတတ်တာ။အဲ့ဒီကြတော့မှအိတ်ကြပါလေရော။မနေ့ကြတော့မထားကြတော့ဘူး။ဆယ်နာရီ၁၇နာရီလောက်ကြာမှအေးရထားမျက်နှာသစ်လက်ဖက်ရည်သွားတော့တော်လေးကြတော့ထမင်းစား။နေ့လယ်မှာတေးတမောပြန်အေးပြန်
ညနေပိုင်းနဲ့ရောက်တော့ဘိန်းရှူကိုပိုက်ဆံရှာရပြန်တော့တာပဲ။နောက်ကြတော့အဲဒီစောစောကပြောခဲ့တဲ့တန်တရားကိုပြန်လဲပြန်တော့တာပဲ။မင်းလည်းသိတာပဲ။ငါကလည်းသူတို့ကိုနောက်ချင်စချင်တက်လေတော့သူတို့ညကတိုင်ပင်ထားတွေကိုကြားနေတာမို့ဖိတ်ကောင်းစိတ်မောင်းထားတော့ခုမှတစ်ဆွဲဖို့တဲ့ဆင်းရီလာနေပြီ။ဆင်းရီလာနေပြီလို့နိုးလိုက်ရင်တိတ်ဆိတ်ဆိုတာပဲ။ဘာတွင်ကလည်းဒီလိုပဲ။ဘာတွင်ထားတော့လေမင်းကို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 လိုက်မှာမဟုတ်လား။မိထားမိပဲနေလိမ့်မယ်လို့လို့ထိတ်ကောင်းကြောက်စိမ်သွားစမ်းကွာနဲ့မျက်လုံးမဖွင့်မယ်អော်တော့တာပဲသူတို့စိတ်ကူးကကောင်းမိမယ်မနဲ့ကြတော့ပြန်ပြောက်သွားတာပဲဒီလိုနဲ့ပဲဘဝတစ်ခုလုံးပတ်ချလဲသွားကြတော့လားကျွန်တော်အချို့လူငယ်လေးတွေကိုမြင်ရင်တခင်ကြောက်စိမ်ပြောခဲ့တော့ဘေးသမားတို့ဤဘဝတန်တရားကိုပြန်တရေရမိသည်သူတို့ဒီမကြီးဘွားချင်ကြသည်မဟုတ်ကြီးဘွားချင်ကြသည်ဘဝတွင်တိုးတက်မြင့်မားအောင်မြင်လူကြသည်သာဖြစ်သည်သူတို့ဒီစိတ်ကူးကြံ့စီမိတတ်ကြသည်ဤနေရာတွင်ငါသာသိ900ထီစုကိုပေါက်ခဲ့ရင်ဟူသောစိတ်ကူးရဲ့ဤမျိုးကိုပြောလို့ရှင်မဟုတ်ပါတကယ်လက်တွေ့အကောင့်ထဲပေါ်ရင်တကယ်ဖြစ်ပြနိုင်သောစိတ်ကူးမျိုးသူတို့မှရှိနေတဲ့ကြောင့်ဟူသာပြောလို့ရှင်ဖြစ်ပါသည်တကားမြဆမ်းမကြည့်ဘူးပဲမဖြစ်နိုင်ဘူးထင်နေမိတတ်ကြသည်မှာလူငယ်တိုင်းမှလို့လို့ဖြစ်နေတတ်သည်လားဟုပင်ထင်နေမိတတ်ပါသည်ဆိုလိုသည်ကသူတို့မှစိတ်ကူးကောင်းတွေရှိတတ်သည်အကြံဉာဏ်ကောင်းတွေရှိတတ်သည်သို့သောလက်တွေ့အကောင့်ထဲပေါ်ရာတွင်ဖြစ်ပါမလားဟုသောတန်မြတ်ဝင်နေပြန်လေတော့ကောင်းထက်ပေါ်ဖို့လုပ်ငန်းကိုမစားဘူး။ဒီတော့မိသမားကိုစိန်မောင်နဲ့ကိုဘသွင်တို့စိတ်ကူးတွေလိုပျောက်ပြက်သွားပြန်လေတော့ဒီတို့ကဲ့သို့ဖြစ်သွားသည်မှာစင်စစ်အလွန်နှမျောစရာကောင်းသည်ဟုထင်မိသည်။ဤဒီမှာလူငယ်တွေကိုဆုံးမနေခြင်းမဟုတ်ကျွန်တော်ကိုယ်တိုင်လည်းငငယ်ကဖြစ်ခဲ့မှုတို့ကြောင့်ပြောနေခြင်းဖြစ်ပါသည်။တကယ်ဆိုတော့ကျွန်တော်ငငယ်ကလေးကစာရေးတာကိုဝါသနာပါသည်။စာရေးဆရာဖြစ်ခြင်းသည်သို့တော့ကိုစာမျိုးကိုမဂ္ဂဇင်းတွေစာဆောင်တွေကထမမဟုတ်ပါဘူးတော့စိတ်မျိုးဝင်နေခဲ့သည်တခါမှလည်းမပုတ်ဘူးပဲထိုစိတ်မျိုးဝင်နေခဲ့မိသည်ကိုယခုပြန်ပြီးစဉ်းစားကြည့်လိုက်တော့ငါတော်တော်ညံ့ခဲ့ပါလားဟုပင်အောင်မြင်မိပါသည်ကြီးပွားအောင်မြင်လာသည့်လူငယ်လေးတွေကိုကျွန်တော်တတိထားလေ့လာကြည့်မိဘူးသည်သူတို့နှင့်စကားစမြည်ပြောကြည့်ဘူးသည်သူတို့သည်ငါကြီးပွားအောင်မြင်ရမည်ဟုသောအဋ္ဌကံကိုပထမချမှတ်လိုက်သည်ထို့နောက်သူငွေကြေးအရင်းနီးသူပညာရည်ချင်းနှင့်လုံနိုင်ကြိုင်နိုင်လောက်သည့်လုပ်ငန်းကိုစူးစမ်းရှာဖွေသည်ဤများလောက်ဆိုလျင်ပင်သူသည်ဘိန်းသမားတွေအိမ်မက်ထဲမှသာမျောနေတကယ်သူမဟုတ်တော့ကြောင်းထင်ရှားလာသည်ထို့ကဲ့သို့တကယ်လက်တွေ့စူးစမ်းကြည့်လိုက်တော့ကိုတကယ်မလုံနိုင်တာတွေလုံနိုင်တာတွေကိုလည်းတွေ့လာကြပြန်သည်ဒီတော့မှကိုတကယ်လုံနိုင်လောက်သည့်အနေပဲကိုစနစ်တကျစူးစမ်းမိလာသည်ဆိုလိုက်ကြပါစို့ဒင်းချင်းရောက်လာလောက်ကသာတတ်နိုင်သည့်လူငယ်ကလည်းဒင်းချင်းလောကကိုလေ့လာကြည့်သည်ဘမဝင်ရသည်ဘယ်နေရာမှာရောင်းလင်းအဆင်ပြေမည်ပကံအိုးခွက်အတွက်အရင်ကြီးဘလောက်လိုအပ်မည်စသည်တို့ကိုစူးစမ်းသည်ထို့သောစူးစမ်းနေရင်ဒင်းချင်းထက်ကွန်းရာကပို့ပြီးတွက်ချေကိုက်သည်ကိုသွားပြီးတွေ့ချင်းလည်းတွေ့တတ်သည်ဒီလိုမှမဟုတ်ရင်အရောင်းတွင်လိုသောကုမ္ပဏီကြီးများကကွန်ပစ်စီများကိုစဟဖြန့်ချိပေးသောလုပ်ငန်းမျိုးကိုစူးစမ်းတာမျိုးဖြစ်ချင်းလည်းဖြစ်လာနိုင်သည်အရေးကြီးသည်ကဘိနမများလိုအစွမ်းကုန်စိတ်ကူးပြီးသူတို့လိုပြည်ပြည့်ပြည့်ဝဖြစ်စေပဲလက်တွေ့လောကထဲသို့မကြောက်မရွံ့ရဲဝံတက်ကြစွာဝင်ကြည့်ဖို့ပဲဖြစ်သည်မိမိကိုယ်ကိုပြန်ပြီးဆန်းစစ်ကြည့်လိုက်လျင်ကြောက်တလူလူညွန့်တလူလူဖြစ်နေသောကြောင့်လက်တွေ့အကောင့်ထဲမှာပေါ်ဝန်းခဲ့သောစိတ်ကူးတွေတပုံတပင်ကြီးရှိနေလိမ့်မည်တခါမှဆန်းမကြည့်ဘူးပါပဲဖြစ်နိုင်မှာမဟုတ်ပါဘူးကွာဟုလက်လျှော့ထားသောကြီးမန်းချက်တွေမှုတ်ချရှိနေပါလိမ့်မည်ထို့သို့သောကြီးမန်းချက်တွေစိတ်ကူးတွေကိုပြန်လည်ဆန်းစစ်ကြည့်လိုက်လျင်တကယ်လက်တွေ့လုံနိုင်လောက်သောအကျံစီကိုအကောင့်ထဲပေါ်နိုင်အောင်စ조사ချင်းတင်ပါသည်ကျွန်တော်ကြောက်ဥရာလေးတခုကိုပြောလိုက်ရပါအောင်ကြီးအမျိုးသမီးတယောက်ကလက်တစ်ဖက်လုံးဝလှုပ်ရှားလို့မရတော့ကြောင်းဆရာဝန်ကိုလာပြသည်ဆရာဝန်ကကြောချင်စသည်တို့ကိုတတိနားလေသမျှစူးစမ်းကြည့်သည်ယောဂဟူ၍ဘာမှမမေ့ရရမတွေ့ရဒီတော့ဆရာဝန်ကစပွဲပေါ်တွင်တင်းရှိနေသောကြွေခရီးတစ်လုံးကိုလှုပ်ရှားနိုင်သောလက်ဖြင့်ကင်ထားစေသည်ကြွေခရီး၏တံခိုးကကြီးလှသောကြောင့်မြင်းမြဲကင်ထားရန်လှုပ်မချစေရန်ကိုလည်းတတိပေးထားသည်အမျိုးသမီး၏ခါကထမိန်ကိုဆက်ကနေဆွေချိုလိုက်သည်ထမင်ပြုတ်သွားလိုက်တော့အမျိုးသမီးကလန့်ပြီးကြံလက်တစ်ဖက်နဲ့လန့်ထင်းလိုက်သည်လက်ကလှုပ်ရှားနိုင်သွားပြီးအိန္ဒိယဖြင့်ဆက်ပြီးကုလိုက်တော့လုံးဝပျောက်ကင်းသွားသည်ဘာလို့ရမှန်းမသိအောင်ရောင်ချာချာဖြစ်နေကြသည့်လူငယ်များတွင်ချစ်သူမိန်းကလေးကိုခိုးပြီးကားမှအလုတ်ကိုင်နှင့်ဟန်ချပန်ချဖြစ်သွားသောလူငယ်တွေကိုမကြာခဏတွေ့မှုသည်တကယ်လက်တွေ့ဆမ်းမကြည့်ဘူးပဲလက်လျှော့ထားသောအကြံစီတွေလူတိုင်းတွင်ရှိနေတတ်သည်ဟုသောအချက်ကိုသိထားလျင်မိမိတွင်လည်းထိုကဲ့သို့သောမှမထင်လျှော့ထားသောကြံစီများရှိမရှိပြန်လည်စစ်ဆေးကြည့်တင်ပါသည်ထို့နောက်လက်တွေ့စီးကြည့်ကြရန်ဖြစ်ပါသည်
ထို့သို့စမ်းလို့စိတ်လုံးဝမပေါ်တော့ဘူးဆိုလျင်တော့ဘိန်းသမားစိတ်ကူးမျိုးသားလင်ဖြစ်နေသောကြောင့်ဘိန်းမဆွဲဘဲနဲ့ဘိန်းစားဖြစ်နေပြီဟုသာဆိုရပါတော့မည်သူတို့အတွက်အာတက်မိသည်ကျွန်တော်ဤတပည့်တပန်းများတနိုင်ငံမြန်ရန်ချားမှပြန်ရောက်လာလိုက်လျင်ကျွန်တော်ထံသို့အ ਨੇ စုံတစ်ခေါက်တော့ရောက်အောင်လာတတ်ကြသည်ကျွန်တော်အဖို့အသုံးဝင်မိထင်သောလက်ဆောင်ပစ္စည်းတိုလီမိုလီကလေးတွေလည်းပါလာတတ်သည်နိုင်ငံခြားတွင်ကြံရင်ခက်သေးသောတပည့်တပန်းများနှင့်စာဖတ်ပရိသတ်လူငယ်လေးတွေစီကလည်းလူကြုံလက်ဆောင်ကလေးတွေပါလိုက်ပါသည်သည်စာဖတ်ပရိသတ်လူငယ်ကလေးများကကျွန်တော်စာများဤယေရှုကိုတုံ့ပြန်ပါသည်ဟုဆိုကြပါသည်ကျွန်တော်ဝမ်းသာမိသည်စင်စစ်သူတို့နှင့်ကျွန်တော်တရားတဆင်းမြတွေ့ဘူးကြသည်မဟုတ်စကားစမြည်ဆိုခဲ့ဘူးသည်မဟုတ်ကျွန်တော်စာကိုသာဖတ်ဘူးကြခြင်းဖြစ်သည်သို့မဟုတ်ကျွန်တော်ဟောပြောပွဲတိတ်ခွေကိုသာနားထောင်ခူးကြခြင်းဖြစ်သည်တို့ပါလည်းနေမည်သူတို့ကကျွန်တော်ယေရှုကိုတုံ့ပြန်ကြသည်ဤသို့သောလူငယ်လေးတွေကိုရိုင်းသည်ဟုဆိုနိုင်ကြပါမည်လားဒီခေတ်လူငယ်တွေဟာတိတ်ရိုင်းတာပဲဟုပြောတော်သူများတွင်ကျွန်တော်မပါဝင်နိုင်ပါရိုင်းသောလူငယ်လေးများမရှိဘူးကျွန်တော်မဆိုနိုင်ပါရှိနိုင်ပါသည်သို့သောလူငယ်အများစုမှာမရိုင်းကြဟုဆိုခြင်းပါသည်ထို့သောတိုင်းတစ်ပါးပြန်လူငယ်လေးတွေနှင့်စကားစမြည်ပြောခြင်းကိုကျွန်တော်နှစ်သက်သည်သူတို့ဘဝကိုသုံးသပ်ကြည့်လိုက်လျင်ကျွန်တော်တို့ငယ်စဉ်ကလူငယ်ဘဝထက်ရှင်သန်ထက်မြတ်ကြသည်အမြင်ကျယ်သည်လက်တွေ့ဆန်သည်ကျွန်တော်တို့ငယ်စဉ်ဘဝကိုပြန်လည်သုံးသပ်လိုက်သောအခါလွတ်လပ်ရေးတိုက်ပွဲအတွက်လှုပ်ရှားခဲ့ရသည်ဘဝဒဒီဝါဒစသည်တို့တွင်မင့်မော်မိန်မှုခဲ့ကြသည်ဤဒီကိုပင်တိုးတက်သည်ဟုအထင်ရောက်ခဲ့ကြသည်စင်စစ်ယခုလူငယ်လေးတွေလောက်အမြင်ကျယ်ခဲ့ကြသည်မဟုတ်အတွေ့အကြုံများကြသည်မဟုတ်ရည်ရွယ်နေကဟာတငယ်လောက်သာဖြစ်နေခဲ့ကြသည်သူတို့ဘဝကိုတွေ့ဖူးမြင်ဖူးမှမိမိကိုယ်ကိုအကဲဖြတ်နိုင်ဒီမှာဓမ္မတာဖြစ်သည်ဒီကောင်လေးတွေကတိုင်းတစ်ပါးသို့ကာလရှည်ကြာရောက်နေရတော့ကိုတိုင်ကိုပြီးကိုလူမျိုး၏အာသာချက်ကိုလည်းသတိထားမိသည်အာနေချက်ကိုလည်းထောက်ပြတတ်သည်ထို့ကြောင့်သူတို့နှင့်စကားပြောရင်းကျွန်တော်မှဘူးတုဒ္ဒရစဉ်းစားကြရတွင်တိုးပြီးတိုးရင်းဖြစ်နေတော်သည်တိုင်းတစ်ပါးတွင်လှုပ်လှုပ်၍ငွေထုပ်ကိုပိုက်ပြီးပြန်လာတာကိုသာမြင်ကြသည်ထုံငွေထုပ်ကလေးကိုပိုက်လာနိုင်အောင်မျက်နှာအောက်ချချွေးမိကြခဲ့ရသည်ကိုလူတွေကကောင်းကောင်းမသိကြသူတို့ကလေးတွေပြန်လဲပြောပြမှသာစုတ်တက်မိတော်သည်တချို့ဆိုရင်သူတို့မိဘသားချင်းများကိုပင်စိတ်မကောင်းဖြစ်မိဆိုသောကြောင့်ထိုကဲ့သို့အောက်ချနောက်ချဘဝကြုံခဲ့ရကြောင်းပြန်လဲပြောပြခြင်းမပြုကြကျွန်ုပ်ကသာသူတို့ဘဝကိုစာနာတက်မှန်သည့်၍ရင်ခွင်ကြခြင်းဖြစ်သည်ထိုကဲ့သို့ဇဝတ္တိခိုင်ခိုင်မာမာနှင့်ထိုက်တင်သလောက်အောင်မြင်မှုရသည့်တိုင်အောင်ချီတက်နိုင်ခဲ့သောလူငယ်များရှိသကဲ့သို့လန်ခုလတ်တွင်ကြဆုံသွားသောသို့မဟုတ်ပျက်စီးသွားသောလူငယ်များလည်းရှိနေသေးသည်မြင်ဖြစ်သည်သူတို့အတွက်ကိုယ်တော်ဖြင့်စိတ်မကောင်းဖြစ်ုံမှအပါဘာမှမတတ်နိုင်တော့ပြီဘဝတိုက်ပွဲဆိုသည်မှာစိတ်ကူးရင်ဇလံတစ်ခုမဟုတ်ကြောင်းကိုစောစောစီစီစူးစမ်းသိရှိလျက်အစိုးဆုံးကိုရင်ဆိုင်ပြီးလူလုံးသားကိုကြိုတင်ပြင်ဆင်မထားကြသူများဤသို့နှင်းနှင်းကြဆုံရမည်သာဖြစ်သည်သူတို့အတွက်ရင်းနှီးပြင်ဆင်ပေးလိုက်သောကျွေးရမည်တွေကိုကုန်းဆက်နေကြသည့်မိဘသားချင်းများကိုသာတနာနေမိတော်သည်ထို့သောလူငယ်မျိုးသည်မိသည့်လုပ်ငန်းကိုပင်လုပ်သည်ဖြစ်စေအောင်မြင်ရန်ခဲလှမိသည်မိမိရင်ဆိုင်ရမည့်ဖြစ်နိုင်ပွဲသောအခက်အခဲများကိုစိစိဆက်ဆက်လေ့လာခြင်းမပြုထို့သောအခက်အခဲများကိုရင်ဆိုင်ရန်နှလုံးသားကိုပြင်ဆင်ထားခြင်းလည်းမရှိထို့သောလူငယ်များသည်ဘဝအောင်မြင်မှုရရန်ခွင့်လန်းနေပါလှမိသည်အချို့သောလူငယ်များတို့မှာဘဝတတ္တိနေပါသောကြောင့်လည်းကောင်းစိတ်ကူးလေးတည်ရင်နဲ့တိုင်းတစ်ပါးသို့ထွက်လာခဲ့မိသောကြောင့်တကြောင်မရှိမလှဘဝဆုံးသွားသည်ကိုကြားလိုက်ရသောအခါသူတို့အကြောင်းကိုပင်စာဖွဲ့ပြီးရေးလိုက်ခြင်းမိသည်အခြားခြားသောလူငယ်များသင်ငန်းစာယူစီလိုသောကြောင့်ဖြစ်ပါသည်လူတို့မရှိမလှကြားဆုံးသွားရသောလူငယ်တွေအကြောင်းကိုကြားလိုက်ရသောဂျင်နာချင်းဖြစ်လိုက်ရတဲ့ကဲ့သို့ထိုက်တဲ့သလောက်အောင်မွေးစင်နိုင်ခဲ့သောလူငယ်တို့၏ရင်ဆိုင်ကြော်လွှားခဲ့ရသောတွေ့ကြုံများအကြောင်းကိုကြားလိုက်ရသောအခါကျွန်တော်စိတ်ထဲတွင်သူတို့ကိုအလွန်လေးစားမိသည်တိုင်းပြည်အတွက်လည်းအားတက်ခြင်းဖြစ်မိသည်မျိုးဆက်တွေအတွက်လည်းမျောလင်းချက်ပုံမူကြီးမားလာမိသည်သူတို့ပြောပုံစုပုံကိုသတိထားနားထောင်ကြည့်လိုက်တော့တိုင်းတစ်ပါးရောက်သွားမှပုံပြီးမျိုးချစ်စိတ်ကြီးလာသည်ပုံပြီးဇာတိတွေဇာတိမှန်တက်လာသည်ဟုထင်လိုက်မိသည်တိုင်းတစ်ပါးလူမျိုးတွေကသူတို့အကြောင်းကိုပြောနေမှမသိအောင်သူတို့ထွန်းထားလိုက်တော့ဗန်းစကားတွေကိုနားထောင်ကြည့်ပါဂျပက်လဲတဲ့စလုံးနဲ့ဘာကုန်းနဲ့သူတို့ကိုသူတို့မြန်မာလူမျိုးတွေကြတော့ရှူရည်တဲ့ကျူတီကြီးလိုက်ရင်တော့ဟာတာကလေးလိုဖြစ်နေသည်သို့သောဇာတိမှန်ပါနေကြောင်းကိုတော့ထင်သာမြင်နေရသည်ဤသို့ဖြစ်လာသည်ကိုလည်းအဆန်းဟုမဆိုသာဦးမင်းနိုင်ပြုစုသော
တိုင်းညာစကပုံများဟူသောစာအုပ်ကလေးတွေကကချင်စကပုံလေးတစ်ခုကိုသွားပြီးသတိရမိသည်အနင်းခံရသောစကားပင်သည်ပို၍တန်၏တဲ့တိုင်းနဘာသားတို့အလေကိုရောက်သွားခြင်းဖြစ်လေတော့တနည်းမဟုတ်တနည်းရောအနင်းခံရတော့မိသာဖြစ်သည်လှီသောညံ့သောစကားပင်ကပြုတ်သွားမိသာဖြစ်သည်တန်သောထန်သောစကားပင်များကတော့မိခံရေခံတောင်းတောင်းလန်များဖြစ်လာကြတော့သည်တိုင်းနဘာရောက်သွားသောကြောင့်တိုင်းနဘာ၏ယဉ်ကျေးမှုတွေကိုထင်ကြည့်ပြီးမိမိတို့ရိုးရရင်ကျေးမှုကိုမေ့လော့သွားလိမ့်မည်ဟုထင်လိုက်လျင်တက်တဲ့စင်အောင်မှားပြီးရုံမည်ဟိုကိုရောက်သွားမှမြန်မာသချင်းတွေကိုပို့လို့နားထောင်ချင်လာသည်ကျွန်တော်တစ်ပတ်တယောက်ပြောသည့်ကိုပြန်ပြောလိုက်ရအောင်မည်ဆရာရဲ့ဟိုကိုရောက်သွားလို့တော့ကြတော့မှကောင်မလေးတယောက်စီကမြန်မာသချင်းခွေတွေကိုယူပြီးနားထောင်ကြည့်တာအပြူရောနတ်တန်ပြစ်တာတော်တော်ကိုကောင်းနေတာပဲဆရာရဲ့နောက်ပြီးဆရာဆောင်မတစ်ခုထဲမှာဖတ်လိုက်ရတဲ့ပန်းမြိုင်လေယူရီးယားကလည်းတကယ်ကောင်းတာကိုကျွန်တော်လေးပန်းမြိုင်လေကိုနားထောင်လိုက်ရင်ကိုတိုင်ကိုပြေကိုတိတ်လွန်မိတာပဲဆရာတခါတလေမျက်ရည်တောင်လည်မိပါလေအခုတော့အဲ့ဒီအပြူတော့နတ်တန်နဲ့ဗန်းမြိုင်လေကိုကျွန်တော်ကောင်းကောင်းစိုးနိုင်နေပြီတဲ့ဒီတစ်ပတ်ဟာမြမာပြီမာနေစဉ်ကဂီတာလောက်ကိုသာဂီတာထင်ပြီးကော်ပီလေးတွေလောက်ကိုသာတချင်ထင်နေသူဖြစ်သည်ဂီတာမှသာဒီလိုဖြစ်သလားဆိုတော့မဟုတ်သေးစာပေမှာလည်းထိုနည်းတူဖြစ်သည်နမီရပြီးတော့စာရေးဆရာကုသမြား၏စာအုပ်တွေသူတို့စီမှာအားလုံးဝယ်လို့ရသည်ဝင်ငွေတန်တင့်ကောင်းမှုတယောက်ကသူဝယ်ထားသည့်မြန်မာစာအုပ်တွေကိုနားလည်ဟလည်ဟုဖိတ်ခေါ်လိုက်သည်သည်သူတို့သည်မြန်မာပြည်ကစာဝါဒနာအုပ်များနောက်တွင်ဂျမနီရိတ်ခဲဘယ်စာရေးဆရာရဲ့ဘယ်ဝတ္ထုကိုဘလို့ကြိုက်ကြောင်းဘယ်စာရေးဆရာမရဲ့နောက်ပိုင်းရေးတဲ့ဝတ္ထုတွေအားဖြင့်ခြေပိုင်းဝတ္ထုတွေကိုမမီတော့ကြောင်းစသည်ဖြင့်ဝေဖန်ပြောဆိုနေကြသည်ကိုကြားလိုက်ရတော့ကျွန်တော်မှဗဇတ်အဟောင်းသားနှင့်ညီပြီးနားထောင်နေရတော့သည်ညီမနေလို့လည်းမဖြစ်ကျွန်တော်ကိုယ်တိုင်ကသူတို့ပြောနေသည့်ဝတ္ထုစာအုပ်တွေကိုဖတ်မှမဖတ်ဘူးသေးတာကိုတချို့တိုင်းပြည်တွေမှာတော့ခေတ္တရောက်အလုံးလုံးပညာသင်နေသူများသာမကမိသားစုလိုက်တိတိကျကျနေပါအလုံးလုံးနေသူများလည်းရှိသည်သူတို့ကြတော့လာပြီလာကွယ်သတင်းနည်းများတွင်စုပေါင်းဝတ်အသင်ကလေးများပင်ဖွဲ့ထားလိုက်ကြသည်သည်သိရသည်ကျွန်တော်ဟောပြောဝဲခွေတွေကိုလည်းသူတို့ကနားထောင်ကြပြီးဖြစ်နေကြသည်မိနစ်တစ်နေကပင်ကျွန်တော်တစ်ပတ်တစ်ယောက်ကပြန်ပြောပြသည်ဟိုမှာရောက်နေသည့်အညာသားတစ်ယောက်ကကျွန်တော်ဤအမွေစာအုပ်ကိုဖတ်ပြီးရှိုက်ကြည့်တငင်ငုံမိသည်လို့ပြောတဲ့ကျွန်တော်ကအံ့အားသင့်သွားပြီဟာအမွေစားအုံးမှာဖြင့်ငိုစရာအကြောင်းပါတယ်မထင်ပါဘူးဘယ်နေရာမှာငိုမိလဲမသိဘူးပြောလိုက်တော့ဘေးတွင်နေသည့်ကန်ထွန်းတစ်ကအမှားစားမှာဆရာထက်ပေးလိုက်တဲ့အင်္ဂလိပ်ကဗျာလေးနှစ်ပုဒ်နဲ့ဆရာဘာသာပြန်လေးကြောင့်ဖြစ်မဲ့ထင်တယ်ဟုပြောပါသည်သူတို့ဒီကျွန်တော်တို့ထင်တာမှန်သားသည့်ထက်တိုင်းချစ်ပြီးချစ်စိတ်ပို့လို့ကြည်လာသည်ဇာတိတွေဇာတိမှန်ပို့လို့တက်ကြွလာသည်ထို့သောရာတွေအားလုံးထက်ကျွန်တော်ပို့လို့အတက်လာမိဒီမှာသူတို့ဒီပညာဤတန်ဖိုးကိုအသေးလိုက်ဦးလိုက်လေးလေးနက်နက်ကြီးတည်လာကြခြင်းဖြစ်သည်အနာဂတ်မျိုးဆက်တဲ့အတွက်ကျွန်တော်တကယ်ကိုအတက်နေမိသည်တိချင်စိတ်မကြသေးမီကစာအုပ်ဟောင်းသမားဖိုးတင်းနိုင်ဤစာအုပ်စဉ်တွင်စစ်ကဲတော်မင်းမောင်ရွှေတော်စုဆောင်ရေးစီအပ်သောမွန်ရာဇာနှင့်ဇေဒီတော်တမိုင်ပေါင်းချုပ်ဟူသောစာအုပ်ကိုတွေ့လိုက်မိသည်ရခင်ကလည်းထိုစာအုပ်ကိုတွေ့ခုပါသည်ဒီခုအမှတ်မထင်ကောက်လန်လိုက်ရင်ရန်ကုန်မြို့ဟန်တာဝရီသတင်းစာတိုက်တွင်1899ခုနှစ်၌ပုံနှစ်ကြောင်းကိုသတိပြုမိလိုက်ပြန်ရာဒီဘောမင်းပါတော်မူပြီး14နှစ်အကြာဆိုတော့ဒီစာအုပ်ရဲ့တက်တန်းဟာနှစ်တရာတောင်ပြည့်တော့မှာပါကလားဟုအောင်မေကယူစီစိတ်ကလေးပေါ်လာမိသည်သို့နှင့်ကျမ်းပြုသူ၏အမှားစာကိုဖတ်ကြည့်လိုက်တော့အတော်ကြီးကိုအပင်ပန်းခံပြုစုထားကြောင်းသိသာလာသည်သို့သောဤဆောင်မတွင်မူကားအခြားသောအကြောင်းများထက်ထိုစာအုပ်ကိုရည်သားစီရင်ခရသည့်အကြောင်းကိုသာပဓာနာထားပြီးတင်ပြလိုခြင်းဖြစ်ပါသည်ထုံနှုတ်ပြရစီရန်ကုန်မြို့ပထမမူလယင်မဟာဝန်ရှင်တော်မင်းကြီးမေဇဲဖွဲ့ရသခင်သည်ကောဇာတက်ဂရိတ် 1212 ခုနှစ်မော်လမြိုင်မြို့မှာအရှိပိုင်မြင်ဖြစ်နေစဉ်အခါဂျာမညတိုင်းမွန်းတို့ရာဇဝင်တမိုင်းစာဟောင်းကျန်းကန်များရှာဖွေပေးပါဟုစစ်ကဲတော်ကြီးဦးထော်လေးခုံဝန်မင်းကြီးဦးပြော့တို့ကိုအမိန့်ရှိရာဒကောင်စစ်ကဲတော်ကြီးအခွန်ဝန်မင်းတို့မော်လမြိုင်မုတ်တမဟန်တာဝရီမြို့ရွာနယ်ပယ်မှာလိုက်လံမင်းမြန်ရှာဖွေသည့်တွင်စာမှန်စာကောင်းစာဟောင်းကျမ်းဂန်များကိုတွေ့ရာယူရီးယားလူစေလွှတ်ရှာဖွေစေမှဝလင်းခုံမွန်ဆရာတော်ဘုရားတန်ကပိုင်မွန်ဆရာတော်ဘုရားတို့ကဂျာမညတိုင်းရဇဝင်ကိုကြောင်ပေမွန်စာဟောင်းစာမှန်58အင်္ဂါဘုရားတမိုင်းစာဟောင်းစာမှန်အင်္ဂါ20ကျော်ပေးလိုက်သဖြင့်ရခဲ့ပါသည်ရခဲ့ပြီးနောက်အေးပိုင်မင်းကမြို့ဦးရှိချာကိုတလားလျင်ခန့်ငွေ40ပေး၍မြမဘာသာပြန်စီပါသည်
ကျွန်ုပ်စစ်ကဲတော်မင်းမောင်တော်ပြည်မြို့အခွန်ဝမင်းအောင်ထားထွက်တို့ကိုလည်းတလ25ချက်စီပေး၍ရေးပါစေသည်တနင်္ခွန်နှစ်နှစ်လောက်ကြာမှအပြီးရောက်ပါသည်မီဇင်ဖွဲ့ရာဆိုသည်ကတော့မေဂျာဖေရာဖြစ်ကြောင်းပြောစရာမလိုပါ1912ခုနှစ်ဆိုတော့အင်္ဂလိပ်မြန်မာပထမဆစ်အပြီးဗကံမင်းလက်ထက်ဖြစ်ပါသည်ခါမီတလ40ပေးသည်ဆိုတော့ထုတ်ခေတ်ကရွှေ3ချက်သားလောက်တန်ဖိုးရှိတော်မူပဲဟုထင်မိသည်တို့နဲ့ကျွန်တော်ဆက်ပြီးစဉ်းစားမိသည်ကဒီအင်္ဂလိပ်ကြီးဟာဘာကြောင့်မွန်ရာဇဝင်ကိုအရှာခိုင်းတယ်လဲဒီလောက်အခကြေးမပေးပြီးဘာကြောင့်မြန်မာပြန်ခိုင်းတယ်လဲသူ့ရည်ရွယ်ချက်တွေကိုအသာထားသိရှင်စိတ်ကြီးမားလွန်းလို့ဆိုသည်ကတော့လည်းတေချာပဲသူတို့ခေသူတို့အဖြစ်ကိုလှမ်းပြီးတွေးကြည့်လိုက်မယ်ဆိုရင်သူတို့ဒီပင်လယ်ရချာတိုင်းတစ်ပါးသို့စွန့်စွန့်စားစားလာရောက်အမှုထမ်းရသူများဖြစ်သည်ထို့ကြောင့်ဘာမဆိုသိရှင်စိတ်ကြီးမားစွာနဲ့စူးစမ်းကြသည်လေ့လာကြသည်စီလူကြသည်လူတယောက်အတွက်ဖြစ်စေလူမျိုးတစ်မျိုးအတွက်ဖြစ်စေသိချင်စိတ်ကြီးမားခြင်းကတိုးတက်ကြီးပွားခြင်းအကြောင်းခံတစ်ခုဖြစ်သည်ထင်မိပါသည်ဒါတွေကိုပါကြောင့်ရေးနေရတယ်လဲဟုမေးစရာရှိပါသည်ကျွန်တော်စိတ်ထဲတွင်ဒီကနေ့လူငယ်များသည်သိချင်စိတ်ထက်ထက်တန်တန်မရှိကြတော့ဘူးလားဟုထင်နေမိတာကြောင့်ရေးနေမိခြင်းဖြစ်ပါသည်ကျွန်တော်ထင်မြင်ချက်မှားကောင်းမှားနိုင်ပါသည်သို့တော်လည်းဆက်ပြောရပါစေကိုကျောင်းအားလျော်စွာကျွန်တော်ဘဝမှာလူငယ်များနဲ့အတော်လေးထိထိတွေ့တွေ့ဆက်ဆံနေရသည့်ဘဝမျိုးဖြစ်ပါသည်သူတို့နဲ့နေရသည်ကိုလည်းအလွန်နှင်းနှင်းတသက်ဖြစ်မိသည်မှလည်းအမှန်ပါတို့တိုင်သူတို့ကိုကျွန်တော်အားမလို့အမရဖြစ်သည်မှအမှန်ပါပဲရုပ်ရည်ကြည့်လိုက်ရင်တော့ကွန်ပျူတာစာရင်းကန်အင်္ဂလိပ်စကားပြောစသည့်သင်တန်းများ၌တက်တက်ကြွကြွတက်နေသည်ကိုတွေ့မြင်ရမည်ဖြစ်သည်သို့တော်လည်းသူတို့သည်အလောက်ကန်တစ်ခုအတွက်သို့မဟုတ်အချိန်တွေပိုနေလို့အလကားနေရင်ဆိုပြီးတက်နေကြသောသူတွေသာများသည်တကယ်တမ်းသိချင်စိတ်ကြောင့်မဟုတ်ဟုထင်နေမိသည်သင်တန်းကပေးလိုက်သောပညာကိုဆက်လက်ပြီးတိုးတက်နေအောင်ကိုယ့်ဘာသာကိုနည်းနည်းညစူးစက်စက်လုပ်နေတာမျိုးမတွေ့မိသလောက်ပဲဟုပြစ်ပြောလိုက်ခြင်းသည်ဒူးစာနူးစာဆိုတာမျိုးလောက်တော့ရှိကောင်းရှိလိမ့်မည်သို့သောရေပူရကိုပြောကြပြီဆိုရင်ဒါမျိုးလောက်ကိုစည်ရင်ထိုးလို့ဖြစ်နိုင်သည်မဟုတ်ပါကျွန်တော်ကတော့လူငယ်တွေဘာကြောင့်ဒီလိုဖြစ်သွားသလဲမထင်တာဟုတ်ကောဟုတ်ရဲ့လားမိဘများကကိုယ်တိုင်ဘယ်လောက်ပဲစူးစမ်းနေစူးစမ်းနေအားမရနိုင်သလိုဖြစ်နေသလားဟုလည်းတစ်ဖက်ကလက်တွေမိပြန်ပါသည်မိတို့ဝင်ဖြစ်စေလူငယ်များတိချင်စိတ်အာကြီးလာမှသာကျွန်တော်တို့ဤမျိုးဆက်တဲ့တိုးတက်လာပါလိမ့်မည်နိုင်ငံတော်ကြီးလည်းတိုးတက်လာပါလိမ့်မည်အဖေခိုင်းလို့မဟုတ်အမေခိုင်းလို့မဟုတ်ဆရာကိုကြောက်ရလို့မဟုတ်စာမေးပွဲအောင်ချင်လို့မဟုတ်အလို့ရချင်လို့မဟုတ်ကိုယ့်ဘာသာတိကိုတိချင်လို့စီးပူးတော့စူးစမ်းသောလူငယ်တွေဖြစ်လာစေခြင်းသည်ကလေးဝမှာတော့ဖြင့်ဘာရမဟုတ်လူကြီးတွေကြောင့်ပတ်ဝန်းကျင်ကြောင့်ကြောင်းတရသည်စတင်ရသည်မှာမှန်ပါသည်သို့တော်တက္ကသိုလ်ရောက်သည့်အချိန်ထိကြီးစားတနာထားတတ်ပြီးမိမလူချင်းသည့်အထိတိချင်းစိမ့်နှင့်အလုရှားပဲဝတ်တရားသဘောနှင့်လုက္ကိုင်နေကြခြင်းမျိုးကိုအာမလို့အာမရဖြစ်မိကြောင်းဆိုလိုပါသည်ဘာဖြစ်လို့လဲဘာကြောင့်လဲဘလို့ဖြစ်လာတာလဲစသည့်မျိုးကများဖြင့်လူတွေစူးစမ်းခဲ့သောကြောင့်သာလျှင်လောကကြီးတိုးတက်လာခဲ့သည်ကိုအထူးပြောနေစရာမလိုတော့ပါထို့အတူဒီနေ့ကဘာကြီးရှိနိုင်ငံများကိုကြီးလိုက်ပြီဆိုရင်လည်းတိချင်းစိတ်များသောသူတို့ကြောင့်သာအလှင်မပြတိုးတက်နေသည်ဟုသာတွေ့ကြရမည်ဖြစ်ပါသည်။တရင်စာရုပ်မြင်သံကြားစသည်တို့တွင်စွန့်စွန့်စားစားကြိုကြိုပမ်းပမ်းလေ့လာကြဖို့စူးစမ်းကြဖို့တို့ကိုဖတ်ရတိုင်းမြင်ရတိုင်းကျွန်တော်မှာရင်ထဲကအောင့်တလူလူမကြည့်ချင်တော့တလူလူတရင်စာကိုပဲလွှတ်ပစ်ချင်လိုက်တလူလူတီဗီကိုပဲပိတ်ပစ်ချင်လိုက်တလူလူဖြစ်နေမိပါသည်။တကယ်လို့အကြည့်နေရင်ကပင်ကျွန်တော်ကဘုရားဘာသာဝင်ဖြစ်လေတော့တိတရမင်းသားတော်ထွက်သားဒီမှာရတော်ရရာကိုစိတ်ကုံတော်ကြောင့်လောကကြီးကိုစိတ်နာတော်ကြောင့်ဘဝရင်အေးနှိမ့်ပြီးထင်တိုင်းမပေါက်တော်ကြောင့်တော်တဲ့သူထွက်ပြေးခြင်းမဟုတ်မတည်သောအမတ်တသဘောကိုသိခြင်းစိတ်တစ္ဆာတရားကိုသိခြင်းစိတ်မဲ့တရားကိုသိခြင်းစိတ်စသည့်အပြင်ဒဟုံးဟုံးတောက်နေသောသိခြင်းစိတ်များကြောင့်တော်ထွက်သွားခြင်းမြင်ရပါဟုသူဤသိခြင်းစိတ်ကိုကြည်ညိုခြင်းအသည့်ဖြစ်မိတတ်ပြန်ပါသည်တတိယရင်ဝါဒပင်အောက်သွားရောက်ပြီးတကယ်တမ်းတရားရှာသူတို့ကိုရုတ်ရက်ကြီးလိုက်ပြီဆိုလျင်လူလောကလွတ်ရလွတ်ကြောင်းအေးရအေးကြောင်းအာထုတ်နေသည်ဟုထင်ရရှိပါသည်တရားရှာသည်ဟုဆိုမှဖြင့်ဘယ်မှာတသာပါလိမ့်မည်နည်းသူတို့သည်လည်းတိချင်းစိတ်ကြီးမားစွာနှင့်ရှာနေရခြင်းဖြစ်သည်ငွေကိစ္စစီးပွားကိစ္စတာရည်တမီးရည်တို့ကိုခဏလောက်မိမိပြောင်ပြောင်ထားပြီးဥပုသောင့်ခြင်းတွင်တူတည်မှမဟုတ်ပဲလောကီရည်တွင်ထင်နိုင်မပေါက်တော့ကြောင့်စိတ်ငြင်းငြင်းနှင့်အညောင်းခံပြီးထိုင်နေသူတို့သည်ဘယ်တော့မှတရားကိုမတွေ့နိုင်တွေ့နိုင်ပါမည်လားရှာမမရှာပဲသိချင်းစိတ်ကြီးမားစွာနှင့်တရားကိုရှာသောကြောင့်သာလျှင်တရားထူးကိုတွေ့ကြရသည်လောကုတ္တရာကိစ္စများကိုထားလိုက်ပါတော့
ျွန်တော်တို့မြန်မာလူငယ်တို့သည်ဘာကိုပဲတင်တယ်ဘယ်ကြောင်းကိုပဲတက်တက်သိချင်စိတ်ထက်ထက်မြတ်မြတ်နဲ့စူးစမ်းလေ့လာကြစေချင်သောကြောင့်သာရည်လိုက်ရပါသည်အထူးသဖြင့်နွေရာသီကြောင်းပည့်ရများတွင်ဥကောင်းကိုပိတ်မထားကြရန်အာမလိုအာမယာစိတ်နှင့်အာနာပါနာရည်လိုက်ရပါသည်အဖော်လေးတွေမနစ်တနေ့ကညနေခင်းတွင်မိုးလေဆဲပြီးစနေကလည်းတာလာသည်နှင့်လမ်းလျှောက်ထွက်လာမိခဲ့သည်ကတ္တရာလမ်းတစ်လေးတွေကလည်းပြောင်စင်ချောမုန်နေသည်ဆိုတော့ကလေးတွေလည်းကစားကြသည်လူငယ်လူရွယ်ကလေးတွေကလည်းဘောလုံးစသည်အပြင်ကစားကြသည်လူငယ်လူရွယ်တွေဘောလုံးကစားကြသည်ကိုတော့ကျွန်တော်စိတ်မဝင်စားလားသူတို့ကစားကြတာကိုရှောင်းကတင်းကကြော်လွန်လာခဲ့သည်တနေ့ရောက်တော့သုံးနှစ်တာတာလောက်မိန်းကလေးတယောက်ဂေါ်လီရိုက်နေတာကိုခဏလောက်ရက်ကြည့်နေမိသည်ကြောက်ဂေါ်လီလုံးလေးတစ်လုံးကို3000လောက်အကွာဝေးတင်ထားပြီးနောက်တစ်လုံးနဲ့လှမ်းပြီးမှန်အောင်ပြစ်ကစားနေခြင်းဖြစ်သည်သူ့ကိုယ်သူလည်းမနိုင်တနိုင်ခြေကလေးမခိုင်းတခိုင်ယူတို့ရိုင်တိုင်ပြစ်ကစားနေသည်မှာအလုံးကိုချစ်စရာကောင်းသည်ဟုထင်နေမိသည်ထို့ကြောင့်လည်းအသာရက်ပြီးကြည့်နေခြင်းဖြစ်သည်ကျွန်တော်စိတ်တွင်အလုံးကိုချမ်းသာကြည်နူးနေသည်မှာအမှန်ဖြစ်သည်အဲ့ဒီလိုအရွယ်ကလေးတွေကိုကျွန်တော်အလုံးချစ်သည်ကျွန်တော်မှမြေးတွေလည်းရှိနေပြီးသမီးအကြီးဆုံးက3ယောက်ဒါငယ်ဆုံးက1ယောက်ဆိုတော့အခုဆိုရင်4ယောက်တောင်ရှိနေပြီဒါငယ်ဤသမီးကတော့အခုမှ3လသမီးပဲရှိသေးသည်အကြီးဆုံးကမွေးတော့ဒါငယ်နှစ်ကောင်နဲ့အငယ်ဆုံးကောင်ကမူဂျိုကသူငယ်တန်းတက်စားပဲရှိသေးသည်ဒီကောင်ကကျွန်တော်နဲ့ရင်းနှီးသည်သူကျွန်တော်အိမ်ကိုရောက်လာလိုက်ရင်ကျွန်တော်အခန်းထဲအသာတိတိကလေးဝင်လာတတ်သည်ကြီးမှဝါကနေ6တက်သည်ကျွန်တော်ကလန့်သွားလိုက်ရသည်ဟာကွာလန့်လိုက်တာမင်းတော်ဆိုတဲ့အကောင်ကွာဟုပြောလိုက်ရင်သူအလွန်သဘောကျသည်အဖိုးထုံးစံအတိုင်းသူဝင်လာတာတိရင်လည်းမတိချင်ရောင်ဆောင်သူ6လိုက်ရင်လန့်ပြရသည်ပေါ့ကျွန်တော်ကိုစကားတွေလာပြောကိုကစားတဲ့စိတ်ဝင်စားနေလို့သူ့ကိုဂိမ်းဆိုင်လျင်မေးစည်းကိုဆွဲပြီးသူ့ဘက်ကိုလှည့်ခိုင်းအဲ့ဒါကိုမရသေးရင်နေရွက်ကိုဆွဲအဲ့ဒါနဲ့မှမရသေးရင်သပင်းအောင်ဆွဲချင်းဆွဲတဲ့အကောင်သူပြောချင်တာကိုနားထောင်လိုက်မှဂျင်းနေသည်သို့သောသူနည်းနေရသည်ကိုကျွန်တော်လည်းဂျင်းနေသည်ပျော်မွေ့ဂျင်းနေသည်ပြောရအောင်မီကျွန်တော်နဲ့အတော်တန်ရင်းနှီးသည့်ဆရာတော်ကြီးတစ်ပါးကကျွန်တော်ကိုမြင်ဘူးသည်အောင်တင်သာသမီအချစ်မြေအနှင်းလို့ဆိုရဲကွအသက်ကြီးကတော့မြေတွေကိုပို့ပြီးချစ်လာတတ်တယ်အဲ့ဒါဘာကြောင့်လဲသိလားတဲ့ကျွန်တော်ကဥတုအတာဖြစ်နေတော့ဆရာတော်ကြီးကဆက်ပြောပါသည်အရင်မြင့်ကိုစစ်လိုက်တော့တနာပဲဟာအောင်တင်ရအသက်ကြီးလာတော့ကိုကိုရင်းနှီးနှီးဆက်ဆံတဲ့အောင်တင်နဲလာတာလဲပါတာပေါ့ကွာဖော်လုံနိုင်သူနဲလာတာကိုဂရုစင်ဆိုတော့တနာကမကင်းသေးတာပဲကိုကွာသာသမီတွေငယ်စဉ်ကတော့ပွေကပိုက်ကယူရရနေနိုင်ခဲ့ကြတာပေါ့ဒါပေမဲ့သာသမီတွေကြီးလာပြန်ရောသူတို့ကိုပွေကပိုက်ကနေရှင်လို့မရတော့ဘူးအရွယ်အဖြစ်မတင့်တယ်ဘူးသူတို့ကလည်းအဲ့ဒီလိုယူရတာမျိုးမခံချင်တော့ဘူး။ဒါပေမဲ့မိသားစုကိုယ်တိုင်ကအဲ့ဒီလိုနေရှင်စိတ်ကရှိသေးတာပဲ။ဟော၊မြေတွေရောက်လာလိုက်တော့မှအဲ့ဒီလိုနေရှင်ထိုင်ရှင်လို့ရလာပြန်လေရော။ဒီတော့မှအာသာကပြေးလာပြန်တာကိုစကားဆက်လို့ပြောလိုက်ရအောင်မယ်။ဒုမြာငငယ်ကဆရာတော်ကြီးတစ်ပါးစီမှနေခဲ့ဦးတယ်။အင်ဒရီတိတ်ခါကလည်းကြီးလိုက်ပါပြီနဲ့။ဒိုဒရီဆိုတာသူ့ရှေ့မှာဆိုရင်တစ်ဆက်ကလေးမှမနေရှင်ဘူး။ခဏလောက်နေတာတော့စိတ်ချင်းကြက်နေတယ်။ကြောက်လိုက်ရတာဒီဖြင်းဖြင်းပါအောင်ကြောက်ရတယ်ဆိုဒါမျိုးပေါ့ဗျာအဲဗျာခလေးပေါက်စားတွေကြတော့အလိုလိုက်သလားမမေးနဲ့သူ့ကိုများဗျာဝန်လျာထိုးနေတော့ကြောပေါ်တက်ခွာပြီးညင်းစီလို့စီးနရွက်ဆွဲလို့ဆွဲလုံနေတာအဲ့ဒါကိုဟက်ကောင်မလုံနဲ့ကွနားတယ်ကွဘဇက်ကပြောနေရင်ထွေလာလုံလားနဲ့ဂျင်းနဲ့နေတာပဲဗျာသူကအလွန်ဩဇာတိတ်ကမကြီးရဲ့ဆရာတော်ကြီးဖြစ်လေတော့တုံယုံတန်ယုံလူကလည်းသူ့နာကိုမကပ်ဝန်းတော့ဘူးဒီတော့အဖေမရှိတာလဲပါတာပေါ့နောက်ပြီးခုနကငါပြောခဲ့တယ်လို့ကြီးရရပူပွေပပိုက်နေချင်တာလဲပါသေးတာပေါ့ကျန်တက်စာတက်ဆရာတော်ကြီးပင်ဖြစ်တော့လဲပုထုရှင်ပေကိုကတနာကမကင်းသေးဘူးမဟုတ်လားငါတို့လည်းခုမှပြန်ပြီးသဘောပေါက်လာရတာပေါ့မြေအနှစ်ဆိုတာအဲ့ဒါပဲကွာအောင်တင်ရတဲ့ဆရာတော်ကြီးပြောခဲ့မှုဒီစကားကိုမကြာခဏပြန်ပြီးတတိယမိသည်တနာသဘောဆိုတာလဲဟုတ်ပါပြီလိမ့်မည်ဒေချာနာကတော့အဖော်ဖြစ်နေသည်ကတော့အမှန်ပါပဲ။နောက်ပြီးသူတို့ရဲ့ပြုံမြင့်သောအရွယ်တင်းတင်းရင်းရင်ကြီးကြီးလေးလေးရှိလာသောအသားရည်လေးများကို깟တွယ်ပုတ်တတ်နေရသည်မှလည်းနှစ်လိုပဲဖြစ်သည်။
ထိုဖြစ်ခြင်းကိုပြန်လည်တောင်းတနေမိပြန်သည်လားဟုလည်းစဉ်းစားမိသည်ပုံပြင်လက်ဆောင်ကျွန်တော်မကြာခဏဒရိယတတိပုံပြင်ကလေးတစ်ခုရှိသည်ထိုပုံပြင်ကိုကျွန်တော်တို့အသက်အရွယ်လူကြီးများကတော့ဖတ်ဘူးကြမှာအမှန်ဖြစ်သည်ယခုခေတ်လူငယ်များကတော့ဖတ်ဘူးရန်ဝေးစွာကြားဘူးပြီးမကြားဘူးကြားကြောင်းတွေ့ရသည်ခြွေတာချင်းဆိုသောစာအုပ်ထဲတွင်ထိုပုံပြင်ကလေးကိုဖတ်ဘူးခြင်းဖြစ်သည်ကျွန်တော်တို့ခေတ်မတိုင်မီကခြွေတာချင်းစာအုပ်ကိုကြောင်းသုံးပြီးပြထန်ခဲ့ဘူးတို့ကြောင့်ကျွန်တော်တို့ငယ်စဉ်ကဘုနာတွေ့ဒီနာတွေ့တွေ့ခဲ့ရတော့လေယခုတော့ဖြင့်မတွေ့ရတော့ဘူးစာကြည့်တဲ့ကြီးများမှသာရှိကောင်းရှိရောမြင်ထင်သည်ပုံရင်ကဤသို့ဖြစ်သည်တခါကရှင်မင်းတစ်ပါးနှင့်သူမိဖုရားကြီးတို့အတူစံမြန်းနေကြစဉ်လမ်းပေါ်တွင်ပင်ပန်းကြီးစွာထင်းထန်းပြီးလှဲ့လှဲ့ရောင်ချနေသောဘုတယောက်ကိုမြင်သည်ရှင်မင်းကကိဉ္နာတက်လှသည်ဖြင့်စိတ်ဝင်စားသောကြောင့်ခေါငင်မင်းမြန်သည်ပင်မန်းလုံးသောကြောင့်ဩဇာလှသည်မှန်တော်လဲအသက်မှာရှင်မင်းနှင့်တတူဖြစ်ကြောင်းသိလိုက်ရသည်ဆက်လက်ပြီးမင်းမြန်လိုက်သောအခါတတူယုံမျှတာမကမွေးနေ့မွေးရက်မှစ၍အာလုံးတူနေကြောင်းသိလိုက်ရသဖြင့်အံ့အားသင့်မိသည်ဤသို့မွေးနေ့ခုနှစ်တက်ဂရစ်ပါတူနေပါလျက်ဒုဗ္ဗရှင်ဘရင်ဒုမာပါကြောင့်ဤမြဆင်းရဲနေရသည်ကိုအံ့ဩမိကြောင်းရှင်ဘရင်ကပြောလိုက်သောအခါမိဖုရားကြီးကအသက်ရွယ်ငယ်သေးသည့်အားလျော်စွာဇနီးဖြစ်သူလင်းလင်းမာမာမရှိသောကြောင့်လည်းဤမြဆင်းရဲဟန်ရှိကြောင်းမှတ်ချက်ချလိုက်မိသည်ဤသည်တွင်ရှင်ဘရင်ကပြင်းစွာအမျက်ထွက်သွားသည်ဤကဲ့သို့မင်းစည်းစိမ်ခံစားနေနိုင်ခြင်းသည်ပင်လေမိဖုရားလိမ်မာသောကြောင့်ဟုယူလိုကယူနိုင်သည့်စကားဖြစ်နေသည်ကိုထို့ကြောင့်မယားကောင်းကြောင့်လင်းဖြစ်သူချမ်းသာကြီးပွားနိုင်ပါသည်ဆိုလျင်တင်မိဖုရားအားယခုပင်ထင်ထန်အဖို့အုံနှင့်ပေးစားလိုက်ပြီးအဖိုးနှင့်လိုက်သွားပြီရောဟုနန်းတော်မှနေထုတ်လိုက်သည်မိဖုရားလည်းမနေသာတော့ပြီထင်ထန်းအဖိုးနောက်ကလိုက်သွားရသည်ထင်ထန်းအဖိုးဤအိမ်သို့ရောက်တော်အခါဇနီးတဲ့အဖွားအုပ်ကပါမိဖုရားကြီးအားတနာလှသောကြောင့်သူတို့မှလည်းတာသမီမရှိကြသည်နှင့်တမီးဖြစ်သောတာကြောင့်စိတ်ချမ်းသာစွာနေဖို့အကြောင်းအားပေးစကားပြောကြသည်မိဖုရားကလည်းအဖိုးနှင့်အဖွားအုပ်ကိုမိဦးဖောက်အုပ်တစ်ခွဲသဘောထားလိုက်သည်သူတို့မောင်နှံနေထိုင်စားတောက်သောပုံတို့ကိုတေချာလိလာကြည့်လိုက်တော့ကဟင်းဒီဟင်းရကအစဝယ်ယူစားတောင်းနေကြကြောင်းကိုတွေ့လာရသည်ထို့ကြောင့်မိဖုရားကအိမ်နောက်ဖေးဈေးဆိုင်တဲဆိုသလို channel တွင်ဘူဖယုံသခွာစသည်အားဖြင့်ဟင်းဒီဟင်းရတို့ကိုအဖိုးကြီးအကူအညီနဲ့စိုက်ယူသည်မိနာဝန်းကျင်တွင်ရှိသောကလေးငယ်များအားခေါင်းငင်ပြီးစတင်ပေးသည်ဤသို့အားဖြင့်ကလေးငယ်များကစိုက်ခင်းကိုရေလောင်းပေါင်းတင်လုပ်ပေးကြသည်အိမ်အတွက်စားရန်လုံလောက်သည့်အပြင်ပုံမူလာသောဟင်းဒီဟင်းရွက်များကိုတေချာပြင်ဆင်၍အဖွားအုပ်အားဈေးသို့သွားပြီးရောင်းစေပြီးထို့ကြောင့်ရရှိလာသောငွေကြေးလေးများကိုချစ်ချစ်ပါအောင်စုဆောင်စေပြီးအစစတွင်စနေနေ့ကြစီမံခန့်ခွဲလုပ်ဆောင်လျာအတန်ကြာသောလဲနွားတို့ကိုဝယ်ယူနိုင်လာသည်ထိုကားရင်မူကထင်းကိုပုံမူများပြားစွာရောင်းနိုင်သောကြောင့်ပိုပြီးစီးပွားဖြစ်သည်ထင်းကိုရောင်းခြင်းထက်မိသွေးဖုတ်ပြီးရောင်းနိုင်လျင်ပိုပြီးအကျိုးအမြတ်ဖြစ်ထွန်းကြောင်းကိုသိလာသောအခါအဖိုးအားမိသွေးဖုတ်ပြီးရောင်းပြန်စီသည်ဤသို့နှင့်တနေ့တော်တောင်ဆောင်တစ်ခု၌ထင်းများကိုမိသွေးဖုတ်ပြီးမိသွေးကောက်သောအခါကြောင်ကြောင်လက်လက်အတုံးခဲကလေးများကိုတွေ့ရသည်နှင့်အဖိုးယူလာပြီးတမိဖြစ်သူမိဖုရားပြသည်မိဖုရားကရွှေဖြစ်ကြောင်းကိုသိသည်နှင့်ထိုတောင်ဆောင်ကိုထထမိတိုက်စီသည်ဤသို့အဖြစ်ရွှေတုံးတော်များလာသည့်အခါလှဲနှင်းတိုက်ပြီးဘေးမင်းများအားတွားရောက်ဆက်သားစီသည်အဖိုးဤလျှောက်ထားချက်အရအကြောင်းစုံကိုသိရသောအခါဘုရင်မင်းမြတ်ဤမိဖုရား၏အလိမ္မာတရားကိုနှစ်သက်မိသည်ဖြစ်၍မိဖုရားကြီးအဖြစ်ရှေးကအတိုင်းမြောက်စားတော်မူလေသည်ဤပုံမျိုးကိုကျွန်တော်မကြာခဏသတိရမိပါသည်စကားဆက်မိလာလျင်တပည့်များအားပြောမိဆိုမိတတ်ပါသည်သူတို့ကိုပြောပြသည့်အကြောင်းများကပထမမိဖုရား၏တတိပင်ဖြစ်သည်မိမိကြုံလာရသည့်လောကဒဏ်ကြီးမှာကြောက်ခမန်းလက်ခမန်းဖြစ်ပါသည်အတော်အတန်မိမမျိုးဆိုရင်ယူသွားလောက်သည့်အကြောင်းလည်းဖြစ်ပါသည်ဖြစ်လာသည့်အခြေအနေကိုမတုံ့မလှုပ်လက်ခံပြီးရင်ဆိုင်လိုက်နိုင်ခြင်းဖြစ်သည်တင်းဆောင်လို့မရနိုင်သည့်လောကဒဏ်ကိုသွေးအေးအေးနဲ့လက်ခံတတ်ဖို့တတ္တိမှလွယ်လာသည်တော့မဟုတ်သို့သောမိမိစိတ်ကိုကိုးစားအားတင်းရမည်သာဖြစ်ပါသည်ဒုတိယအဖိုးဘွားလက်များတို့၏ယူကွက်ဟာကွက်များကိုတရားလေးလာပြီးယူပေါက်ဟာပေါက်မရှိရအောင်ပြုပြင်လိုက်ခြင်းဖြစ်သည်တတိယယူပေါက်ဟာပေါက်များကိုပိတ်ဆို့ပြီးသည်နှင့်နောက်တစ်ဆင့်ပြီးတစ်ဆင့်တက်လန်းကိုရှာနိုင်ခြင်းဖြစ်သည်စတုထရွှေကိုတွေ့လိုက်ခြင်းမှာကံလို့ပဲဆိုဆိုတိုက်ဆိုင်မှုလို့ပဲဆိုဆိုဘဝအတွက်ကြီးမားသောအပြောင်းလဲဖြစ်သွားစေသည်ပုံမြင်မှုရွှေကိုတွေ့အောင်ဖန်တီးလိုက်သည်ဟုဆိုခြင်းဆိုကြပေမည်သို့တော်တကယ်
ကျွန်တော်တို့ဘဝတွေလည်းဤပုံရင်းထဲကရွှေတောင်ကိုတွေ့နေမျိုးကြုံတတ်ကြသည်ဆိုလိုသည်မှာအခွင့်အရေးကောင်းတစ်ခုကိုလူတိုင်းကြုံနိုင်ပါသည်ကြုံလာလိုက်သည့်အခွင့်အရေးကိုဖန်ပြီးအသုံးချလိုက်နိုင်သောစွမ်းရည်ကတော့လူတိုင်းမှာရှိခြင်းမှရှိပါလိမ့်မည်ကျွန်တော်တို့မျက်စိအောင်လိုက်ပင်လည်းရွှေတောင်ကြီးကိုတွေ့လိုက်သလိုနေ့ချင်းညချင်းကြီးပွားချမ်းသာသွားသူများအများကြီးရှိပါသည်အခွင့်အရေးကောင်းကိုဖန်ပြီးယူနိုင်ရန်အသုံးချလိုက်နိုင်ရန်တင့်ရှိနေသူများဖြစ်ပါသည်သူတို့များကြီးဝါသွားလိုက်ပုံမှာလဲပုံမြင်တဲ့ကရွှေတောင်ကြီးကိုတွေ့လိုက်တဲ့နေ့မှချားလှကြောင်းသတိပြုမိကြပါလိမ့်မည်ကျွန်တော်တို့ကသူတို့နေချင်းညချင်းပုံမြင်တဲ့ကလိုကြီးဝါသွားသည့်ကိုသာသတိပြုလိုက်မိကြသည်မိဖုရားကြီးတပင်ဆိုင်တယ်လို့မိဖုရားကြီးစီမံခန့်ခွဲတယ်လို့သူတို့တွေလုပ်ခဲ့ကြသည်ကိုကျွန်တော်တို့မသိကြကျွန်တော်ကတော့ចောင်းဆရာတယောက်ဖြစ်နေသည့်အတိုင်းចောင်းသားငယ်များကိုသာပြောရသည့်ဖြစ်သောကြောင့်မိမိတို့ပညာသင်နေခိုက်တွင်စူးစမ်းကြရခြင်းမှာခွင့်ရေကောင်းတစ်ခုကိုရှိတော်ကြီးတွေ့တယ်လို့တနေ့တွင်မုတ်ချတွေ့ကြမိဖြစ်ကြောင်းထိုကမျိုးတွင်မိမိကဘိုင်ပိုင်နေနိုင်သုံးချနိုင်ကြရန်ကြိုတင်ပြင်ဆင်ထားရန်လိုကြောင်းပညာသင်ချင်းဆိုသည်မှာကြိုတင်ပြင်ဆင်နေခြင်းဖြစ်ကြောင်းသတိပေးဆုံးမှမိပါသည်ဤပုံမျိုးကိုကျွန်တော်ထက်ဉာဏ်ခံကြီးသူများကပို့ပြီးချက်တွင်နားလည်နိုင်ကြပါလိမ့်မည်မိတို့ပင်ဖြစ်စေကျွန်တော်မကြာခဏသတိရမိသောပုံမျိုးကလေးကိုလူငယ်များအားလက်ဆင့်ခံလိုက်ရပါသည်အသုံးဝင်ကောင်းပါရဲ့ကိုကာကျမ်းများမှယတဆွဲစုံကျမ်းတပ်ပုံကျမ်းအဘိဓမ္မစသည်တို့မှာကိုကာကျမ်းများသာဖြစ်ပါသည်ကျွန်တော်တို့ဒီထိုကျမ်းများကိုတစုံတရာကိုကိုကာလိုမှအတီးပြုလိုမှထောက်ထားဖြစ်တာကောက်ပြီးလှန်လေးရှိပါသည်အမှန်ကလည်းထိုတို့အသုံးချရန်သာလင်ပေါ်ပေါက်လာသောကျမ်းများသာဖြစ်သည်ကျမ်းပြည့်စုံသူများကိုယ်တိုင်ကလည်းထိုသဘောမျိုးဖြစ်တာရည်ရွယ်သည်ဟုဆိုနိုင်ပါသည်ကျွန်တော်တို့ဤငယ်ဘဝစာပေဝန်းကျင်ကိုပြန်လည်သုံးသပ်ကြည့်လိုက်သောအခါကျွန်တော်အရွယ်လက်လံမိသည့်စိတ်ဝင်စားစေနိုင်သည့်အစာအစာတန်းနေပါသည်ဟုထင်ပါသည်ထို့ကြောင့်အားရှိရင်ဖတ်ပြီးသားအစာအုပ်များကိုပင်ပြန်လည်ကောက်လံပြီးမပြင်းမိဖတ်နေမိတတ်သည်ထိုချင်းကြောင့်လာမသည့်ကျွန်တော်သည်ယခုထက်တိုင်းမြမအဘိဓမ္မလိုတက်ညွန်ကြံတို့လိုအစာအုပ်မျိုးတွေကိုမကြာခဏကောက်လံပြီးဘာရမဟုတ်ရှောက်ဖတ်နေမိတတ်သည်ကျွန်တော်မှသာဒီအချက်မျိုးရှိသလားအောင်မိသည်နောက်တော့တိလာသည်မှာအခြားစာသမားများမှလည်းဒီအချက်မျိုးရှိတတ်သည်ကိုတွေ့လာပါသည်ဥပမာမြတန်တင်ဆိုရင်သူလဲမြန်မာအဘိဓမ္မကိုဖြစ်စေအင်္ဂလိပ်အဘိဓမ္မကိုဖြစ်စေအေယာနာထားပြီးတနေ့တစ်ခေါက်လောက်တော့ကောက်ကင်မိတတ်ကြောင်ပြောပြလေးမှအင်းသူကငါထက်တောင်စိုးပါသေးလားဟုအောင်းမိလိုက်ရပါသည်ယခုကျွန်တော်ရေးသားတင်ပြလိုသည်မှာမောင်တုဒ္ဒအမိခံဘူကြီးပါတောင်မဟာဝိဇာရွှေတစိယရေးသားပြုစုသည့်စာဆိုတော်များအထုပ်ပတ္တိစာအုပ်အကြောင်းဖြစ်ပါသည်ဆရာကြီးဥဖေမောင်တင်အမှုပြုသောမဟာဝိဇာစီစီရဲ့အဖွဲ့တွင်တင်သွင်းခဲ့သောကျမ်းဖြစ်၍ဆရာကြီးကိုယ်တိုင်အမှားစာရေးသားချီးမြှင့်ခဲ့သည်1958ခုနှစ်တွင်တင်သွင်းအောင်မြင်ခဲ့သည့်မှန်တော်လဲ1962ခုတွင်စာအုပ်အဖြစ်ထုတ်ဝေခဲ့ရာထိုနှစ်စာပေဗိမာန်စာပရိသတ်ပထမဆုံးချီးမြှင့်ခံခဲ့ရသည်အကြောင်းတိုက်ဆိုင်လာ၍ပြောလိုက်ရအောင်မည်မဟာဝိဇာဘဝအတွက်ကျမ်းတင်သွင်းကြရာတွင်ဂုံထူးဆွဲခြင်းအလုံးတွင်ပထမဆွဲခြင်းတို့ကိုဆိုင်လာသည်ဟုမဆိုနိုင်ပါကျွန်တော်ကိုယ်တိုင်ပင်လည်းဂုံထူးစွဲခဲ့ပါသည်ပထမလည်းရခဲ့ပါသည်သို့သောအမှန်တိုင်ပြောရဆိုရင်မောင်တုဒ္ဒ၏ကျမ်းကိုကောက်ကင်လိုက်မိတိုင်းလိပ်ပြာငယ်သွားခြင်းဖြစ်မိပါသည်နောက်ဆုံးအထက်ထက်စဉ်းစားပြီးအဖြေကိုထုတ်ကြည့်လိုက်တော့ကျွန်တော်တို့ကအကောင်းဆုံးကျောင်းသားအတော်ဆုံးကျောင်းသားဖြစ်အောင်ကြိုးစားခဲ့ခြင်းမျှတာဖြစ်သည်ပဲမောင်တုဒ္ဒကတော့ဒီလိုမှမဟုတ်ပါပဲကလားမြမစပီလောကတွင်အရေးတကြီးလိုအပ်နေသောဟာဝဲကြီးတခုကိုငါဖြစ်မယ်ဟုသောကြားစိတ်ကြားမှန်ဖြင့်ဤချမ်းကိုပြုစုခဲ့ခြင်းဖြစ်ပေသည်ဤမှန်းချက်ခြင်းကကွာနေလေပြီဖြစ်တော့အကျိုးတရားမှုကလည်းကွာပြီပေါ့သူကများဤချမ်းကိုအေးအေးသက်သာပြုစုနိုင်ခဲ့ရှာသည်မဟုတ်ရောင်သူတို့များအနှံ့ပြပေါ်လာလိုက်တော့အရေးပေါ်တက်မတော်ရာရှိဖြစ်ဝင်ပြီးတိုက်ခိုက်လိုက်ရသည်သည်ဤတို့တွင်ပြင်းလွှိုင်းနေပင်တွေ့သည်များကိုဖတ်ရသည်များကိုမှတ်ဆိုသလိုလုပ်ပြီးချမ်းကိုပြုစုခဲ့ရရှာသည်ဒီကြတဲ့ကဒီလိုကျမ်းကြီးမျိုးကိုပြုစုလိုက်သေးပြီဆိုတော့ကျွန်တော်သူ့ပါရမီစွမ်းရည်ကိုမနာလိုခြင်းတောင်ဖြစ်လိုက်ခြင်းမည်ကျွန်တော်ကစစ်တကတူမှာအတော်အကြာကြီးအမှုထမ်းခဲ့မှုသူဖြစ်လေတော့သူနဲ့မဆုံလိုက်ရစေကမူသူ့အလေသူ့စရိုက်ကိုတော်တော်များများကြီးကိုသိရှိခဲ့ရသည်သို့သောယခုဆောင်ပါ၏ရွယ်ချက်မှာမောင်တုဒ္ဒ၏စိတ်နေစရိုက်ကိုလေ့လာနေခြင်းမဟုတ်ဘဲသူ၏ကျမ်းစာဆိုတော်များအထုပ်ပတ္တိတွင်တွေ့လိုက်ရသောယတများကိုဖော်ပြလိုသောကြောင့်ရင်းနေခြင်းဖြစ်လျာကျွန်တော်ခံစားရသောယတာများကိုသာဖော်ပြလိုက်ပါတော့မည်။ဆင်ပြူကျုံဆရာတင်
ဆင်ပြေကျွန်းဆရာတင်ဟုသောအမည်ကိုယခုခေတ်စာပေဒီမှာလူငယ်များပင်ဂျာပူဂျာလေးရဲ့လာဟုကျွန်တော်တန်လျာဖြစ်မိသည်သူတို့ကိုအပြစ်မတင်ပါကျွန်တော်ကိုယ်တိုင်ပင်လည်းလဲသူ့နာမည်ကိုကြားယုံရတာဂျာပူပါသည်သူစာတွေကိုဟုတ်ဒီပတ်ဒီမဖတ်ဘူးခဲ့ပါသို့တော့ခန့်ငယ်ကတော့သူ့နာမည်မှာကျွန်တော်အဖို့ရင်မာနေခဲ့ပါသည်မောင်တူဒါဤသူရေတနာပြုချက်ကိုဖတ်ကြည့်လိုက်တော့ဆရာတင်ဤဘဝတာကိုမြန်မာတက္ကရ1220-1296ဟုမောင်တူဒါကခန့်မှန်သည်ဆင်မြူကျွန်းဇာတိပင်ဖြစ်သည်မန္တလေးနေပြည်တော်သို့တက်ရောက်ပြီးပညာစီမှုသည်ရောအတွင်းဝန်ထမ်းတွင်ရင်းနှီးနှီးတစ်ပတ်ခံနိုင်ပြီးဝါသနာလဲပါဝိရိယလဲကောင်းလျာကစာရေးဖွင့်မှာတတိပြုမိလောက်အောင်ကောင်းမွန်ပြောင်းပြောင်းလာသည်ဒီတော့မိနီမင်းသားများကသူ့ကိုရေးချင်သမျှကိုဟိုအားခိုင်းဒီဟာခိုင်းလုပ်လာသည်ဆရာတင်ကတော့ခိုင်းသမျှရေးပေးလိုက်ဒီမှာပဲရေးပေးလိုက်ဒီကကိစ္စမရှိကိစ္စရှိဒီကဆရာတင်ဟာဖြင့်သူ့ဘက်သားပဲကိုယ့်ဘက်သားပဲစသဖြင့်ဆွဆွဲတတ်မှတ်ခြင်းခံလာရမှုပင်ဖြစ်သည်မောင်တူဒဘုံမူပါတောင်ရေးထားပုံကလေးကိုကြည့်ပါထို့ကြောင့်မေလာမသိဒီပေါ်မင်းအရေးတော်ပုံအတွင်းတနေ့တော်အခါတွင်ဤသူမီဝါဟုမသိရတော့လူ၄-၅ယောက်အိမ်ပေါ်သို့ရုတ်တရက်တက်လာကြကနယောက်ကဆရာတင်အားဖိထား၍လက်ကိုအတင်းချုပ်ကင်ပြီးလျင်အခြားတယောက်ကဓားငယ်တစ်ခုဖြင့်ဆရာတင်၏မျက်လုံးနှစ်ဖက်ကိုချစ်ပြီးနောက်ဆင်းသွားကြကုန်၏ထိုနေ့မှစ၍ဆရာတင်မှာမျက်စိအလင်းမရပဲရှိရှာချေသည်မျက်စိအလင်းမရသည့်ထက်အသက်ကိုရန်ရှာလာဦးမည်ကိုလည်းအထူးစိုးရင်ရပြန်သောကြောင့်ဆရာတင်သည်ဥစွာမြေလက်သို့ပြေးခဲ့၏မြေလက်မှအောက်ပြည်ရွာသို့ပြေးလာရပြန်ကဒနုဖြူကျုံရဆရာကုန်းကြီးအထံတော်တွင်မျက်စိအလင်းမရသည့်ကြားနှက်ခပေးသည်ဆေးချမ်းများကိုတင်ယူနေခဲ့၏ရင်းဇက်ရုပ်သေးစသောသဘင်တွေများကိုတင်ပြကူညီပေးလျက်တချင်းကြီးကာလာဘော်ဇက်ကွက်ဇက်လံများကိုရည်သည့်အပြင်ခါခွင့်အားလျော်စွာလဲကွက်စိတ်နိပတ်များကိုရည်၍ကိုယ်တိုင်လည်းဖော်ပြောနေသည်အထက်ပါစာပိုက်များကိုဖတ်လိုက်ရတော့ကျွန်တော်စိတ်ထဲတွင်နန်းတွင်နိုင်ငံရေးရှုပ်ထွေးကြောင့်ဘုံဒီပါမသည့်မျက်လုံးအထက်ခံလာရရှာသည့်ဆရာတင်ကိုတနာချင်းကြီးပါဖြစ်မိပါသည်မိသားတွေကခိုင်းပြီးဆိုလိုက်တော့ရေးမပေးလို့ပေါ်ဖြစ်မိလားရေးပေးလိုက်ပြန်တော့လည်းအပြစ်ကတစ်မျိုးမျက်လုံးထူပေါက်ပြန်သည်ဘယ်မိသားရဲ့လူတွေကလာပြီးလှုပ်လိုက်ဒီကိုလည်းဆရာတင်ကိုယ်တိုင်ပင်မှန်းချင်မှမှန်းနိုင်မိလိမ့်မည်မောင်ဖေငယ်တို့ဘဝကတော့ဒီပေါ်မင်းကတိတိကျကျမြောက်စားလိုက်သည်မို့ခြေတာသေးသည်ဟုပင်ဆိုလိုက်ခြင်းသည်ဆရာတင်ခင်ဗျာမှာတော့မင်းတို့မိကြီးညာလာစွာသောသားတော်များအနေနဲ့ဘယ်သားတော်ဤလက်ချက်ပါလိမ့်ဟုတိလိုက်ပုံမရကျွန်တော်ဤစိတ်မျက်စိတွင်လူနှစ်ယောက်ကချက်ကင်ပြီးတယောက်ကမျက်စိကိုဓာငယ်နှင့်ချစ်ဆွဲလိုက်သောကြောင့်မျက်စိနှလုံးသွေးတန်ရဲရဲကြံနေခဲ့သည့်ဆရာတင်ကိုယ်သာမြင်အောင်နေမိသည်ပရိသတ်ရဲ့အာနာရှင်တို့ဤလက်အောက်တွင်လူဖြစ်ခရရှာသောစာပေပညာရှင်ဆရာတင်ကိုကျွန်တော်တနာမိသည်တနာမိသည့်ကြားထဲကပင်ဆရာတင်ကိုအံ့ဩချီးကျူးခြင်းဖြစ်မိပြန်သည်ကြည်စမ်းပါဦးမျက်စိမမြင်သည့်ကြားထဲကနခဘေးတင်ကိုလည်းလိလလိုက်သေးသည်။သဘင်ဂီတာပဲဆိုင်ရာကိုလည်းဥဆောင်မှုပေးလိုက်ပြန်သေးသည်။ထုံမြတော့ဆိုရင်လည်းထားလိုက်ပါဦးနော်။မျက်စိမမြင်သည့်ဘွားကကြောင်းဆရာလှုပ်လိုက်သေးသည်။ကြောင်းဆရာလှုပ်လို့မှမပြီးသေးမီဆရာဖြစ်လက်မရကြောင်းဆရာလှုပ်ခွင့်ရှိသည်ဟုသောဥပဒေပေါ်လာလိုက်တော့ဒုက္ခရောက်ပြန်လေသည်။အလျှော့ပေးသည်ထင်သလား။ကြောင်းဆရာဖြစ်တင်လက်မကိုရအောင်လှုပ်ပြန်သည်။ရသည်။စာဖတ်သူများကျွန်တော်ကိုသတိထားမိကြပါသည်။ကျွန်တော်ဒီလူငယ်ပြိတက်ကိုသာလင်းစူးဆိုက်ဆိုက်အာယုံပြုပြီးရေးသားနေမိပါသည်ဒီခုလဲစာပေတက်တက်ဆောင်းမရည်မီဟုရည်စူးခက်မိဟုအမှန်ဖြစ်ပါသည်သို့တော်လဲဆရာတင်ဤဇွဲတတိကိုတွေ့လိုက်ရသောအခါလူငယ်တွေအားထိုရှုထောင့်ကိုမပြောဘဲမနေနိုင်အောင်ဖြစ်လာမိပြန်သည်ဆရာတင်ဤထုတ်ပတ်တိကိုအပြည့်စုံသိလိုပါလေမောင်တူတအမိခံဘုံမူပါတောင်းပြီးစာအုပ်ကိုသာရှာပြီးဖတ်ကြည့်ကြပါတော့လူငယ်စာပေဝန္ဒနာရှင်များအတခုသတိပေးလိုက်ခြင်းဒီကတော့ကိုးကားစာအုပ်များ၌ပင်လေရတာသဘောဆန်သည့်ခံစားမှုများကိုရရှိနိုင်သည့်ဟူသောချက်ပင်ဖြစ်ပါသည်ဥပဒံဤမြမရာဇဝင်အောင်သိဟူသောနတ်မြီမှာစာပေလောကတွင်တော်လေးထင်ရှားနေပါပြီမြမနိုင်ငံရရက်သွားလေရာတွင်လေးလေးစားစားရှိကြလေသောကြောင့်ဘဝင်ကလေးများပင်မြင့်ကျင်သလိုလိုရှိပါ၏ဆယ်တန်းတွင်တမိုင်းယူခဲ့မှုသီးသားမကတက္ကသိုလ်ကျောင်းသားဘဝတွင်လည်းဥပစာတန်းတွင်တမိုင်းဘာသာရပ်ကိုယူခဲ့သေးသောကြောင့်ဥပဒံဤကျောင်းသုံးမြမရာဇဝင်ကိုအများသူငါနီးတူကျွန်တော်လည်းဖတ်ပူပါသည်သို့သောတိကျသည့်အတိုင်းကျောင်းသားဆိုသည်မှာစာမေးပွဲတွင်ပါလောက်သည်တို့ကိုသာရွေးပြီးဖတ်တတ်ကြအမြဲဖြစ်လေသောကြောင့်ထိုစာအုပ်ကိုတကယ်ဖတ်ခဲ့သည်ဟုမဆိုနိုင်ပါချေနောက်ပိုင်းတွင်ခါအားလျော့စွာဖတ်ကြည့်လိုက်သောအခါတွင်မှဆရာကြီးဥပဒံ၏ကြိုးပမ်းမှုကို
အလွန်ချီးကျူးကျေးဇူးတင်ခြင်းလည်းဖြစ်မိသည်သူ၏စာပေနှံ့ဆက်မှုကိုလည်းအားကျခြင်းဖြစ်မိသည်မြမပညာရေးလောကတွင်ကျောင်းသုံးသမိုင်းစာအုပ်ကိုပထမဆုံးပြုစုခဲ့သူဟုဆိုလိုက်ရင်ဆရာကြီးဂုံကိုအပြည့်အဝဖော်ကျူးသည်ဟုမဆိုနိုင်ပါအကြောင်းမှာဆရာကြီးသည်ကျောင်းသုံးသမိုင်းတက်တက်များသာမဟုတ်ပဲသူတည်တနာလုပ်ငန်းကိုပါကြိုးကြိုးပမ်းပမ်းလှုပ်ဆောင်ထားသောကြောင့်ဖြစ်ပါသည်ယခုကြောင်းပိရဲ့အားလက်ချင်းများတွင်ဆရာကြီးစာအုပ်ကိုအနားမှာအလွယ်တွေ့သည်နှင့်စိတ်လူလဲရနန်းနန်းနေကောက်ဖတ်မိနေရမှကြီးညိုစိတ်တဖွာဖွာပေါ်လာသည်နှင့်ဤဆောင်မကိုရည်လိုက်ခြင်းဖြစ်သည်ဆရာကြီး၏နိဒန်လက်မှတ်တွင်စနေ9လ29ဟုရည်ထုတ်ထားခဲ့လေရာယခုဆိုရင်နှစ်ပေါင်း80နီးပါးရှိပြီဟုဆိုရပါမည်ထိုချိန်မတိုင်မီကဘာသာရပ်အားလုံးကိုအင်္ဂလိပ်ဘာသာနှင့်ဖြည့်ဆို့ကြရသည်နောက်ပိုင်းမှာဆယ်ရန်တွင်ပါဠိနှင့်ရာဇဝင်ကိုမြန်မာဘာသာနှင့်ဖြည့်ဆို့ခွင့်ပြုသည်သို့သောမြန်မာဘာသာနှင့်ရေးထားသောရာဇဝင်စာအုပ်ဆိုလျင်ထင်းထင်းရှားရှားဥက္ကလရာဇဝင်တော်ကြီးမှန်တမ်းရာဇဝင်တော်ကြီးစသည်တို့သာလျှင်ရှိသည်ထိုခေတ်အခါကထိုထိုသောရာဇဝင်တော်ကြီးများမှခန့်ချုပ်တေဖိုးများသာဖြစ်တော်ကြောင်ဈေးကလည်းကြီးလာသည်ကျောင်းသားတို့အဖို့ခက်ခဲလာသည်ထို့ကြောင့်ကျောင်းသားများလွယ်ကူတက်တာစွာဝယ်ယူသုံးစွဲနိုင်စေရန်ဤစာအုပ်ကိုပြုစုခဲ့ခြင်းဖြစ်သည်ဆရာကြီးကနိဒန်အမှားစာတွင်ဤသို့ရေးခဲ့ပါသည်ရာဇဝင်ရေးသားသူသည်မော်လမြိုင်မြို့ရှင်ဗုဒ္ဓခေါ်သာအထက်တန်းကျောင်းတိုင်းသာတန်းမြင့်ကျောင်းကန်ကြီးတောင်မြို့ထောက်ပန်းခံအထက်တန်းကျောင်းတို့တွင်တပည့်များအားမြမရာဇဝင်တင်ကြားရန်အတွက်စုဆောင်ထားသောမှတ်စုများကိုချက်ထွင်စီစဉ်သောစာအုပ်ဖြစ်သည်ဤစာအုပ်ကိုရာဇဝင်အမှတ်သားဘုဒ္ဓအဖြစ်ယခုခေတ်၌များစွာလိုအပ်သောအကျိုးကြောင်းဆင်ခြင်ဆက်ဆက်ပုံတို့ကိုရေးထား၍ရည်သားထားပါသည်ဆရာကြီးကိုတာမန်အားဖြင့်အကဲဖြတ်လိုက်ပြီဆိုရင်ထက်တန်းပြသမိုင်းဆရာတယောက်များသာဟုယူဆเสียရအောင်ရှိပါသည်သူစာအုပ်ကိုတေချာဖတ်ကြည့်လိုက်မှကြောက်ခမန်းလက်ခမန်းအာထုတ်ထားသောကျမ်းစာဖြစ်ကြောင်းသိလာနိုင်ပါသည်မြန်မာဘာသာဖြင့်ရေးထားသောဂျာဇဝင်သမိုင်းကြောက်စာအေးချင်းမော်ကွန်းတို့အပြင်အင်္ဂလိပ်ဘာသာဖြင့်ရေးထားသောသမိုင်းမှတ်တမ်းစသည်စသည်အားဖြင့်လက်လံမိသည်များကိုလက်ကိုနှိုက်ထားသောစာအုပ်ဖြစ်သည့်ကိုတွေ့လာရပါသည်ဂျာဇဝင်မှတ်တာဘုဒ္ဓအပြင်ယခုခေတ်၌များစွာလိုအပ်သောအကျိုးကြောင်းဆင်ခြင်ဆက်ဆက်ပုံကိုရေးထား၍ခုသောစကားကိုကြီးလိုက်မည်ဆိုလျှင်တမိုင်းအသီးမှနိုင်ငံရေးအသီးသို့ဟူသောရည်ရွယ်ချက်ပါလာကြောင်းသိသာနေပါသည်ဆရာကြီးကအခန်း1အဖြစ်မြန်မာနိုင်ငံ၏နေနမိတ်နှင့်မိမနာတိမ်မြင်ကိုတုံ့တက်ပြထားပါသည်အမှန်ပြောတာပါတခါမှဒေဒေချာချာဖတ်မကြည့်ခဲ့ဘူးပါယခုမှဒေသဖတ်ကြည့်မိခြင်းဖြစ်ပါသည်။တွာလာကူတန်းရန်ခက်ခဲသောတောင်နှင်းကြီးများ၊တွာလာရန်လွယ်ကူသောမြေပြန့်များ၊မြစ်များ၏အနေအထားကိုထောက်ပြပြီးနောက်ရခိုင်မြန်မာစစ်ပွဲကအလွန်နှဲလျက်မွန်မြန်မာစစ်ပွဲခဏခဏဖြစ်တတ်ပုံကို၎င်းမြန်မာတို့ခွန်အားကောင်းလာလျင်ယူရီးယားကိုတွာတိုက်တတ်ပုံကို၎င်းတုံ့တက်ပြသွားလိုက်ပြီးမှငါဟာဘာကြောင့်ငယ်ကမဖတ်ခဲ့မိပါလိမ့်ဟုကိုငယ်ထိတ်ကိုဖနှောင်းနှင့်ပေါချင်းစိတ်ပင်ပေါမိပါသည်။အထူးသဖြင့်ကျွန်တော်စိတ်ဝင်စားမိသည်မှာအခမ်းအနား၏နောက်တွင်ပါလာသောမှတ်စုများပင်ဖြစ်သည်ထိုမှတ်စုများသည်ဆရာကြီး၏ကြိုးပမ်းမှုအသိအမြင်ကျယ်ပြန့်မှုတို့ကိုထင်ရှားစေသည်သာမကဆရာကြီး၏စာပေစေတနာကိုလည်းမြင်သာစေပါသည်ဟန်တာဝရီဆင်ပြူများရှင်မင်းတရားကြီးယူတရားတို့ချီတော်မူရာတွင်လိုက်ပါရသောလက်နက်ကင်မှုထမ်းအရေးအတွက်ကိုမှန်တမ်းတွင်တင်ပြသည်မှာမှန်ထက်ပိုသည်ဟုဟာဗီ၏ရာဇဝင်တွင်ဆိုသည်ယူရီးယားပထမခြေစစ်ကိုမှန်တမ်းတွင်6သိန်းဟုပြသည်တို့ရတွင်ပေါ်တူဂီလူမျိုးပင်တိုဆိုသူ၏မှတ်သားချက်တွင်7သိန်းဟုဆိုသည်ယူရီးယားဒုတိယခြေစစ်ကိုမှန်တမ်း၌5သိန်း4000 6900ဟုပြထားသည်ခြေစာဖရက်ဒရစ်ဆိုသူကမိမိပကိုးတွင်ရှိစဉ်5သိန်းကိုမျက်မြင်ဖြစ်ကြောင်းနှင့်ဆိုသည်ယူရီးယားရာဇဝင်၌ဇင်းမဲလောပီတို့ကတက်များနှင့်သော5သိန်းရှိသည်ဟုဆိုသည်ဆင်ရှင်ညာကိုလင်းစင်းဆိုသည်မှာယူရီးယားစကားလန်ချမ်းမှလာသည်စင်တတန်းဟုဆိုလိုသည်လန်ကတတန်းချမ်းကစင်ဟုဆိုလိုသည်စရိဆတ်တနဂနဟုတ်ဝိတင်ချမ်းမျိုးကိုအစိုးရသောမင်းမှာစင်တတန်းရှိ၍စင်တတန်းရှင်တွင်ကြောင်းနှင့်ဆိုသည်လင်းစင်းမီမျိုးတော်များကလွင်ဖရဗန်ဝိရင်ချမ်းလန်ချီရန်မျိုးများဖြစ်သည်ဟုဖေရာရာဇဝင်နှင့်ဆိုသည်ကျွန်တော်ကြောင်းသားဖြစ်စဉ်ကဤသို့သောမှတ်စုမျိုးကိုတခါမျှဖတ်မကြည့်ခဲ့ဘူးပါဆရာကြီးပေးတဲ့တော့ကိုယူရကောင်းမှန်းမသိချင်းဟုဆိုနိုင်ပါသည်သူများသာမကသေးပါကြည်ပါဦးအာဒီဟူဒီမှာစင်တယ်မြင်းတယ်လေးတယ်မဟုတ်တော့လူလူကိုဆိုလိုသည်၎
အစုမှုထမ်းလွတ်သောဆွလွတ်နယ်တွင်နေထိုင်သူကိုအသည်အခြားမှလာ၍ဆွလွတ်နယ်တွင်နေထိုင်သူကိုကပ္ပာကပ္ပာနှင့်အသည်မတို့တင်၍မြင်သူကိုအလာဟုခေါ်သည်မြမတို့တပ်ဖွဲ့ပေါ်မှလက်နက်ကင်ဆယ်ယောက်လင်အကြက်တယောက်ဆယ်ယောက်အစု10စုလက်နက်ကင်တရာကိုတပ်မှုတရာတပ်မှု10ယောက်လက်နက်ကင်တထောင်လင်တရာဖြစ်သည်တရာလင်အစိုးပါအကြီးအကဲတို့အပြင်စစ်ကဲနာခံတိုက်ရည်တို့မဟုတ်တပ်စီတို့ပါဝင်သည်ဗိုလ်များပေါ်တွင်ဗိုလ်ချုပ်ဟူ၍ရှိသည်ပထမဒုတိယစသည်အားဖြင့်နိုင်ငံတော်ကြီးများဖြစ်စီဆုပ်ယူလာခဲ့ရသည့်အကြောင်းရင်းများကိုဆင်ញင်တွက်ဆထားဖို့မှလည်းအလွန်စိတ်ဝင်စားစရာကောင်းလှပါတော့လဲဆောင်းပါးရှိလို့မီဆိုတော့ကြောင့်ခြံရစ်ခဲ့ရပါတော့သည်သို့တော်လည်းဆရာကြီးစာပေနှံ့ဆက်လာပုံကိုမြင်သာစေသောအချက်ကလေးတစ်ခုကိုတော့ရေးလိုက်ရပါအောင်မည်မုဒ္ဓမာ၏အမည်ရင်းကိုတင်ပြရရဲမုဒ္ဓမာကိုမာတာမာဟုခေါ်ရသည်တတ္ထု၌မုဒ္ဓမာမတ္တယာယုတ္တညာဇာဇမတ္တံဂျန်တချက်မရင်တတ္တတန်ယုံမှတ်ဖခါမတ်တတ္တဟုဆိုသည်ဤသို့ဆိုရင်မထင်မှတ်သောစာပေဆိုင်ရာမှတ်သားစရာလေးများကိုတွေ့လိုက်သောအခါဆရာကြီးကိုကျွန်တော်အံ့ဩယုံကြည်ခြင်းဖြစ်မိပါသည်။နောက်ပိုင်းဘုံဘာတောင်းမောင်တုဒ္ဒ၏စာဆိုတော်များအထုပ်ပတ်တီတွင်ဘူလတ်၏အကြောင်းကိုဖတ်မိလိုက်ပါသည်။ဘူလတ်၏စပယ်ပင်ဝတ္ထုထွက်လာလိုက်သောအခါစောစုံခိဥ်ဖြစ်လျက်တပြည်လုံးကလည်းနှင့်တက်ကြသည်။သို့တော်လည်းအချို့ကရှုံချခဲ့ရကြသည်။မောင်တုဒ္ဒ၏စာကိုသာဖတ်ကြည့်လိုက်ပါတော့။စပယ်ပင်နှင့်ပတ်သက်၍အပြန်အလှန်ရေးသားသောစာများအပြန်အလှန်ရည်သားကြသောကြပြများကအများပြပင်ရှိခဲ့သည်ထိုထဲမှဥလတ်၏စပယ်ပင်ဝတ္ထုကိုကာဝယ်ရည်သားခဲ့ပေသောထိုစဉ်ကရွှေဘိုမျိုးတွင် municipal secretary အဖြစ်လုပ်ကိုင်လျက်ရှိသည့်မြမလင်ဦးစိန်ဝင်း၏ညီရင်ရန်ကုန်ကောလိပ်တွင်ပညာစည်းပူးနေသူရှင်ဗုဒ္ဓဂေါသကျောင်းကျောင်းဝန်ကြီးဟောင်းဥပဒံ၏ခရစ်နှစ်1932ခုနှစ်ဇွန်လ30ရက်နေ့နေ့စွဲပါလေးစစ်ကလေးတစ်ပုဒ်ကိုသာဖော်ပြလိုက်ပါတော့အံပွင့်စပယ်အတွင်လှတော်လဲတင့်အတဲမစင်ကြချင်လို့ထင်ကြရကြရဲ့ဆိုတနာမွေရန်ဖို့ကြာငွေတီတီဆန်တဲ့ဝစီယံဤဟန်ထောက်ရလင်ယတိမှန်ပြန်တန်ကြောက်ကိုကောက်မိကြလို့ကာလရင်မြင်အတိတွေ့မှုစာပြလင်ဘဝင်ထီစီတော့စင်တရီမပြတ်လို့အောင်ဆတ်ဆိုသည့်စာအသွာညံလွှာငယ်စီဒနာဤတစားထိုးတော်လဲနောင်ကျိုးတစ်ခါဆင်လေဆရာအတွင်စပယ်ပန်းကိုလှမ်းလိုက်ကြလားမောင်တုဒ္ဒ၏သုတေသနစာတန်းကိုဖတ်လိုက်ရတော့မှဥပဒံရသဝင်ပင်စမနှိမ့်ခြင်းတတ္တမနှိမ့်ခြင်းတို့တွင်ဘာကြောင့်ဦးစိန်ကမှားစာရေးခဲ့သည်ကိုနားလည်လာရပါသည်ထို့မြမကဆရာကြီးဥပဒံကငယ်စဉ်ကပင်ကြပြစာပေတို့ကိုချစ်မြတ်နိုးသောကြောင့်သူရသဝင်၌စာပေဆိုင်ရာဟူသူဒ္ဓတို့ကိုတွေ့နေရပေသည်တကားဟုသိလည်ရပါသည်ဤသို့လျှင်ဥပဒံတို့မောင်တုဒ္ဒတို့ဤသူတေသနာပြုချက်များကိုတွေ့လိုက်ရသောအခါဒီလူကြီးတွေဒီလောက်များတဲ့စာကိုဘလို့များဟတ်ကြမှတ်ကြပါလိမ့်မလဲဟုအံ့ဩမိပါသည်ကျွန်တော်ဤမြင့်ချင်တယ်လို့လို့ဖြစ်နေသောဘဝင်ကလေးမှာခြေမထိအောင်ကြာသွားသည်တမကမိကြီးထဲသို့ပင်ထိုးဝင်ပြီးတကယ်ကယ်လုံနေသောကြောင့်ခြေမနှင့်မနေကြီးကုတ်ထားရပါကြောင်တက္ကသိုလ်ဆရာတူကမိနစ်တနည်းကပင်ပန်ဆိုရန်စာအုပ်ဆိုင်တန်းမှအပြန်မိသားစုတစုကိုတွေ့လိုက်ရသည်မတွေ့ရတာကြာပြီဖြစ်သောကြောင့်သူတို့တွေဝမ်းသာအားရနှုတ်ဆက်ကြသည်နှုတ်ဆက်ရုံသာမဟုတ်သူတို့ကစာတောက်ဆိုင်ကလေးတစ်ခုတွင်ကျွန်တော်ကိုကြွေးချင်မွေးချင်ကြသည်သို့သောကျွန်တော်ကအချိန်မပေးနိုင်တော့၍မိုးတိုမတ်တပ်ရက်ပြီးခဏတစ်ဖြုတ်စကားပြောခဲ့ရသည်နောက်စလုံးတွင်တက္ကသိုလ်ကဆရာဆရာမများဖြစ်ကြသည်ဇနီးဖြစ်သူခင်ခင်လှကကျွန်တော်တပည့်မှဟောင်းဖြစ်သည်ခင်မုန်းဖြစ်သူမောင်စိုးသိန်းကတော့သိပ္ပံဘဲကဖြစ်၍ကျွန်တော်တပည့်မဟုတ်သို့သောတပည့်မနှင့်ပတ်သက်၍တကြောင်ကျွန်တော်အစာဖတ်ပရိသတ်ဖြစ်နေတဲ့တကြောင်ကျွန်တော်ကိုဆရာရင်းတမရင်းတပွဲလေးစားခင်မင်ရှာပါသည်တားတယောက်တမိတယောက်ရှိရာတမိကြီးများဘွဲပင်ရပြီယခုပါလာသောတားငယ်ကလေးမှဆယ်တန်းရောက်နေပြီသူတို့လင်မယားတနေစီတောင်းကိုထန်းခဲရစဉ်ကဂတိလင်နာဖြစ်ပုံယခုမှရန်ကုန်ပြန်ရောက်လာကြ၍တက်ရှူချောင်းသားကိုကျွန်တော်စာရင်းကိုဖတ်ရတိုင်းကျောင်းသူဘဝကိုပြန်ပြီးလွမ်းမိပုံစသဖြင့်စုံနေပါတော့သည်သူတို့နဲ့ခွဲခွာခဲ့တော့ကျွန်တော်လည်းတက္ကသိုလ်ဆရာဘဝနေရကိုတတိယမိသည်သူသဖြင့်ခင်ခင်လှကြောင်းကိုပြန်ပြီးတွေးနေမိသည်ခင်ခင်လှကိုကျွန်တော်ကမိလှဟုပဲခေါ်လို့ရှိသည်သူကလည်းမိလှခေါ်သည်ကိုပဲကြိုက်နေပုံများသည်တခါတလေမှတ်မထင်ခင်ခင်လှဟုခေါ်လိုက်မိလျင်ပင်ဆရာကလည်းမိလှပဲခေါ်စမ်းမှဟုပြောတတ်သည်နောက်တော့
ကျွန်တော်နဲ့စကားပြောရင်သူ့ကိုယ်သူမိလာကလေမိလာကိုလေစသဖြင့်ပြောတတ်သည်ဒီခုခဏလေးတွေ့လိုက်ရတော့ပင်လေသူ့ကိုယ်သူမိလာဟုပဲပြောနေသည်ကိုသတိပြုမိလိုက်ပါသည်သူကသာမဟုတ်ကျွန်တော်ကလည်းမိလာလိုပဲပြောခဲ့ပါသည်မော်ဆိုသိမ်းမှာမိလာ၏ချစ်သူမဟုတ်ချေတက္ကသိုလ်ဒုတိယနှစ်လောက်တွင်တင်နှုံးဆိုသောချစ်သူတယောက်ရှိခဲ့မှုသည်တင်နှုံးကသိပ္ပံဘက်ကဖြစ်သည်ဘယ်ဘာသာယူတယ်လဲဆိုသည်ကိုတော့မမှတ်မိတော့ပါကျွန်တော် BA အောင်ပြီးတော့ BD ကိုတက်လိုက်သည်ဒီထိုစဉ်ကအလုပ်ပညာသင်ကျောင်းလေးတွေရှိရာကျွန်တော်ဝင်ခဲ့သောကျောင်းလေးတွင်တင်နှုံးကိုဆယ်တန်းကျောင်းသားအဖြစ်သင်ခဲ့ရမှုသည်သူကလည်းကျွန်တော်ကိုရိုသေခင်မြန်ပါသည်တင်နှုံးကညံကောင်းသည်ရုပ်ကလည်းခက်ကြကြောဟုဆိုနိုင်သည်သို့တော်ထုံပေပေနှင့်လူစုထိုးလုပ်တတ်သောညံကလေးရှိသည်နောက်ပိုင်းမှာတက္ကသိုလ်ရောက်လာတော့လည်းကျွန်တော်စီကိုတစ်ခါတစ်ခေါက်ဆိုသလိုရောက်လာတတ်ပါသည်မိလာနှင့်တွဲမိသွားပြန်တော့မြန်မာစာဌာနဘက်သို့မကြာခဏရောက်လာပြီးသူတို့နှုတ်ဒဘူဒရွဲ့နေသည်ကိုမြင်နေကြပြင်ဖြစ်သွားတော့သည်ဒဘူဒရွဲ့နေရင်းကပြင်တကြက်ကြက်ဖြစ်နေသည်ကိုလည်းကျွန်တော်သိရသည်နောက်တော့မိလာကျွန်တော်ထံလာပြီးတင်ထုံးချောင်းကိုတိုင်ရင်မျက်ရည်ဆန်းဆန်းမကြာခဏဖြစ်နေတတ်သည်ကျွန်တော်ကလည်းဗာပြောတတ်မိလေသူပြောတာကိုနားထောင်ယူမယ်ပေါ့သို့တော့တခုရှိလာသည်ကတင်ထုံးကမိလာထံရက်ကလေးခက်ထွေထွေနဲ့ရောက်လာပြီးစိတ်ခက်မသိလေမိလာကိုနေရင်ပရင်ရိုက်တက်ခြင်းပြင်ဖြစ်သည်ထို့သူဖြစ်လိုက်လေမိလာကတပတ်ဆက်ရက်ကမခေါ်မပြောအဆက်ပြတ်ထားလိုက်လေရှိသည်နောက်တော့လည်းရှင်းဤတိုင်းတွဲနေမြဲသာဖြစ်သွားပြန်တော့သည်စင်စစ်ယခုမောင်ဆိုသိန်းကထိုစဉ်ကလေးကပင်မိလာကိုချစ်ခင်နေကြောင်းကိုမိလာကတစုံတစားကျွန်တော်ကိုပြောခဲ့မှုသည်ကိုသတိရမိပါသည်မိလာကလည်းအသားညွန်ညူပေါ့အိုဖောင်ဖောင်ကိုလုံးကဝဝတတိကလေးနဲ့ချစ်စရာကောင်းလှသည်မှာတော့အမှန်ပင်ဖြစ်သည်လူသဖြင့်ပင်ကိုယ်သဘောအလွန်ကောင်းတဲ့လူချစ်လူခင်ပေါ်သောမိန်းကလေးတစ်ယောက်ဖြစ်သည်ဒီတော့မောင်ဆိုသိန်းကမြင့်တာရှိဒီမှာအဆမ်းမဟုတ်မောင်ဆိုသိန်းကိုယ်တိုင်ကလည်းခိုင်အေးအေးသဘောကောင်းမနောကောင်းမှုသောလူစားမျိုးဖြစ်သည်တင်းနှုံးကတော့ထို့သို့မဟုတ်ယခုခေတ်လူငယ်သုံးစကားနှင့်ပြောရရင်ချစ်တတ်ရစ်တတ်သောကောင်းလေးတရားဟုပြောရမည်တော်မူတစားတစားနှင့်မိလာနှင့်တင်းနှုံးတို့၏တစ်ချက်ချက်ကပုံပြီးစိတ်လာသည့်ဖြင့်ပိုးလို့လည်းပြင်းထန်လာသည့်တချီတွင်တင်းနှုံးကဘလို့လုလိုက်သည်မသိလက်မောင်းမှအညိုမဲဆွဲလာတော်သည်ဒီတစ်ခါမှာတော့မိလာတော်လေးနာကြည့်ပုံရသည်ဆရာရဲ့ဒီတခါတော့တိတ်ကိုစိတ်နာတယ်မိလာလည်းတီးခန့်ခဲ့တာအချင်းချင်းမှာဆရာလည်းသိပါတယ်မိလာလည်းတီးခန့်တာကိုသူသိပါတယ်တည်ရသားနဲ့ကိုလုံနေတော့အနိုင်ကျင့်နေတာတသက်ဖြစ်မနေဘူးလားမိလာတီးခန့်ခဲ့တာလည်းမင်းကလေးဆိုတော့တမျက်နာကနမျက်နာမိလာကစကားဆက်မပြောတော့ပဲငိုနေပါတော့သည်ကျွန်တော်ကလည်းဘာမှမပြောတာအတော်လေးကြာမှမိရဲ့ဘာတွေကိုတုတ်လိုက်ရင်ဆရာမိလာတင်ထုံးကိုဖြတ်လိုက်ရရင်ကောင်းမလားမိလာဘာလို့ရမလဲဒီတိုင်းဆက်သွားနေရင်တော့ကျွန်တော်ရုပ်တရက်ဘာမှမပြောနိုင်ပါသူ့ကိုသာငေးကြည့်နေမိပါသည်ခဏရှိတော့မှကဲမိလာနင်ကမေးလာတော့မှငါလည်းပြန်ပြီးမေးရတော့မှပဲငါမေးတာကိုနင်ဖြေဖို့မလိုဘူးနင်မလာနင်ထပ်ထပ်စဉ်းစားကြည့်ဖို့မေးလိုက်ပါအင်းစားပေးလိုက်တာပဲလို့သဘောထားအေးစစ်စစ်စဉ်းစားပြီးမှဖြေပြီးတော့မိလာကကျွန်တော်ကိုမော့ကြည့်ပြီးနားစင်ပါသည်ကျွန်တော်သူ့ကိုစေးစေးကြည့်ပြီးမိကွန်ကနေဟာတင်ထုံးကိုအိမ်အောင်ပြုတ်လိုက်ရင်ပျော်မယ်လို့ထင်သလား။တာယာတဲ့အိမ်အောင်ကြီးဖြစ်မယ်လို့ထင်သလား။ဒီနေရာမှာအိမ်အောင်ဆိုတာနေလို့နှစ်ယောက်တည်းမဟုတ်ဘူး။ပေါက်ပွားလာမယ့်သားသမီးတွေ၊နေမိဘဆွေမျိုးတွေကိုပါထက်တွေ့ရမှာနော်။မိလာနိုင်သွားပါသည်။ကျွန်တော်ဆက်ပြီးခုမဖြစ်နဲ့တော့အိမ်ကျမှတည်တည်ချာချာစဉ်းစားပြီးမှဖြေရမှာ။ပျော်နိုင်မယ့်တာယာလိမ့်မယ်ထင်ဆက်ပြီးချစ်ချစ်ခင်ခင်နေနိုင်အောင်ဒီလိုပဲတီးခန့်နိုင်အောင်ကြိုးစားဖို့တင်ထုံးလည်းငါတစ်ပတ်၊နေလည်းငါတစ်ပတ်ဒါပေမဲ့စဉ်းစားဖို့ကိစ္စဖြစ်လာတော့ပြတ်သားအောင်ပြောရတော့မှာပဲကျွန်တော်ကမျက်နှာထားကိုလည်းပြင်လိုက်သည်တန်ကိုလည်းပြောင်းလိုက်သည်ငါတဘောကတော့လင်မယားပြက်ဆက်ရတာထက်ဆိုင်တမီးစားခွာပြေးရတာပိုပြီးခံတာလေဒါပဲတမျက်နာတွေနမျက်နာတွေဆိုတော့ခင်မြင်ချက်ဘေးစကားတွေကိုအလေးထားမလားကိုတသက်တာဘဝကိုအလေးထားမလားကဲသွားမျက်နာတည်လိုက်ဒီနေ့အိမ်ပြန်တော့ငါလည်းအတန်းဝင်စရာရှိသေးတယ်မိလာထိုနေ့ကဆက်ပြီးတမတက်တော့ပဲအိမ်ပြန်သွားသည်။နောက်နေ့လည်းကျောင်းဝတ်တယ်။ဤသို့နှင့်ကျွန်တော်စိတ်ထင်ဆယ်ရက်လောက်ပြောက်သွားသည်။ဒီနောက်ကျောင်းပြန်တက်တော့တင်ထုံးကိုလည်းမတွေ့ရတော့သူတို့ချင်းစာရေးပြီးတော့ပဲအဆုံးသတ်လိုက်လေသလားဘလို့ပြည့်ပြတ်သွားသည်ကိုကျွန်တော်မသိတော့မေးလည်းမမေးတော့ပါ။နောက်ဆုံးနေ့ကျောင်းပြီးခါရီတော့မိလာနဲ့မောင်ဆိုသိန်းတွေ့မိသွားရသည်ဟုကြားလိုက်သည်။ကျွန်တော်ကိုယ်တိုင်တော့မတွေ့မိလိုက်ပါ။မိလာကလည်းသူနဲ့မောင်ဆိုသိန်းတွေ့ဖြစ်စေဦးတော့နေရာဟောင်းမြမစာဌာနဘက်ကိုနှစ်ယောက်တွေ့ပြီးလာချင်းရှာမိမဟုတ်တင်းထုံးလဲတကယ်ပြက်ဆက်လိုက်ပြီဆိုတော့အတော်လေးစိတ်ထိခိုက်ပြီးဆွေးသွားသေးသည်ကြားလိုက်ရသည်အမှန်တမ်းပြောရရင်သူတို့နှစ်ယောက်ညသွားကြလင်လဲဒ
တရားတော်အိမ်တော်ကြီးမဖြစ်နိုင်ဟုကျွန်တော်ယုံကြည်သည်တက္ကသိုလ်ဆရာတူကမာဘူးသည့်နှုတ်ရည်အိမ်တော်မူဖျားတဲ့ဆေးမရေစုပ်တို့ဤသုံးချက်မပိုင်လျင်နောင်ပြင်နိုင်ခဲ့သည့်အမျိုးဟုသောဒေထက်ကလေးကိုစာဖတ်သူတွေ့ပူပါလိမ့်မည်ကျွန်တော်ဒီလည်းအထက်ကအတိုင်းတက္ကသိုလ်ဆရာတူဘဝကမာဘူးခဲ့ပါသည်နားဆင်ခဲ့သူများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ